မနေ့ကအစင်ရာဟုလားမြတ်စွာဘုရားဆုံးမတဲ့သုတ်တရားမနေ့ကနှစ်ပုဒ်ပြီးသွားတယ်တပုဒ်ကတော့အမြဲမပြတ်နှလုံးသွင်းပြီးတော့ကျင့်သုံးဖို့ရာဟုလားသုတ်လို့ခေါ်ပါတယ်အမြဲမပြတ်ခဏခဏသုံးနေဆုံးသွားတဲ့သုတ်ပါပဲတဲ့နောက်တဲ့သုတ်ကတော့အမ္ပလာတိကရာဟုလောဝါဒဆိုပြီးအမ္ပလာတိကအရမသုံးနေဆုံးသွားတဲ့အမ္ပလာတိကရာဟုလောဝါဒသုတ်ခေါ်တဲ့ဒါကတော့မုသဝါဒနဲ့စပ်ပြီးတော့သုံးမထားတဲ့ဩဝါဒသုတ်ပါပဲအဲဒီ33မိနစ်ကပြီးသွားပါပြီယနေ့မဟာရာဟုလောဝါဒသုတ်ဆိုတာဟောရမယ်နောက်တော့ရာဟုလပန်ယုတ်နဲ့သုလရာဟုလောဝါဒသုတ်ဆိုတာရှိရာဟုလပန်ယုတ်ဆိုတာနာဂပန်ယုတ်ပါဠိတော်မှာသုတ်တွေအပြီးပြီးသူက30ကျော်ကြီးပါတယ်သူကအပိုင်းပိုင်းနဲ့သူကဟောတာမျိုးအချင်းတော်သုလာလာဟူရောဝါဒသုံးနဲ့ဒူပါတယ်ငဘဝချင်းဒူပါတယ်ရူပနိစ္စံအသက်ကုနိစ္စံအနိစ္စံဝသတိဖြင့်အနိစ္စနုပါဒနာစတဲ့နုပါဒနာ၃ပါးကိုဟောပြတဲ့သုတ်တွေပါပဲအဲဒါတွေကတော့ဝိပဿနာညာချင်းအောင်လို့ဟောတဲ့သုတ်တွေနောက်ဆုံးသုလရာဟုရောဝါဒသုတ်ဆိုတာကတော့အဲ့ဒါလည်းပဲခုနပြောတဲ့ရာဟုလာတန်ယုတ်နဲ့သဘောအားဖြင့်တော့အတူတူပါပဲအဲ့ဒီသုတ်ကိုဟောတဲ့အခါကျတော့ရှင်ရာဟုလာရာဒမေရာဒဟူရောက်ညာနာဖြစ်တော်မူတာနောက်ဆုံးရန်ဖြစ်ပြီးမှပါပဲဝါမရသေးခင်တဲ့ရန်ဖြစ်ပြီးမှဒီမှာညာနာဖြစ်ပြီအဲဒါကတော့ဒီနေ့မဟောနိုင်သေးပါဘူးသီယုံတော့ပဲအနေဟောရမှာမဟာရာဟုလောဝါဒသုတ်ဒါကတော့မိမိကိုယ်မှာတာမဲ့နှိမ့်တဲ့သာနာရာဂကိုပယ်ခြင်းအရင်းခံပြုပြီးတော့ဟောထားတဲ့သုတ်ဒီထဲမှာလည်းပဲကြည့်စရာတွေအများကြီးပါပါတယ်ခါရဘာမှာမြတ်စွာဘုရားဘာဝတိကြီးဇေရုံအကြောင်းတော်မှာသတင်းသုံးပြီးနေတော်မူပါတယ်အဲဒီလိုသတင်းသုံးနေတဲ့အခါဒီနေ့တော့အခါကျတော့မြတ်စွာဘုရားဆုံးမကြွရာဟုလာသာမဏေကလည်းမြတ်စွာဘုရားနောက်ကသင်္ဃာယုံပြီးတော့ဗပိတ်လွယ်ပြီးမြတ်စွာဘုရားနောက်ကသုံးကလိုက်ယူရဲသွားဝေရဘူးယူရဲတော့မြောက်သေးပါဘူးကျောင်းထဲတွင်ရှိဟာတူပါသေးတယ်အဲဒီမှာရှိကမြတ်စွာဘုရားကြွနေတာကိုရာဟုလာကကြည့်လိုက်တဲ့အခါမှာအမှန်တန်ကြီးညိုပွဲသတ်ပေတဲ့ယူဆင်းတော်ကိုအာယုံပြုမိအဲဒါကတော့ဆရာကတော့အများကြီးကြည့်ကြထားပါရဲ့ဒီနေရာမှာတော်တယ်ကသင်မင်းကြီးများဓမ္မတာစိုးစိုးပြိုပြိုနဲ့သာသာရရာရှိတဲ့ဘာနေလဲပွင့်ပြီးတော့နေတဲ့တော်တယ်ကကွက်လာဖြစ်တဲ့ညက်တွေပါတယ်နဲ့အနပါရတဲ့ကွင်းမြင်လေးကိုသင်ကြီးကကွန်မြူပြီးတော့ထွက်လာတဲ့အခါနောက်ကလည်းပဲဆင်ပေါက်ကလေးကလိုက်ပြီးတော့လာတော့အကြီးကဆင်ကြီးရဲ့ကိုမျိုးပုံတွေကြည့်ရတယ်ပဲအမတန်ပြင့်တယ်ကျူးကျင်မော်ကြည့်ရတဲ့ဆင်ကြီးတောင်းတောင်းပြင်းနေတဲ့တခါလေးအမတန်တော်ကြီးပြက်တရေရောကွင်းကျင်လေးရဲ့ပြက်တရေရောအဲ့ဒါကြည့်လိုက်လို့ချင်းဆင်ကြီးကြည့်ရရင်လည်းအမတန်လှပါပြင့်တယ်နောက်ကလိုက်လာတဲ့သင်္ဘောက်ကလေးကြီးလိုက်ကြရင်လည်းသင်္ဘောက်ကလေးကလည်းသင်ကြီးလိုပဲဟာကိုမျိုးတူးနေတာပုံစံအတူတူပဲသူစားတောက်မှန်းတင်းတင်းနဲ့တခါလေအမတားလှပါတင့်တယ်ပြီးတော့နေတယ်ကြီးကျူပဲပြစ်ပြီးတော့နေတယ်အဲ့ဒါလိုပဲ
ရှိကမြတ်စွာဘုရားကြွားသွားနေတာနဲ့နောက်ကအရှင်ယဟုလာလေးလိုက်လာတာနဲ့အရှင်ယဟုလာလည်းတော့ကြီးနေတယ်ဆက်ကျင်းနေလို့ရှိနေရှိကမြတ်စွာဘုရားရဲ့ရုပ်ပုံနဲ့နောက်ကအရှင်ယဟုလာရဲ့ရုပ်ပုံနဲ့ပုံချင်းကလည်းတူးနေတာပေါ့အမတန်သဗ္ဗေတဲ့ဒီမျိုးပဲရှိပါသာရိကဖြစ်မြတ်စွာဘုရားဆိုတော့ဘုရားကြီးရုပ်လက္ခဏာတွေကလည်းပဲအမတန်သဗ္ဗေဒီမျိုးပဲရှိဘုရားကြီးကုန်ကျက်တရင်နဲ့ကြွသွားနေပုံတွေလည်းအမတန်ဒီမျိုးပဲကောင်းမှာပေါ့သူစားဘုရားမြတ်ပူရရတော့ချင်းဘုသင်းတို့တွေပူရတာပဲအာရုံပြုနေရကုရရှင်ရဟုလာကလည်းမြတ်စွာဘုရားဤသားတော်ဆိုတော့ပုံမှန်တဘုံနဲ့ချင်းဘုံကတဘုံနဲ့ပဲသူကအဲဝိပုစာဘုံနေဝထိုင်ဘုံလည်းပဲတချို့တဲ့သူကတူးနေတာပေါ့ဒီမှာရှင်ယောကိုအမှန်ကောင်းနေသောသုံးတော်မှာဆွေးရတဲ့ရှင်နေမင်းကြီးညဟောက်ပြူပြီးတော့ကွန်မြူနေတဲ့အခါနောက်ကရှင်နေငယ်ကလေးလူလိုပဲလိုက်ပြီးတော့ကွန်မြူနေတာမြင်ရတယ်လို့ပဲတဲ့ဒီလိုလည်းဥပမာလိုပဲနဂရဆရာဥပမာလေးအများကြီးပဲအရှင်နေကြီးကလည်းပဲအမှန်တမ်းပဲပြည့်စုံခြင်းပဲကောင်းနောက်ကလိုက်လာတဲ့ရှင်နေကလေးကလည်းသူ့လိုပဲပုံမှုဖြစ်ပြီးတော့လည်းပြည့်စုံပဲကောင်းအဲ့ဒါလိုပဲညဇာဘုရားကရှိကကြွအရှင်ရာဟုလာကလေးကနောက်ကလိုက်ရွှေတော်ကြီးနားမှာရွှေတော်ကလေးတစ်ခုပေါက်နေတယ်လို့ပဲရေတော်ကြီးရေတော်ကြီးတခုကိုကြည့်လိုက်ရင်လည်းပဲရေတော်ကြီးကတည်းကလှပါတင့်နေပြီးတော့ရေတော်ကလေးကြည့်လိုက်ရင်လည်းပဲရေတော်ကလေးကလည်းလှပါတင့်နေအဲဒီလိုပဲမြတ်စွာဘုရားနဲ့ရှင်ရာဟုလာကြွနေပုံကသုံးကကြွနေပုံဒီညိုပွဲသတ်ပဲနေပုံအာရုံပြုရမယ်အဲဒီလိုအလွန်သတ်ပဲပြီးတော့နေတဲ့အတွက်မြတ်စွာဘုရားကတော့ဇာကရောတာမောကိလေသာကင်းနေလို့ဘာမှသာယာမှုမရှိပါဘူးအရှင်ရဟုလာကတော့ဒီမှာပုထုရှင်ရှိသေးတာကိုသူကကိလေသာကင်းတဲ့ယဟနာဖြစ်ကမရောက်သေးဘူးမရောက်သေးတော့ကိလေသာကရှိနေဒီနေတော့မြတ်စွာဘုရားကိုကြည့်လိုက်တဲ့အခါမှာမြတ်စွာဘုရားရဲ့သဗ္ဗေတော်မူပုံတွေကိုမြင်ရမနသဗ္ဗေတာပဲအာရုံသမီးတော်ဖြစ်တဲ့မြတ်စွာဘုရားအမနာတပ်ပေတာပဲလူလောကမှာနေမယ်ဆိုလို့ရှိရင်သက်ကြမင်းဖြစ်နိုင်တယ်သက်ကြမင်းဖြစ်လို့ရှိရင်ချင်းငါလည်းပဲသက်ကြမင်းရဲ့ပါးကြီးယရနာဖြစ်နိုင်တယ်မြတ်စွာဘုရားရဲ့ရုပ်ကုန်တပ်ပေတယ်လို့ပဲသူ့ကိုယ်သူနှလုံးသွင်းလိုက်တဲ့အခါလေသူ့ကိုယ်သူသင်ရတဲ့ကသူ့ကိုယ်လည်းအချိုးကျဘုရားရုပ်ကုန်လုံးနဲ့တူးနေငါလည်းပဲလာပါတင်နေတာပဲဆိုပြီးတော့ယူပကာယယုတ်ကိုအကြောင်းပြုပြီးတော့နိတ္တမှုသာယာမှုသန္နာရာကဖြစ်တယ်တဲ့ရွယ်က5နှစ်16ဆက်တော့5နှစ်16နှစ်တို့သက္ကုနှစ်17နှစ်ဒီရွယ်တွေကတော့ဒါယုတ်ယူပကာနဲ့စပြီးတော့နိတ္တသာယာရတာပဲမနာနိတ္တသာယာတဲ့ရွယ်လေးတွေပဲဒီရွယ်ကတော့နိတ္တသာယာမှာအဲဒီလိုနှိမ့်တဲ့တာယာမှုဖြစ်တာမြတ်စွာဘုရားကသိတော်မူတော့ဒီနှိမ့်တဲ့တာယာမှုကကြီးပွားလာလို့ရှိရင်အကျိုးမဲ့တွေကိုဖြစ်စေနိုင်တယ်ဒီနှိမ့်တဲ့တာယာမှုကတိုးပွားလာလို့ရှိရင်သာသနာဓမ္မတွေမကျင့်သုံးနိုင်တဲ့အခြေအနေလည်းရောက်သွားနိုင်တယ်ဒါကိုပြောပါတယ်အခုသာသနာတော်မှာသာသနာဓမ္မတွေမကျင့်သုံးနိုင်မဲနဲ့သမားရာကနှိမ့်ဆက်ပြီးဖောက်ပြပျက်စီးသွားတဲ့ပုံကိုယ်ရေငယ်ငယ်ကြီးကြီးအများကြီးရှိကြပါတယ်အဲ့ဒါတွေကဒီလိုကာမရာကနှိမ့်ဆက်သွားတာပဲဖောက်ပြသွားတာလို့ဆိုတာမိမိကိုယ်လည်းနှိမ့်တဲ့ตาယာမှုရှိလို့သူများတွေလည်းနှိမ့်တဲ့ตาယာမှုရှိပြီးတော့ဖောက်ပြတော့ကြာတော့မဆောင်စည်းနိုင်တော့အဲသာသနာပေါ်မတည်ရနိုင်မှုတချို့လည်းရိုးရိုးဆွဲတချို့လည်းပဲဒီလားသိခါရီပြက်အဲ့ဒီလိုဖောက်ပြမှုတွေရှိပါတယ်အဲဒီလိုလဲဖြစ်သွားနိုင်တယ်ဆိုတာမြတ်စွာဘုရားကသင်ခြင်းတော်မူတယ်ဒါတော့ဥပမာအားဖြင့်ဆိုလို့ရှိရင်လေမြတ်လေမြတ်ဟာကွဲပေါက်နေလို့ရှိရင်အဲဒီကွဲပေါက်တဲ့ရေဝင်လာလို့ရှိရင်အ
အဆောက်ပြီးတော့ကြီးနေတော့မကြည့်ဘူးသူဖာသေးရတယ်နဲ့ပိတ်ရတယ်နေသမားတွေမှာအဲ့ဒါကရေဝင်လာလို့ကျင်ပိတ်ဖို့ဖာသေးဖို့သူအစင်းစင်းပါပါတယ်သူတို့မှာပိတ်စရာဖာသေးစရာအင်းရှိဒီထဲမှာဖြစ်စေပင်လယ်ထဲမှာဖြစ်စေသောသောကတွေကအသိရှိရတယ်ပေါ့နေမှာဖာဝေးရသွားပြီးပုံမတက်ချာလို့ဒီလိုမဖြစ်ဘူးသူကသောသောကတွေအသိရှိနေရတယ်အသိရှိနေတာသူတို့ဖာသေးရအာနေခြင်းနေဝိဇုံရေဝင်ခြင်းဝိဇုံဆိုပြီးစောင့်ကြည့်နေလို့မဖြစ်ဘူးတဲ့ဒီဥစ္စာညာညာပိတ်လိုက်မှာမပိတ်လို့ရှိရင်လေဝန်းနဲ့ရေတွေပြည့်မြုပ်လိုက်မယ်အဲဒါလိုပဲရာဟုလသာနာမှာယူပကာယရုပ်ကိုယ်နဲ့စပြီးတော့နှစ်သက်ပါရတတ်မဲ့တဲ့ခန္ဓာရာကတော့ဖြစ်နေပြီလေတဲ့ရေဝင်းလာသလိုပဲဖြစ်နေပြီသာစောင့်ကြည့်နေလို့ရှိရင်တကြီးကြီးသူကြီးပွားလာနိုင်မယ်ကြီးပွားအားကြီးလာလို့ရှိရင်သုံးမလို့မနိုင်မနေဖြစ်နိုင်တယ်ဆိုရင်ကြီးပြည့်လာလို့ရှိရင်ဒါတော့ယခုနေကစပြီးတော့ဝိသုမပဲလို့မြတ်စွာဘုရားအသိဉာဏ်တော်မူပြီးတော့နောက်ပြန်လှည့်ကြည့်ပြီးဩဝါဒပေးတာယံကိတိရာဟုလရူပဒီဒါနာရပစ္စုပ္ပန္နံဣဇ္ဇတံဝဗဟိတာဝဩလာရိကံဒုက္ခမောဟိနဝပဏိတံဝယံဒူရေတန္တိကေဝသဗ္ဗာရူပံနေဓမ္မမနေသောဟမတိနမေသောအတ္တဣဝမေတံယထာဘူတံသမပညာယတထဗံသောဗျာယဟုလာဟောဝါရပေးရှိရသုံးကသွားရင်ကျောင်းဝါကမဆွဲသေးဘူးနဲ့ဒီပါရဲ့ဘာလို့လဲဆိုတော့ကျတော့ကျောင်းထဲမှာရှိတယ်လို့ပြောပါတယ်အဲရာဟုလာချစ်သားရာဟုလာအတိဒါနာကတံဝအတိတ်နာကဖြစ်စေအဲအတိဒါနာရပစ္စုပ္ပန်နာဝအတိတ်နာကပစ္စုပ္ပန်ဖြစ်စေဣဇ္ဇတံဝဗိဓာဝအတွင်းကဖြစ်စေပြင်ကဖြစ်စေဩလာရိကံဝဒုက္ခမံဝကြံဖြစ်စေအမှုဖြစ်စေဟိနာဝပဏိတံဝအယုတ်ဖြစ်စေအမြဖြစ်စေရန်သူတွေတန်တိကေဝအဝေးဖြစ်စေအနီးဖြစ်စေရံကိစီရူပံအမှတ်မရှိတဆုံးတစ်ခုသောယုတ်ဒီအတ္တိစီသဗ္ဗံအလုံးစုံသောတန်ထိုယုတ်ဟုသည်မြတ်ကိုနေတမမဤဒီကငါဤဥစ္စာဘုံငါနဲ့မဆိုင်နေသောဟမတမိဤဒီကငါဟုဤဒီကငါမဟုတ်ငါဟုမန်တက်ဖွယ်မဟုတ်နမေသောအတ္တဤဒီကငါဤအတ္တမဟုတ်ဤတိဤတို့တထာဘူးတာဟုတ်တိုင်းမှာဆိုဧတံဤတဘောကိုသမပညာယမန်စွာပြီးရောညာပညာဖြင့်ဓဋ္ဌဗံရှုရမည်ငါဆိုဗျာအမိတ်ပေးဒါယုတ်ဥဒမြတ်ကိုအမှန်တည်းပြီးအောင်ရှုအလိုချုပ်တော်သားပါပဲယုတ်ဥဒဉာဏ်ရဲ့အမှန်တိုင်းယူယုတ်စရာဘယ်လိုဟာတွေတုံးဆိုယခုလောလောဆယ်ရှိနေတဲ့ယုတ်ကိုယ်သာဆိုပါသလားဆိုတော့အတိတ်နာကပစ္စုပန်ရှိကရှိခဲ့တဲ့ယုတ်လည်းပဲယူရမှာပဲနောင်စေလနာယုတ်လည်းယူရမှာယခုလောလောဆယ်ယူလည်းယူရမှာပဲတဲ့အတိတ်နာကပစ္စုပန်ကာလသုံးပါးမှာရှိတဲ့ယုတ်ဥဒဉာဏ်တွေကိုယူပါဘယ်လိုကျူရမလို့ဆိုတော့နေတာမမဧတံဤဧတံဤသဘောသည်နမမငါဤဥစ္စာမဟုတ်ငါနဲ့ဆိုင်တဲ့သဘောတရားမဟုတ်ဘူးငါဤဥစ္စာအနေနဲ့ตายရတဲ့တတ်မဲ့တဲ့သိမ့်ပိုက်တဲ့တရားမဟုတ်ဘူးငါဥစ္စာပဲငါဥစ္စာပဲဆိုပြီးတော့သိမ့်ပိုက်တဲ့တရားမဟုတ်ဘူးမသိမ့်ပိုက်တဲ့တရားပဲအဲ့ဒါချင်းဒုက္ခလက္ခဏာကိုပြတယ်ဒါချင်းဒုက္ခပဲတဲ့ဖြစ်ပြီးပြက်နေလို့နေသက်သာဘယ်မရှိအာဟုဘယ်မရှိတဲ့တရားပဲနေတာမမငါဥစ္စာမို့ငါဥစ္စာအနေနဲ့ငါဟာပဲဆိုပြီးပါရသိမ့်ပိတ်ထားတဲ့တိုက်လိုက်တဲ့တရားမဟုတ်ဘူးသူ့ဟာသူဖြစ်ပြသွားတဲ့သဘောတွေဒီချင်းပြချင်းကအမြဲနေဆက်နေတဲ့သဘောတွေအဲ့လိုကြည့်ရမယ်နေသောဟမသမိအေသောဤတရားဤအဟံငါဘိနသမိမဟုတ်ငါပဲဆိုပြီးမာမနထောင်လွှားစရာလည်းမဟုတ်ပါဘူးတဲ့။အားဖြင့်အ
အနိစ္စမမြဲတဲ့တရားတွေမြဲတယ်ထင်လို့ရှိရင်ပြန်မာမာနာဖြစ်မြဲတာအကြောင်းယူပြီးတော့အဲငါဟာရင်ငါလည်းရှိ၊ကိုယ်လည်းရှိ၊နောင်လည်းရှိနေဦးမှာကြာကြီးပြီးနေဦးမှာပဲဆိုရင်မာမာနာဖြစ်အခုပဲသေတော့မယ်ဆိုရင်တော့မာမာနာမဖြစ်တော့ဘူးမမြဲဘူးလို့ကောင်းကောင်းမြင်လို့ရှိရင်မာမာနာဖြစ်ဒါကြောင့်ဒီသဘောတရားငါမဟုတ်ဘူးငါအနေနဲ့မာမာနထောင်လွှားစရာမဟုတ်ဘူးငါတတ်တယ်ငါမြတ်တယ်ငါပြီးတယ်ငါလိမ္မာတယ်စသည်ဖြင့်ဂုဏ်ယူစရာမဟုတ်ဘူးနတ်မေသောအတ္တဧသောဤသဘောတရားတွေမင်းငါဤနတ်အတ္တအတွင်းသာအတ္တလည်းမဟုတ်ဘူးအတ္တအကောင်းထဲမဟုတ်ဘူးဒါချင်းအနတ္တပြုဖို့ကိုပြပါတယ်အဲ့ဒါလိုယူရမယ်တဲ့ယူတရားတွေအဲ့တော့အတိတ်အနာဂတ်သစ္ဆုတ်ပံကုံရောပုကလာသုံးပါဆိုလို့ရှိရင်ဒါတော့မိမိတဏ္ဏငါရုပ်သာရှိရမလားဆိုဣဇ္ဇတံမှာဗိဓိတံမှာအတွင်းငါရောပြင်ငါရောပါပဲတဲ့ကိုယ်တွင်တဏ္ဏငါရုပ်လဲဒီလိုရှိရမှာပဲတဲ့ဒီမဲ့ကရုပ်လဲဒီလိုရှိရမှာဟွန်းဒီနည်းအားဖြင့်ဩလာရိကံမှာဒုက္ခမှာပါကြမ်းသောရုပ်နှူသောရုပ်အကြမ်းသာရုပ်တွေလဲရှိရမှာအနှူသာရုပ်တွေလဲဒီလိုပဲရှိရမှာပဲဒီနာဝပဏိတံဝအယုံညာနဲ့အညာသာယုတ်ပဏိတံဝအမြတ်သာယုတ်အညာနဲ့အကောင်းပေါ်တယ်ယုတ်ဆိုတာအညာလည်းရှိတယ်အကောင်းလည်းရှိတယ်အညာဆိုတာကတော့ကိုယ်ထဲမှာယောဂဝေဒနာတို့ဘာလို့ဖြစ်လာတာတွေပေါ့လေမျိုးသားတွေကကိုယ်လိုတိုင်းအစင်မပြေတဲ့ဥစ္စာတွေကယုံညာနေပေါ့ဉာဏ်ညာမှာမှဖြစ်ပြီးတော့ကိုယ်လိုတိုင်းဖြစ်နေတဲ့ယုတ်တွေကတော့ယုတ်အမြတ်တွေပေါ့ဒုသာသူတို့ပြည်လို့နဲ့အော်ဘာဘာနဲ့ဆောင်းဆောင်းကင်းင်းနဲ့ပြင်းနေလာတယ်ရုပ်မြတ်တို့အဲ့ဒါအယုတ်အညာဖြစ်ဖြစ်အမြင်အများပဲဖြစ်ဖြစ်နဲ့ယန္တူရေတန်တိကေဝဝေးတဲ့ယုတ်ဖြစ်ဖြစ်နီးတဲ့ယုတ်ဖြစ်ဖြစ်အဝေးကယုတ်အနီးယုတ်ဒါတွေကထောက်ဆပြီးတော့ယူရမှာအဲတဘာဝအလွေအဝေးအနီးယုတ်တည်းရှိတယ်အဲ့ဒါကတော့ပြင်းမွေးတယ်အဲ့ဒီယုတ်တွေအလုံးတစ်ဆယ်နှစ်တခုရှိပါတယ်အခုတစ်ဆယ်နှစ်ခုဒီဗာရမုံလည်းယုတ်ကိုယူပက္ခနာဆိုတာဒီတစ်သက်တပါတော့အစုဖြင့်ခွဲကြလိုက်တဲ့အခါမှာတစ်သက်တစ်မျိုးဖြစ်နေလို့သူကိုခန္ဓာလို့ခေါ်တယ်ယုတ်တစ်မျိုးတည်းလည်းခန္ဓာလို့ခေါ်ရတာအစုလို့ခေါ်ရတာအဲဒီတစ်သက်တစ်မျိုးနဲ့ရှင်းရမယ်ယထာဘူတာဟုတ်တိုင်းမှန်လားအမှန်တိုင်းပဲကိုကပြက်ပြီးရှင်းရမှာသူကအမှန်တဲ့အတိုင်းရှင်းရယုတ်ကအနိစ္စမမြဲတဲ့သဘောရှိနေတာပဲမမြဲတဲ့သဘောရှိတဲ့အတိုင်းအမှန်နဲ့ကြွရမှာမြဲနေတာကိုမမြဲဘူးလို့ဖြတ်ကြွရမှာမဟုတ်ဘူးဒုက္ခဆင်းရဲတဲ့သဘောရှိနေတာမကောင်းတဲ့သဘောရှိနေတာပဲဆင်းရဲဆိုပေမဲ့လို့ဟိုနာကျင်ခဲ့တာမျိုးတော့မဟုတ်ပါဘူးရုပ်မှာနာကျင်တဲ့သဘောမရှိဘူးနာကျင်တဲ့သဘောဝေဒနာမှာရှိတယ်ဒုက္ခဝေဒနာရှိတယ်လူတွေအများကတော့ရုပ်ကနာနေတယ်အောင်ရုပ်ကနာတာမဟုတ်ဘူးရုပ်ဆိုတာတုံးတဲ့ကြောက်ခဲဒီကြီးကလေးရှိတဲ့ယုံနဲ့ကိုယ်လည်းကယုံနဲ့အတူတူပဲယုံသက်သက်နဲ့မနာတာဘူးသူကနာရတဲ့သဘောကဒုက္ခဝေဒနာကနာတာနာတယ်ဆိုရင်ဒုက္ခဝေဒနာပဲခံခဲ့တယ်ဆိုရင်ဒုက္ခဝေဒနာပဲသူကနေခဲ့တယ်ယုတ်ကုန်ပြီးတော့ယုတ်ပြက်တွေမကောင်းတဲ့ယုတ်တွေနေပြီးသူကဖြစ်တယ်အဲယုတ်ပြက်ယုတ်ဆိုးတွေနေပြီးတော့နာကျင်ကြိုက်ခဲမှုဒုက္ခဝေဒနာတွေဖြစ်တယ်အဲဒါကိုယုတ်ကနာတယ်မှခြေောက်ကနာတယ်လက်ကနာတယ်ခေါင်းကနာတယ်ကိုယ်ကနာတယ်နာရနာရပြီးတော့အောင်းမင်းအမှန်တည်းနာတာကဝေဒနာပဲသူကအဲတော့ဒီမှာရုပ်ဆင်းရဲဆိုတာကညစ်တဲ့ဗာယာဝယ်မရှိတာကိုပြောတာအာကိုစရာမရှိဘူးတဲ့ဒီရုပ်ကဘာမှအာမကိုရအောင်ညစ်တဲ့စရာမရှိဘူးကိုကမြဲတယ်ထင်မြဲတာမှမဟုတ်ပဲအာကိုသူကခဏမစဲပြည့်နေတာဖြစ်ပြီးဖြစ်ပြီးဘာမှထောက်တည်ရမရတဲ့ဥစ္စာတွေဒါရပြီးဒါလောက်မမြဲတဲ့ရုပ်တွေကိုကိုကြီးလုံနေရတာကိုဒီဟာကြီးကိုပဲကိုယ်လုံးနေရာကြောက်เสียကောင်းနေမခိုင်ကနဲ့အိမ်ကြီးကိုမီးနေရတာလေမခိုင်ကနဲ့ပြူလူပြူချင်းဖြစ်တဲ့အိမ်ကြီးကိုမီးနေရကြောက်เสียကောင်းတာပေါ့အိမ်ကြီးကပြူတော့မှာအဲ့ဒါလိုပဲကိုရဲကရုပ်ကအဲ့ဒီအိမ်ကြီးတဲ့ညာနေတာပဲခဏမစက်ဖြစ်ပြန်တယ်အဲ့ဒါကိုပဲငါကိုနဲ့ငါနဲ့သူအာကိုနေဘာမှအာကိုလောက်တဲ့တရားမဟုတ်ဘူးအဲ့ဒါကြောင့်ဒုက္ခဆင်းရဲပဲဆင်းရဲဆိုရင်လည်းအခံခဲတာမဟုတ်ပဲဒီဆင်းရဲမကောင်းဘူးလို့ပြောတယ်အာကိုစရာမဟုတ်ဘူးနိဒ္ဒသာစရာမဟုတ်ဘူးလို့ပြောပါတယ်အနတ္တအတ္တမဟုတ်ဘူးတက်ရှင်နေတဲ့အကောင်ငါမဟုတ်ဘူးပုဂ္ဂိုလ်သတ္တဝါကောင်မဟုတ်ဘူးသူကသူဖြစ်ပြနေတဲ့သဘောတရားပဲယုတ်ဒီက
အဲ့ဒီလိုမြင်အောင်လို့ယထာဘူတဟုတ်တိုင်းမှာလာအနာတ္တရှိတာအတ္တဟုတ်နေတာနဲ့အနာတ္တဆိုပြီးဖြည့်ရှိရတာမဟုတ်ဘူးလူကောအနာတ္တအတ္တမဟုတ်တဲ့တရားတွေပဲသဘောတရားတွေပဲယထာဘူတဟုတ်တိုင်းမှာလာလထာဝံရှိရမည်မေလိုညာစွာဘုရားကအမိန်ပေးတယ်တဲ့အမိန်ပေးတော့ရာဟုလာကသူကစဉ်းစားဉာဏ်ရှိတယ်ကွာဘဝပေါင်းများစွာလည်းပါရမီတွေကြည့်စည်းဘူးလားညာစွာဘုရားဤသားတော်လည်းဖြစ်ပြီးတော့နေတော့သူကစဉ်းစားဉာဏ်ရှိပါတယ်ကိုရင်လေးပဲမယ်လို့သူကအဲ့ဒီတော့ကိုရင်တော်ကြီးနေပြီကွာ17နှစ်တော်ပဲကြီးနေသူကဘယ်နဲ့ပြောတော့လဲအဲယူပမေဝဘဂဝါယူပမေဝသုဘတာတဲ့ဘဂဝါဘုံတော်ကြည်တော်များစွာဗျာယူပမေဝရုပ်ကိုယ်သာနှင့်ရှိပါပါသလောသုခတကောင်းသောစကားကိုဆိုတော်မူရသည်များစွာဗျာရူပမေဝရုပ်ကိုယ်သာနှင့်ရှိပါပါသလောရာဟုလာကများစွာဗျာမေးတယ်ရုပ်တခုတည်းယူရမှာလားဗျာဒါကများစွာဗျာအသက်ပြီးတော့ရူပပိရာဟုလဝေရဏပိရာဟုလပညာပိရာဟုလသင်္ခါရပိရာဟုလဝိညာဏပိရာဟုလရာဟုလစိတ္တရာဟုလရူပံပိရုပ်ကိုလည်းရှုရမည်ရာဟုလစိတ္တရာဟုလဝေရဏပိဝေရဏကိုလည်းရှုရမည်ရာဟုလစိတ္တရာဟုလပညာပိပညာကိုလည်းရှုရမည်ရာဟုလစိတ္တရာဟုလသင်္ခါရပိသင်္ခါရတရားတွေကိုလည်းရှုရမည်ရာဟုလစိတ္တရာဟုလဝိညာဏပိစိတ်ဝိညာဉ်ကိုလည်းရှုရမည်ခန္ဓာ၅ပါးလုံးရှုရမယ်ဆိုရင်မြတ်စွာဘုရားပြည့်ပြီးတော့ဟောတယ်တရားကရုပ်တစ်ခုတည်းရှိလို့ရခေါ်လိုက်တော့သူကရုပ်မြင်တယ်ဒီမဲ့တရားတွေလည်းရှိသေးတာပဲဒီမဲ့တရားတွေမရှိရဘူးလားရှိရဦးမှာလားသူကတရားသိကူးရောက်တယ်အမှန်ကတော့ဘုရားပထမခေါ်လို့ရင်းကတော့သူရုပ်မှာตายရနေလို့အရေးကြီးတာအဲ့ဒီချိန်မှာကရုပ်ကအရေးကြီးတယ်ဝေဒနာတင်ညာသင်္ခါရတွေကအရေးမကြီးသေးဘူးအဲအရေးကြီးတဲ့ရုပ်တစ်ခုပဲတမဲ့ဖို့ကင်းတော့အောင်ရှုဝေရမြတ်စွာဘုရားကမ္မထမ်းပေးတော့ရှင်ရဟုလာကဝေဒနာပညာတင်္ခါရဝိညာဉ်တွေကြားနေလေတာပဲဒီဥစ္စာတွေကျွရမလားမကျွရမလားသူသိတယ်ပေါ်လာလို့မေးတော့မေးတော့မြတ်စွာဘုရားကခန္ဓာ၅ပါးလုံးကျွရမှာပဲဆိုပြီးတော့ထမ်းပြီးတော့ထမ်းပြီးတော့ရှင်ရဟုလာဆင်းရင်လေမြတ်စွာဘုရားကသုံးမဩဝါဒအပေးခံရတဲ့ပုဂ္ဂိုလ်ဟာဖုံးကံသွားလို့ကျေးဇူးမရှိပါဘူးကမ္မထံပြီးမှတော့ဒီကမ္မထံအာထုံမှနေရာကြတော့မှာပဲသုံးကံသွားလို့မလိုပါဘူးဆိုပြီးသူကသင်ခြင်းနဲ့သူမှရုပ်နဲ့စပြီးတော့နေတဲ့တာယာမှုဖြစ်နေတာလည်းသူသိတယ်ဒီနေတဲ့တာယာမှုကင်းပြအောင်လို့မြတ်စွာဘုရားဒီကမ္မထံပြီးတယ်ဆိုတာသိတော့အဲ့ဒါသုံးကဒီချိန်မှာသုံးမှာပါလို့တော့မတော်ဘူးတရားပဲအထုံးမှာတော်တော့မှာပဲဆိုရင်ရသော်ပြဌာန်ကနေပြီးတရားသုံးနေပြီးတော့သစ်ပင်တစ်ခုအောက်မှာသွားပြီးတရားအထုံးနေတယ်ကိုရင်ကကိုရင်ကသွားတရားအထုံးညာဟုလားကိုရင်ဆက်ခြင်းနဲ့ဒါလည်းကြီးညိုစရာသိကောင်းတာလေသုံးကသုံးစားဝရရေကိုတော့ကကိုယ့်အကိုသုံးခံပြီးကိုယ့်အကိုယူလာပြီးဓမ္မကလာပြီးသွန်လာပို့တာလည်းမဟုတ်ဘူးအခုဒီမှာတရားထုတ်ရတဲ့ပုဂ္ဂိုလ်တွေများအမှန်တော်တာပဲအမှန်တော်တာသူကအဲချက်ပြူကျွေးမဲ့လူနဲ့တချို့လည်းပို့မဲ့လူနဲ့အမှန်တော်တာသူကတကယ်၍အချိန်မှမရောက်လာလို့ရှိရင်ဖြင့်လာပြီးစုံစမ်းမေးမြန်းပြီးတော့သွန်ကျွေးမဲ့လူနဲ့သူကအသိနဲ့ကြည့်တာသိတော်လားအဲဒီလိုမှရှင်ရဟုလာတရားထုတ်နေတယ်အဲဒီမှာသွားပြီးအစ်တရားမှာတကူတော့သိမယ်အောင်လို့ဆိုတယ်နောက်ပိုင်းသားကြတယ်ကဒါကတော့ဇူလုံးကြောင်းထဲမှာပဲလို့ပြောတယ်ဇူလုံးကြောင်းထဲကသိပ္ပိတပင်အောင်နေပြီသူပါတယ်ကြောင်းကြောင်းဝင်းထဲကမထွက်ခင်ကြောင်းဝင်းထဲကထွက်ပြီးသားဖြစ်ရင်လည်းကြောင်းဝင်းထဲပြန်လာတာဖြစ်မှာပေါ့လေသူကကြောင်းအခန်းထဲတော့ဘူးလို့သိပ္ပိအောင်သိပ္ပိတပင်အောင်မှလို့တရားထုတ်နေတယ်တရားထုတ်နေပုံတော့ညမှာနည်းနည်းပြောအောင်အဲဒီလိုတရားထုတ်နေတော့ရှင်သာရိပုတ္တရာကသုံးကံကြွရတာသုံးကံကြွရတာတော့သူသုံးကံလမ်းမင်းနာနဲ့တွေ့ပါတယ်သုံးကံသွားတယ်လမ်းမင်းနာတဲမွေးဘူးနဲ့ပြည့်တယ်ရှင်သာရိပုတ္တရာမြင်အော်ရောက်တာဒီမှာတရားအထုတ်နေပါဘောသိမြင်အောင်ဒီလိုသိမြင်အောင်တပါးတဲ့တရားအထုတ်နေသိတော်တာပဲကမ္မထံပေးဥမှာပဲဆိုပြီးရှင်သာရိပုတ္တရာက
အာနာပါနတတိံဘာဝေဟိရာဟုလဘာဟုလဘာဟုလရာဟုလသာမဏေအာနာပါနတတိံအာနာပါနတတိကိုဘာဝေဟိပွားပါလောအာနာပါနပွားလိုက်အာနာပါနတတိဘာဝိဒဘူလီကတာမဖလာဟောတိမာနိတံသာရာဟုလရာဟုလသာမဏေဘာဝိတာပွားစရာသည်ရှိသောဘုလိကတာချင်းများစွာပြုပါသည်ရှိသောအာနာပါနာတတိယအာနာပါနာတတိသည်ထောသဝံကိုရှုမှတ်သောအာနာပါနာတတိသည်မဟာဗလာများသောအကျိုးရှိသည်မာနိတံသာများသောအာနိသင်ရှိသည်ဟောတိဖြစ်၏အာနာပါနာတတိရှုတာအကျိုးများတဲ့ရာဟုလာ၏အာနာပါနာတတိပွားကွယ်လို့ဒီကမ္မထာတစ်ခုပေးသွား။ဟိုမြတ်စွာဘုရားကကမ္မထာပေးထားလို့တရားထုတ်နေတယ်ဆိုတော့ဒီမာရီပုဒ်ရာမသိဉ္ဇဉ်လို့မသိဘူးရဟန္တာလည်းသိဉ္ဇဉ်မသိတာကသိဉ္ဇဉ်တော့သိမှာပါပဲသူဘိဉ္ဇဉ်သိတာဘိဉ္ဇဉ်ရတဲ့ရဟန္တာတွေကသိဉ္ဇဉ်လည်းရင်သိနိုင်ဘိဉ္ဇဉ်မရတဲ့ရဟန္တာဆိုရင်လည်းမသိပါဘူးရဟန္တာပဲမယ်လို့ဒီလိုရဟန္တာတွေကဘိဉ္ဇဉ်မရဘူးရဟန္တာဖြစ်ရုံနဲ့ကိလေသာကင်းရုံတော့ပဲဘာမှကြားမြင်နေပေါ့တာမဟုတ်ဘူးကောင်းငင်နေပါလေကြွနေတာမဟုတ်ဘူးဒီလိုကရဟန္တာဖြစ်လို့ရှိရင်ကောင်းငင်ကြွတယ်အကြားမြင်နေပေါ့ပဲဒီလိုချင်းနေတာဒီလိုမဟုတ်ဘူးရဟန္တာတဲ့ရဟန္တာတဲ့ဖြစ်တာမဟုတ်ဘူးအရှင်မရိပုတ္တရာကတော့အဲ့ဒီအဘိညာဉ်တကိုးတွေရှိပါတယ်သူကသင်ញင်တော့ပြီးနိုင်ပါတယ်ဒါပေမဲ့သူကမသင်ញင်မဲနဲ့ရာဟုလတရားနှလုံးသွင်းနေတာလေကြည့်ပြီးတော့သူတရားထုတ်နေတာပဲငါအာနာပါနာတတိကမ္မထံပြောမှာပဲဆိုအာနာပါနာတတိကအာနာပါနာသတ္တဝင်နဲ့ကျူရသူကကမ္မထံအတူရုပ်ပါပဲဆိုအကျဲမဟုတ်ဘူးသာပဲအာနာပါနာတတိကိုပွားလေသတ္တဝင်လည်းကိုရှုမှတ်တယ်တတိပွားလေဆိုပြီးတော့ကမ္မထံပြီးအသာပေးပြီးတော့ဇင်သာတိပုရိယလည်းဆုံးမဝင်သွားတာပဲ။ညဇောဘုရားလည်းဆုံးမကြွသွားပြီ။ဇင်သာတိပုရိယလည်းဆုံးမကြွ၊ဒိဋ္ဌိကိုယ်တော်တွေလည်းပဲဘုရားသူဆုံးမကြွကုန်ပြီ။ရာဟုလာသူကိုရင်သူ့တပါးတဲ့တရားထုတ်သမြအောင်။ညဇောဘုရားကလည်းပဲဆုံးလာပို့တာမဟုတ်ဘူး။ဇင်သာတိပုရိယလည်းဆုံးလာပို့တာမဟုတ်ဘူးမှာတရားထုတ်နေတာအသီးသားပါ။အဲကိုယ်တိုင်းမပို့တောင်မှဈိကကိုယ်ွယ်နေတဲ့ဒကာဓမ္မတွေရှိပါတယ်နာတပိန်တို့ဝိသခာတို့အဘိနိနိကောသလမင်းကြီးတို့ဒီလိုအားအများကြီးရှိပါတယ်အဲ့ဒါတွေကိုဇင်သာရိပုတ္တရာကပြောလိုက်ရင်လည်းသုံးနေလာပို့ကြမှာပါပဲမြတ်စွာဘုရားကပြောလိုက်မယ်ဆိုရင်လည်းလာပို့ကြမှာပါပဲဒါပဲလေမြတ်စွာဘုရားကလည်းအရင်ရာဟုလာတရားထုတ်နေတဲ့သူရဲ့အကြောင်းဘာမှမပြောရှင်သာရိပုတ္တရာလည်းဘာမှမပြောဘူး။ညဇောဘုရားကတော့ဒီလိုနှလုံးသွင်းတယ်ဆိုရင်ဒါကပြရတယ်။ဒီနေ့ပဂရိသံဃောစဉ်ကိုမဖုံးပေးဘဲနဲ့ဘုံမေမသုံးဆောင်မဲနဲ့သာဂတာတိဘောစဉ်ကိုသုံးဆောင်စေလို့နှလုံးသွင်းသာဂတာတိရုပ်ကိုရှုတယ်ဆိုတော့သာဂတာတိသာဂတာတိဘောဇင်ကနှလုံးသွင်းသုံးတော်ခံစားပြီးစီဦးလို့ညတ်စွာဘုရားနှလုံးသွင်းသင်ညာမူသေးတော့ဆိုတယ်ကွာတရားနှလုံးသွင်းအားထုတ်နေလို့တရားရတာတွေနဲ့တွေ့လို့ရှိရင်သာမစားပဲလို့နိုင်တယ်တချို့ဒီမှာယောဂီတွေကလည်းတူကမှန်းနေမှာကောင်းနေတဲ့ကတရက်လောက်မစားပဲနဲ့နေတာတွေလည်းရှိသေးတယ်ဒါပဲမဲ့လို့တမင်တကာတော့တရားမလို့ရဘူးသူကသူ့ဟာသူအချိန်နေပါသူ့ဟာသူလုံတော့လို့အဲဒီမင်းကတော့မစားဘဲနဲ့ငါအထုပ်ဥမှာပဲလေဒီလိုတော့မလုပ်ရဘူးဒီလိုလုပ်လို့ချင်းခရယသရာကြီးအာရော့ပြီးတော့ကျမ်းမာရေးတွေပါတယ်ဘုံတော့ပြည့်သွားတာတော့အားမတုံမှန်းလည်းနိုင်မယ်နဲ့နေရတယ်အဲ့ဒါမြတ်စွာဘုရားသာဂတတိဘောဇင်ကိုသုံးဆောင်စေဖို့လို့အင်္ဂုတ္တမှာမြတ်စွာဘုရားဟောတာတဲ့သာဂတတတိကိုမပွားများသေးတဲ့ပုဂ္ဂိုလ်တွေဟာအမြဲနိဗ္ဗာန်အမြဲရတာကိုမသုံးဆောင်ရဘူးအမတ္တေသံအပရိပုတ္တံရေကာဂတတတိသာဂတတတိနဘဝင်းတိရေကာဂတတတိနအရတ္တရေခြင်းပုဂ္ဂိုလ်တို့ဒီသာဂတတတိကိုနာအာရဒအာမထုဝသည်ဒေသံထုပ်ပုဂ္ဂိုလ်တို့သည်အမတံအမြတ်ရတာကိုနာပရိပုဇံတိအာနာအပရိပုဒ္ဒမသုံးဆောင်ပါက
ကာကတာတတိမပွားများလို့ရှိရင်အမြတ်ရတာမသုံးဆောင်ရတာနဲ့တူတယ်။ကာကတာတတိပွားများနေတဲ့ပုဂ္ဂိုလ်ကအမြတ်ရတာသုံးဆောင်ရတာနဲ့တူတယ်။အမြတ်ဆိုတာအမတ္တကအမြတ်ဆိုပေချင်းကင်းတဲ့သေးလို့လည်းဆိုနိုင်တာပေါ့လေအစာလို့လည်းဆိုနိုင်တယ်။တရားလို့လည်းဆိုနိုင်တယ်။မသေးသေးမသေးသေးပေါ့မသေးသေးမသေးသေးနိုင်တဲ့အစာမသေးသေးနိုင်တဲ့တရားသိကင်းတဲ့တရားမပေးခြင်းကိုပြီးစေနိုင်တဲ့တရားအဲ့ဒါကိုအမြတ်သုဒ္ဓဘုံဆိုပြီးတော့လည်းတော်တော်ပြန်ကြပါလေ။နတ်သမင်းပေါ်လေမနဲ့ပေးခြင်းနဲ့နတ်သမင်းမပေးစေနိုင်တဲ့နတ်သမင်းအဲ့ဒီလိုအိဗယ်လည်းရှိပါလေ။အဲ့ဒါကာယကရာတတိပွားများလို့ရှိရင်တဲ့အမြတ်ရတာကသုံးဆောင်ရတယ်။ကာယကရာတတိမပွားများလို့ရှိရင်အမြတ်ရတာမသုံးဆောင်ရဘူး။အခုဒီမှာယောဂီပုဂ္ဂိုလ်တွေကာယ ानु ပသနာပွားများနေတယ်ဆိုတာကာယကတာတတိပဲ။ကာယကတာတတိပွားများနေတာကိုယ်မူရာတွေသွားတိုင်းကြတိုင်းထိုင်တိုင်းလျောင်းတိုင်းကိုယ်မူရာတွေတူတိုင်းလိုက်ပြီးရှုမှတ်နေတာကာယကတာတတိပဲ။အောင်းနေပိန်နေထိုင်နေတည်ရဲ့ကိုယ်ရဲ့စနဲ့စတဲ့ကိုယ်မူရာတွေလိုက်ဒီတိုင်းဒီတိုင်းလိုက်မှနေတာကာယကတာတတိပဲ။အဲဒီကာယကရာတတိပွားတိုင်းပွားတိုင်းရအမြဲရတာကိုသုံးဆောင်ရသည်မည်ပဲအမြဲသိခြင်းကင်းစေရတဲ့အစာသိခြင်းကင်းစေရတဲ့သေးမသေးသေးသိခြင်းကင်းစေရတဲ့တရားနိုင်နိုင်ပါသုံးဆောင်ရသည်မည်ပဲဘာသေလို့တော့ဆိုဒီတိုင်းကာယကရာတတိပွားများနေခြင်းဖြင့်သမာဓိနဲ့ဉာဏ်နေရင်းကျက်ပြီးတော့တစ်နှစ်တစ်ချိန်ကြာရင်ဟုတ်လားအရိယာမေဖို့တွေရောက်မှာပဲအရိယာမေဖို့ဖြင့်နိဗ္ဗာန်မျက်မှောက်ပြုနိုင်လိမ့်မယ်အခုလောလောဆယ်တွင်ကြောင်းညီရေပိုင်းတွင်လာပိုင်းတွင်အရိယာမေဖို့တွေရောက်သွားမယ်အဲဒီခုဘဝအတွင်းမသေးခင်အတွင်းအရိယာမေဖို့တွေရောက်မယ်အကြောင်းညီလို့ရှိရင်အရဟတမေရတ္ထကိုလည်းရောက်နိုင်တယ်အဲအရဟတမေရတ္ထကိုရှင်နိဗ္ဗာန်မျက်မှောက်ပြုသွားလို့ရှိရင်သိခြင်းကင်းတော့တာပဲသိခြင်းကင်းစေနိုင်တဲ့အစာတဲ့သိခြင်းကင်းစေနိုင်တဲ့သေးတဲ့မသေးသေးသိခြင်းကင်းစေနိုင်တဲ့တရားဒီနိဗ္ဗာန်တရားကိုမရလို့ရှိရင်ဘဝအတိတ်တွေဖြစ်ပြီးတော့ပြီးနေကြတာပဲပြေချစဉ်းစားကြည့်ရင်တော်တော်သိကျက်ကြကောင်းတယ်ညီငွေကြလည်းကောင်းတယ်ပြီးပြီးသွားကြတယ်အမှုမဲ့မှမဲ့ဆိုရင်တော့သူများတည်တာကိုယ်နဲ့မဆိုင်ဘူးဆိုပြီးပို့ပေါ်နေရင်တော့ဟုတ်တယ်ဘာမှသတိမရကြဘူးပြေချစဉ်းစားကြည့်ရင်သူများတည်တယ်လို့ကိုယ်လည်းတနည်းကြပြီးမှပဲအရွယ်ကြီးတဲ့ပုဂ္ဂိုလ်တွေကပိုနီးတယ်လို့ဆိုရမှာပေါ့လေငယ်တဲ့ပုဂ္ဂိုလ်တွေလည်းပဲငယ်လို့တော့ဝေးသေးတယ်လို့မအောင်မိနဲ့ဘုံတော်ငယ်တဲ့ပုဂ္ဂိုလ်ကရင်ပေးခြင်းသေးသားပဲပြောလို့မဖြစ်ဘူးသူကတော့အဲဒီနေ့ကျရင်ပေးခြင်းမှာအဆုံးသတ်သွားတယ်ပေးပြီးတော့လည်းအေးတာမဟုတ်ဘူးဘဝတိတ်ကဖြစ်သေးတာကိုကံအားလျော်သွားဘဝတိတ်ကဖြစ်မတော်တဆအပယ်လေးပါးကြာသွားရင်ဒုက္ခပဲအဲဒီကပဲရောက်ပဲရောက်ပဲပဲရောက်တော့မှမသိဘူးသူကလေးဘွားရောက်တဲ့ဆုံးတော့ရောက်ရဘွားကလည်းဘယ်လိုဘွားရောက်မှမသိဘူးအဲ့ဒီကတည်တဲ့အခါပဲရောက်မှမသိဘူးသိမချရဘူးအမနာကြီးကြီးပါတယ်အဲ့ဒီအမြိုက်တရားသိချင်းကင်းတဲ့တရားမရသေးလို့ရှိရင်စိတ်ကိုမချရဘူးသိချင်းကင်းတဲ့တရားရဖို့အရေးကြီးပါတယ်အခုဒီမှာတရားထုံးနေတဲ့ယောဂီပုဂ္ဂိုလ်တွေဟောလားကလေးရောသူကြီးရောအဲ့ဒီပုဂ္ဂိုလ်တွေကအမြိုက်တရားတွေကိုသုံးဆောင်ခံစားနေပြီရဲ့နိဗ္ဗာန်ကိုစင်စစ်မရောက်သေးညတော့နိဗ္ဗာန်ရောက်ဖို့ရအခြေခံတရားတွေကြည့်နေရသိဖို့တန်လားမြတ်စွာဘုရားကသာတော်ရာဟုလားသုံးမစားပဲနဲ့သုံးမခံပဲနဲ့တရားအထုတ်နေတာသုံးမစားရမှလည်းဒီသာသုံးလည်းဘယ်သူမှလာမပုတ်ဘူးဆိုတယ်လည်းဒီသာပဲဒီပဲလို့အဲ့ဒါကိုကြောက်ညာမဆိုင်ဘူးတရားနှလုံးသွင်းအထုတ်နေတာအမြိုက်တရားအရသာတွေကိုသူသုံးဆောင်ပေးစေလို့နှလုံးသွင်းတော်မူတယ်လို့သာသက္ကတာကရေးထားတယ်ဒါလောကအနေနဲ့ကြည့်လို့ကျင်တော့တရားကမငဲ့ညာသလိုပါလို့အောက်မေ့ရင်အောက်မေ့ဦးမယ်လောကသက်တိုင်းကြည့်ရင်ကိုသားလေးပဲနဲ့သုံးမစားတဲ့နေလို့သာဘာမှကြောက်ညာမဆိုင်ဘူးဥပိ္ပဇေဆရာရှင်သာရိပုတ္တရာလည်းဘာမှကြောက်ညာမဆိုင်ဘူးတကယ်ကဒီလိုအောက်မေ့ရင်အောက်မေ့မယ်အဲဆရာရဟန္တာတို့အနေနဲ့ကြည့်လိုက်တော့သူ့သာသဘာဝကျတယ်သမင်းဆိုတာနေ့စဉ်နေ့စဉ်စနေရတာပဲနေ့စဉ်နေ့စဉ်စနေရတာလို့သာဘဝရင်ဘဝရင်စာစွာစားနေရတဲ့ဒီစာစားလို့ကတော့ခန္ဓာတစ်ဖြူသက်သာရတာပဲအခုတရားနှလုံးသွင်းတော့တရားရပါလေသုံးဆောင်ခံစားနေတာအကောင်းဆုံးနေပဲဒါကြောင့်
ဒီတရားရတာစသုံးရတာကပို့ပြီးတော့ဖို့တာအဲ့မြတ်စွာဘုရားကျောင်းညမစိုက်ဘူးသူနေပါလေသွားပို့လို့စသောင်းနေချင်းတရားလို့ပြက်သွားအောင်မယ်တော့ကျောင်းညမစိုက်ဒါပေမဲ့လို့အဲ့ဒီချိန်ခါကာလမှာအရိယာမေဖို့တွေရောက်ဖို့တော့မဟုတ်သေးပါဘူးမရောက်သေးပါဘူးဒီမှာအရိယာမေဖို့အဲ့ဒီချိန်ကမရောက်သေးဘူးမရောက်သေးပေမဲ့လို့အဲ့ဒီအရိယာမေဖို့ရောက်ချင်းရင်ကြောင်းဖြစ်တဲ့ဘာဝနာတွေကိုပွားနေအဲ့ဒီဘာဝနာပွားနေတာအချိန်မပြောင်းမြတ်စွာဘုရားဘာမှကြောင်းကြမဆိုင်ဘူးအဲရှင်ရာဟုလာသစ်ပင်တပင်အောင်ဆုံးကသွားတဲ့လမ်းအနီးပေါ့ဒီဘာဝတိဒီနဲ့ဇေရွန်ဘာဝတိမျိုးနဲ့ဇေရွန်ကျောင်းတော်နဲ့ဆိုတာဘာဝတိမျိုးကအချိန်မြောက်ပင်လာကြပါတယ်ဇေရွန်ကျောင်းတော်ကအနောက်တော်မင်လာကြပါတယ်အဲ့ဒီကနေဒီဇေရွန်ကျောင်းတော်ကအပြည့်ပဲကမိုးဝအဲ့ဒီမိုးဝကနေပြီးတော့အပြည့်ပဲမြောက်ဖက်အပြည့်ပဲတဲ့တဲ့လာခြင်းနဲ့လာမှာပေါ့လို့ဘုရားကလမ်းတော်ပြောတာကိုအခုနေအားဖြင့်တော့အပြည့်ပဲလာပြီးမြောက်ဖက်ကိုကွေ့ပြီးတော့သွားမယ်အခြေအနေမျိုးရှိပါတယ်အဲ့ဒီလိုသွားမယ်လမ်းမှာပဲအဲ့ဒီသိမ့်မဝေးလာဘူးလို့ကသိမ့်မဝေးလာဘူးဓမ္မိုင်လောက်တော့မဝေးရပါဘူးနဲ့သူကလည်းဓမ္မိုင်ပြီးပါလောက်တော့ရလောက်တော့ရှိတော့ပါတယ်သူကဒီနေ့ရှင်ကြီးလောက်တော့တော်ရရပါပဲအဲဒီမှာညစွာဘုရားကမြို့ရဲဆုံးခံသွားရှင်သာရိပုတ္တရာကလည်းဆုံးခံသွားအလုံးသောတန်ခါတွေကလည်းဆုံးခံသွားဆုံးခံပြန်ပြီးတော့လည်းကိုယ့်အကိုဖုံးွေးကြအဲရာဟုလာဒီနေ့လုံးတရားထုတ်နေတာဒီကိုရင်ဇွဲကောင်းတယ်သူအခုဒီမှာဒုံလဘဘုဒ္ဓကိုရင်နေတယ်ဒီလိုများဇွဲကောင်းတယ်လားမကောင်းတယ်လားအဲ့ဒါလည်းပြောတာမဟုတ်ဘူးကိုယ်ရင်လေးတွေချုပ်ကိုယ်ရင်လေးတွေတော့တယ်တော်တော့ကိုတော့ဗျာအထုတ်တာရှင်းမလို့ရတယ်ကိုယ်ရင်လေးတွေငယ်လေးတွေရာဟုလာကသုံးမစားပဲနဲ့ဒီလေတော့စီရတော့ပါမလားမပါလားမသိဘူးဒီလေးပါလေတော့ပါလားဒီရတော့တော့ကျင်တော့ပါလိမ့်မယ်အဲ့ဒါမပါဘူးဒီတော့တယ်မတော့တာတော့မပါဘူးသုံးတော့မစားရဘူးဒီတနည်းတရားပဲအထုတ်တယ်တရားအထုတ်နေပေမဲ့လို့သူ့စိတ်ထဲမှာဘာမှသနိုးသနောက်မဖြစ်ဘူးတဲ့ရင်ပုဂ္ဂိုလ်တွေလို့ဆိုရင်ဖြင့်သာတရားထုတ်နေတာသီသားနဲ့မြတ်စွာဘုရားလည်းသွန်ပို့မခိုင်းဘူးရှင်သာရိပုတ္တရာလည်းငါဆရာပဲငါသွန်လေးပါဒီမှာပို့မခိုင်းဘူးဆိုပြီးတော့စိတ်ကုကျင်လည်းကိုယ်အောင်မဲ့သိရင်ပုဂ္ဂိုလ်လို့သိအဲရာဟုလာအဲ့ဒီဘက်ကိုစိတ်ကိုမလဲဘူးသူကတရားထဲမှာစိတ်ဝင်စားသူတရားနဲ့သူအာရုံပြုတ်နေတာရာဟုလာအจิตသားရာဟုလာဒီဒါနာဒါပစ္စုပ္ပန္နအတိတ်နာဂပစ္စုပ္ပန်ဖြစ်စေသတ္တမဘိဒါဝအတွင်းကဖြစ်စေပြင်ကဖြစ်စေဩလာရိကဒုက္ခမဝအကြံဖြစ်စေအနုဖြစ်စေဟိနဝပဏိတံဝအယုတ်ညဖြစ်စေအမြင်များဖြစ်စေယန္တုရိသန္တိကေဝအဝေးကဖြစ်စေအနီးကဝေးကယုတ်ဖြစ်စေအနီးကယုတ်ဖြစ်စေယံကိစီရူပအမှမရှိသုံးတစ်ခုသောယုတ်တရားတည်းရှိသံသာပံသို့အလုံးစုံသောယုတ်ဟုသမျှကိုနေသောမာမဤဒီကငါဥစ္စာမှုငါနဲ့မဆိုင်နေသောဟာမတမိဤဒီကငါမဟုတ်ငါဟုမာမနာထောင်သွားလိုက်တော့တရားမဟုတ်နမေသောအတ္တဤဒီကငါဤအတ္တကိုယ်ကောင်မဟုတ်ဤဒီဤတို့ဧတံဤတဘောယထာဘူတံဟုတ်တိုင်းမှန်စွာသမပညာယမင်္ဂစွာသီတော့ညာပညာဖြင့်တထာပံရှုဟာဤရှုရမည်မြတ်စွာဘုရားသုံးပါတဲ့အတိုင်းရုပ်ကိုကျွေအဲဒီမှာကျုပ်ပုံကတော့အထာကထာကပြရတာအနိစ္စဒုက္ခအနတ္တကျုပ်ပုံဝိတုရိမေမှာပြရတာဒီတက္ကထာကတော့မရှိဘူးဒီတက္ကထာကတော့သူပုပ္ပကလေးလောက်ဖွင့်သွားတာပဲကျုပ်ပုံဘယ်ပုံကျုပ်ရမလဲမပါအဲဝိတုရိမေကတော့အနိစ္စဒုက္ခအနတ္တကျုပ်ပုံပြရတာအဲဒီကကျုပ်ပုံလေးနဲ့အခုဒီကယောဂီတွေလည်းပဲဒီအကြမ်းမြင်ကျုပ်ကြည့်ရမှာလေဒီတိုင်းဒီတိုင်းလိုက်မှနေရင်ဒါဒီအဓိပ္ပာယ်ရပါတယ်ဒါပဲမဟုတ်ဘူးအဲ့ဒီအဓိပ္ပာယ်ပေါ်တော့နှုတ်ကလည်းရုပ်ဆိုပြီးကနေကျွားတယ်အတိတ်နာကပစ္စုပ္ပန်အတိတ်ဘဝကစည်စည်သောဘဝကရုပ်ဟုတ်လားစည်ဘဝကရုပ်ဒီယခုဘဝတော့မရောက်လားဒါတော့ရှင်းတာပဲလို့စည်ဘဝရုပ်ဒီယခုဘဝပါလာသလားဆိုတော့ပါလာဘူးရှင်းနေတာပဲစည်ဘဝဘာဖြစ်ခင်မှမသိဘူးဒီကရာသိတဲ့ရှင်းဘောကလူပဲဖြစ်အောင်တော့ရှင်းဘောကလူယုတ်ကဒီခုဘောကပြည်သူတွေတုန်းကအဲ့ဒီယုတ်တွေမပါလာပါဘူးမပါလာဘူးရှင်းဘောကယုတ်ကရှင်းဘောတွေကုန်တာပဲ
အဲဘုန်းကြီးဘွားကြီးကသေပြီးတော့လာဒီခုဘွားကလေးလေးပြန်ပြည့်ဟိုရုပ်တွေပြီးပါလာလို့ရှိရင်လူရုပ်တွေပါနေမဲ့သူကအများမကြောက်ဘူးမပါတာလည်းခါကောင်းကောင်းပဲသူကမပါဘူးအဲ့ဒီမှာဘာရုပ်မှမပါဘူးကြီးကတကယ်ရရှိဘွားကလူမဟုတ်တဲ့တိရစ္ဆာန်ကများဖြစ်လာလို့ရှိရင်ပေါ့လေအဲ့ဒါသားနေရမကြောက်ဘူးမှာဟိုမြတ်စွာဘုရားအလောင်းတော်ဟာသာဒံစင်မင်းကြီးကတဘွားကဖြစ်ခဲ့တယ်နောက်ဆုံးဘွားကြတော့ဘုရားအလောင်းအဲဘိဒ္ဓတမင်းလားပြည်လားသင်မင်းဘောကရုပ်တွေတော့မပါလာတော့ဘူးပါလာလို့ရှိရင်နေရကြမှာမဟုတ်ဘူးဘူရိဒနဂါမင်းကြီးဖြစ်ခဲ့သည်သဗိယနဂါမင်းကြီးဖြစ်ခဲ့သည်ဆိုအဲဒီကရုပ်တွေပါလာလို့ရှိရင်ဘယ်နေရကြနေမှာတော့နေရာမကြဘူးဆိုတာဒီတော့အများကြီးရှိပါတယ်အဲတော့ရှင်းဘောကရုပ်ကတော့ရှင်းဘောကရုပ်ကရှင်းဘောရင်းချုပ်ပြက်သွားတာပဲရှင်းဘွားကရုပ်သည်ရှင်းဘွား၌သာလျှင်ချုပ်ပြဲခဲ့ဤယခုဘဝသို့မရောက်လာထို့ကြောင့်ရုပ်သည်အနိစ္စမမြဲသောတရားဘာရကဒုက္ခနှစ်သက်သာယာဘဝမရှိဆင်းရဲနှစ်သက်သာယာဘဝအာဟုဘဝမရှိဆင်းရဲဘာရကအနတ္တအတ္တအကောင်းထဲမဟုတ်သဘောတရားမျှဘာရကသိဉာဏ်မှာပါ။ဒါသိဉာဏ်သိဉာဏ်တဲ့ဥစ္စာကတော့ဒါပေမဲ့လူတိုင်းလူတိုင်းသိဉာဏ်နိုင်တဲ့ရှင်းဘွားရုပ်တွေခုဘွားရောက်လာသလားဆိုမရောက်လာဘူး။ရှင်းဘွားရင်ပဲချုပ်ပြောက်သွားတာပဲအကုန်လုံး။ဒါပေမဲ့အနိစ္စဒုက္ခအနတ္တတရားတွေပဲ။ယခုဘွားကရုပ်ဟာလည်းပဲယခုဘွားတွေပဲနောက်တနေ့ကျသေးမှာပဲ။တနည်းနည်းနဲ့ပြေပြီးတော့အဲဒီရုပ်လောင်းကြီးကမိချုပ်ခါမိချုပ်ရင်လည်းချုပ်ရမယ်မြင်မြုပ်ရင်လည်းမြုပ်ရမယ်ခီးသွားရင်လာရင်လည်းဒီတဲ့ပုံကိုယ်လေးတချို့လည်းရှိအဲဒီလိုပုံကိုယ်လေးလည်းသူခီးအားလျော်စွာရည်ရဲရှိလို့ချင်းရည်ရဲငားတွေပါလေးစားသွားမှာပဲဒီတိုင်းတော်တဲ့ပါတဲ့ပြေးထားလို့ရှိရင်လည်းပဲတောသတ္တဝါတွေတို့ပုံမွားတို့အဲဒီကောင်းလေးစားပြီးတော့ဒီလိုဘုံပြောက်သွားမှဒီပြင်းနဲ့အယိုးတွေလည်းဆွေးမြည်ပျက်စီးပြီးသွားမှာပဲအဲ့ဒါဒီခုဘဝကရုပ်ပါလေယခုဘဝတွင်မှချုပ်ပြောက်သွားသည်နောင်ဘဝတော့ရောက်မည်မဟုတ်နောင်ဘဝကရုပ်ပါလေထိုဖြစ်ရာဘဝ၌ပင်ချုပ်ပြောက်သွားသည်ထိုတဲ့နောက်ကြတော့ဘဝတော့ရောက်သွားမည်မဟုတ်ထို့ကြောင့်ရုပ်သည်အနိစ္စမမြဲတဲ့တရားပါရကဒုက္ခဖြစ်တဲ့ဘာရဝဲအာဟုဝဲမရှိဆင်းရဲတရားပါရကအနတ္တအတ္တအကောင်းမဟုတ်အသက်ရှင်နေတဲ့အတ္တအကောင်မဟုတ်သဘောတရားမျှပါရကသူ့ဟာသူရှိနေတဲ့သဘောတရားမျှပဲတဲ့အလုံးစုံသတ္တဝါတွေဒီတိုင်းပါပဲမိမိတဏ္ဍာကယုတ်လဲဒီတိုင်းသူများတဏ္ဍာကယုတ်လဲဒီတိုင်းပဲဒီစီသောဘဝကယခုဘဝမရောက်လားယခုဘဝကနောင်ဘဝတွေမရောက်နောင်ဘဝတွေကလည်းသူတွေနောက်ကြတဲ့ဘဝတွေမရောက်ရှိရာရှိရာဘဝမှာပဲနောက်ဆုံးတစ်နေ့ကြလို့ရှိရင်ပျက်စီးသွားမှာပဲတဲ့ပျက်စီးသွားချုပ်ပြောက်ပျက်စီးပြီးတော့သွားရောပါမသနာကြွေတော့မရဘူးသာသနာဝင်တစ်ချောက်ရာဇဝင်တစ်ချောက်မှာထင်ရှားခဲ့တဲ့သာသနာပြုပုဂ္ဂိုလ်တွေရှိတယ်မင်းနေရှိတယ်အမှန်တရားတဲ့ပုဂ္ဂိုလ်တွေတထေးတွေလည်းရှိတယ်အဲ့ဒါတွေဟာနာမည်ကျန်တော့တာပဲအဲ့ဒီလိုမထင်ရှားတဲ့ပုဂ္ဂိုလ်တွေကြတော့နာမည်တောင်မကျန်ဘုံလုံးပြောက်သွားတာပဲဒါကြောင့်တဘွားကတဘွားပါမရုပ်တည်လိုက်လာတာမဟုတ်ဘူးတဲ့သူဖြစ်ရဘွားတယ်မဲချုပ်ပြောပျက်စီးသွားလို့မမြဲဘူးအနိစ္စပဲဖြစ်ကြည့်ဖြစ်ချင်းနဲ့ဆင်းရဲဒုက္ခပဲသူ့သဘောတည်းသူဖြစ်ပြသွားတဲ့အနတ္တတရားပဲတဲ့လုံးဝသိမြင်မှာဘုရားဒါအကျဉ်းဆုံးကစတာကဲဒါလေးရာဟုလာနှလုံးသွင်းသိမြင်ပုံလေးဆိုရမှာပေါ့လေရာဟုလာကိုယ်တော်လေးဟုတ်လားရာဟုလကိုယ်တော်ညစောရဲသားရာဟုလကိုယ်ဆက်ရှင်နေသားရွယ်လေးကိုရင်မဲ့မဲ့ဒီမှာသိပင်အောင်မင်းနဲ့သုံးခန့်ရင်ကနေဒီနေ့လုံးသူနှလုံးသွင်းနေတာသုံးစားပဲနဲ့လုံးသွင်းတယ်ညှိုးကြလဲကောင်းပါလေအဲ့ဒါလေးတဲ့အောင်ယူပြီးတော့မိမိတို့သာနာကယုံကြည်တယ်ဒီတိုင်းပဲဆိုတာနှလုံးသွင်းရအောင်ဈေးဘွားကတိခဲ့တော့ဈေးဘွားကတိခဲ့တော့ယုတ်တရားတော့သည်ရှင်းဘွားတွင်ရှင်းဘွားတွင်ပင်ချုပ်ပြောက်ခဲ့လေကုန်သည်ယခုဘဝသို့မရောက်လာ
သို့ကြောင့်ယုတ်တရားသည်အနိစ္စမမြဲပါတကားဒုက္ခနှစ်သက်ပါရဝဲအာကိုဝဲမရှိသင်ရဲ့ပါတကားအနတ္တအသက်ရှင်နေသောအကောင်မဟုတ်သဘောတရားမျှပါတကားပဂရီလူတွေထင်းနေတာကတော့ရှင်းရုပ်တရားမြဲနေတယ်လို့ထင်တာကိုလူတွေတဲ့နတ်တွေကပို့ပြီးတော့စွဲလမ်းမှုပေါ်တယ်အဲလူတွေကတော့ရှင်းဖို့ကမသိလို့ဘယ်တော့တော့မစွဲလမ်းဘူးဒါပေမဲ့နည်းနည်းတော့စွဲလမ်းပါလေရုပ်ကြမ်းကြီးလာမှာပါကရုပ်လူလေးကပါလာတယ်ဘယ်လိုသိနေလဲအကောင်လေးပေါ့ဟိုဟိန္ဒူကျမ်းတွေကျတော့တရားရေးထားတယ်ရုပ်ကနှစ်ခုရှိတာလေအလူစားမိဘကဖြစ်လာတဲ့သုံသွဲမိပြီးတော့ဖြစ်လာရုပ်ကြမ်းကြီးကတခုရဲ့အဲရုပ်အနုကအတ္တလို့ခေါ်တဲ့ရုပ်နုလေးကအတ္တဤတရားရုပ်နုလေးကတခုတဲ့လူကနှစ်ခုရှိတယ်ရုပ်ကအဲသေးတဲ့ခါကျတော့ရုပ်ကြမ်းကြီးကတော့ပျောက်သွားတာဒါပေမဲ့ရုပ်အဲဒီအတ္တဤတရားဖြစ်တဲ့ရုပ်အနုကတော့ဒါကတော့မပြောက်ဘူးတဲ့ရုပ်ကိုယ်လေးကတော့ကျမ်းနေတယ်ဆိုတဲ့အဲဒီရုပ်ကိုယ်လေးကသူတို့ဆိုတော့ခန္ဓာကိုယ်ထဲမှာခန္ဓာကိုယ်ရှိသောသူကကျေပြန့်ပြီးတော့နေတယ်ခန္ဓာကိုယ်ငယ်ရင်လည်းငယ်ငယ်လေးပဲခန္ဓာကိုယ်ကြီးရင်လည်းကြီးကြီးပဲဘဝအသင်များကြာမီးတဲ့ခါကျတော့ခန္ဓာရင်အသေးလိုက်ချတဲ့ခါကျတော့သူကတဲအစွန်းကြီးဆိုတာကိုသူကမာမပိပင်စီတာမရှိဘူးတဲ့သူအကုန်လုံးဝင်နိုင်ထွက်နိုင်တယ်မနာလုံးပြီးတော့တကားတွေပါတယ်ပိတ်အဲဒီလိုဟာတဲ့သူဖောက်ထွင်းသွားနိုင်တာပဲတဲ့ဥဏ္ဏယာတွေပါတယ်လည်းဖောက်ထွင်းသွားနိုင်တာပဲတဲ့သူကဘယ်လိုဆိုတယ်ဘယ်လိုယူဆတာလေလို့သွားနိုင်မှလည်းဖြစ်မယ်သူတို့ယူဆအတိုင်းဘာလို့လဲဆိုတော့ပြိတိနေဘူးကမိခင်ရှိတဲ့ပုဂ္ဂိုလ်ကဒီလုံညုံတဲ့နေရာနေမဝင်နိုင်ရင်ခက်နေမှာသူဝင်နိုင်အောင်လို့ကြံထားလို့ကြံထားအဲဒီဆွမ်းလာရှိတဲ့ပုဂ္ဂိုလ်ကဒီလိုပဲဗုဒ္ဓဘာသာဝင်နေဆိုပေမဲ့လို့မာရီမာလည်းဒီလိုဆွမ်းလာရှိတယ်ပြိတိနေတဲ့ခါကျရင်မိဘနဲ့မှဒီဟိုဘောကအကောင်လေးကဒီဝင်လာတယ်ဒီလိုအောင်းမင်းလာရုပ်ပါတယ်သူကရုပ်အကောင်ထဲလိုက်ပဲသူပါတယ်လို့သူတို့ထင်နေတယ်မာစီစိတ်ကလည်းကြေးဘွားရုပ်တွေဘာမှမပါဘူးဒီဘွားရွာချေဘွားမှအနုအကြံရောအနုရောအကုန်လုံးပဲအကုန်ပြည့်သွားတာလေဒီဘွားတွေ။ဒါယခုဘွားယုတ်ကပြည့်မယ်။ဒါကြောင့်ဒီဘွားကရှိခဲ့တော့ယုတ်တရားတို့သည်ဒီဘွားတွင်မင်းချုပ်ပြောက်ခဲ့ကြလေကုန်ပြီ။ယခုဘွားတော့မရောက်လားထို့ကြောင့်ယုတ်ပြီ။အနိစ္စမမြဲပါရကားဒုက္ခစိတ်ကြီးပြက်ကြီးနဲ့နှစ်သက်သာယာဝဲမရှိအာကိုဝဲမရှိဆင်းရဲပါရကားအနတ္တအသက်ရှင်နေသောအတ္တအကောင်မဟုတ်သူသဘောအတိုင်းသူဟာသူဖြစ်ပြနေသောသဘောတရားမျှပါတကားမသိရဟုလားနှလုံးသွင်းပုံလေးလို့ဆွာမှာမဟုတ်ဒီဟာတိုက်ရိုက်တော့သာရတော့မယူဒီလိုနှလုံးသွင်းရမှာဘာဖြစ်လို့လဲဆိုတော့ဒါကဝိသုဒ္ဓိမေတ္တာတိလို့ရှုပုံလေးပါတယ်အဲ့ဒီရှုပုံလေးလည်းမှန်စကြည့်ရတာဒါကအတိတ်ဘဝနဲ့ဒီခုဘဝယခုဘဝကရုပ်လည်းတစ်ခါသင်ညာအောင်မယ်ယခုဘဝ၌စီတော့ယုတ်တရားတော့ဒီလေယခုဘဝတွင်မင်းချုပ်ကြောက်ကြမည်နောက်ဘဝသို့ရောက်ကြမည်မဟုတ်ထို့ကြောင့်ယုတ်တရားသည်အနိစ္စမမြဲပါတကားဒုက္ခစိတ်ချင်းပြချင်းကမပြနှိမ့်ဆရာတော်ကြောင့်နှစ်သက်ဘွယ်ပါရဘွယ်မရှိသင်ရဲ့ပါတကားအနတ္တအသက်ရှင်နေတော့အတ္တကောင်မဟုတ်သောဘောအတိုင်းသူဖြစ်ပြနေတော်သဘောတရားမျှပါရကဒီသုမကအနာဂတ်မရောက်ဘူးနောင်ဘဝတို့၌ဖြစ်ကြမည်ယုတ်တရားတို့သည်လီထိုဖြစ်ရာဘဝတွင်ပင်ချုပ်ပြောက်သွားကြပေလိမ့်မည်
ည်ထိုးတဲ့နောက်ကြတော့ဘဝတို့ရောက်ကြမည်မဟုတ်ထိုးကြောင့်ယုတ်တရားသည်အနိစ္စမမြဲပါတကားဒုက္ခဆင်းရဲပါတကားအနတ္တအတ္တကောင်းမဟုတ်သဘောတရားမျှပါ၎င်းမာယုတ်တရားပစ္စုပ္ပန်အတိဏာကနဲ့ကာလ၃ပါးနဲ့ရှိတာဒါအခြေကြီးရှိတာလားအဲတဲ့အသေးစိတ်လို့ရှိရင်တော့ရှင်းရှင်းသောနှစ်တွေကတဲ့ယုတ်တွေခုနှစ်ရောက်မလာဘူးငယ်ငယ်ဟုတ်လားတနည်းအတွင်းကရောက်ပါနှစ်နှစ်အတွင်းရောက်မလားဘူးနှစ်နှစ်အတွင်းကသုံးနှစ်အတွင်းမရောက်မလားဘူးဆယ်နှစ်အတွင်းကနှစ်20အတွင်းရောက်မလားဘူးအနည်း20အတွင်းကနှစ်30အတွင်း40အတွင်းစသဖြင့်ရောက်မလားဘူးအဲဖြစ်ဖြစ်သောနှစ်ကာလများကဖြစ်ခဲ့တဲ့ရုပ်တွေနောက်နောက်သောနှစ်ကာလများတော့မရောက်လာဘူးဟုတ်လားဒါရောက်တယ်လို့ထင်နေတယ်ဒါကတော့လူကြီးကဒီလိုထင်နေတယ်ငယ်ငယ်တည်းကငယ်ငယ်တည်းကရှိနေတဲ့ကလေးယုတ်ကတဖြည်းဖြည်းကြီးပြီးလူကြီးယုတ်ဖြစ်လာတယ်အောင်မေတာကိုအဲ့ဒါဒီလိုမဟုတ်ဘူးပရမတ္ထသဘောတရားတွေကသူရှိပြီးဖြစ်ပြီးကြောက်သွားတာပဲသို့တော်လည်းရှင်းယုတ်အစဉ်ကဆက်ပြီးတော့ဖြစ်တဲ့ယုတ်အစ်စ်တွေအဲ့ဒီလိုဖြစ်တဲ့အတွက်ရှင်းယုတ်နဲ့တော့ကိုထပ်တူရှင်းတယ်ရှင်းယုတ်ကနေပြီးမွေးထုတ်လိုက်တာပရမရှင်ယုတ်ကမွေးထုတ်လိုက်တော့နောက်ဆက်တွဲယုတ်တွေကလည်းရှင်းယုတ်နဲ့တော့တူးနေတယ်ဒါကြောင့်အရင်ရုပ်တွေပဲလို့ပြောလို့အောက်မရတယ်အမှန်စစ်စစ်တော့ရှိရှိကရုပ်တွေကဒုက္ခိတနဲ့သူပြောက်သွားတာပါပဲ။ဒါကြောင့်သို့သော်တခါတရားနေကောင်းတဲ့ရုပ်ရှိတယ်တခါတရားနေမကောင်းတဲ့ရုပ်ရှိတယ်။အဲနေကောင်းတဲ့ရုပ်ကနေမကောင်းတဲ့ရုပ်ဖြစ်တာမဟုတ်ဘူးနေမကောင်းတဲ့ရုပ်ကနေကောင်းတဲ့ရုပ်ကသူ့ဟာသူရုပ်အသေးသေးလေးချင်းပြောင်းလဲပြီးတော့သွားတာပဲ။အဲဒါရှိသောနှစ်ဒီစီသောလတဲ့ဟိုလကဒီလမရောဒီစီသောရက်တဲ့ဟိုရက်ကဒီရက်မရောဒီစီသောအချိန်ကာလဟိုအချိန်ကဒီချိန်မရောမနေ့ပိုင်းကနေ့လယ်ပိုင်းမရောနေ့လယ်ပိုင်းကညနေပိုင်းမရောခုနကတရားမနာခင်ကအချိန်ကအခုတရားနာတဲ့အချိန်မရောတရားနာပြီးတော့လည်းတရားနာတဲ့အချိန်ကတရားနာပြီးတော့မရောအခုတရားနာနေရင်လည်းကျင်နာကနှလုံးသွင်းတဲ့အချိန်ကဖြစ်ခဲ့တဲ့ရုပ်ကနောင်နာကနှလုံးသွင်းတဲ့အချိန်ကိုမရောဘူးစကားလုံးလေးတွေကြတာနားထောင်တာကြားနေတာပဲစကားတစ်လုံးချင်းတစ်လုံးချင်းစီအလုံးကနောက်လို့မရောဘူးစီအလုံးကစီအလုံးဒုက္ခိတနဲ့ဆုံးသွားတာပဲနောက်လုံးကနောက်လုံးဆုံးသွားတယ်အဲဒီအတန်နေကြားတဲ့နာယုတ်တွေရှိတယ်နာယုတ်တွေကလည်းအဲဒီပထမအလုံးကြားတဲ့နာယုတ်ဒုတိယအလုံးကြားတဲ့နာယုတ်အယုတ်စီတယုတ်စီပဲဒုက္ခိတနဲ့ချုပ်နေတာဒါကြောင့်ခုကောင်းနေ၊ပိန်နေ၊ထိုင်နေဖြစ်တဲ့စသည်ဖြင့်မှတ်တဲ့ကောင်။ကောင်းနေခိုင်တာဖြစ်တဲ့ယုတ်ကပိန်နေခိုင်တာမရောက်၊ပိန်နေခိုင်တာဖြစ်တဲ့ယုတ်ကကောင်းနေခိုင်တာမရောက်။အဲ၊ကွေးတဲ့ခိုင်တာဖြစ်တဲ့ယုတ်ကဆန်းနေခိုင်တာမရောက်၊ဆန်းနေခိုင်တာဖြစ်တဲ့ယုတ်ကကွေးတဲ့ခိုင်တာမရောက်။ဒီညာသွားနေတဲ့ခါဆိုကြွခိုင်ကလှမ်းခိုင်ကလို့မရောက်၊လှမ်းခိုင်ကခြားခိုင်ကလို့မရောက်၊သူခိုင်တာနဲ့သူဒီပြည့်ရင်နဲ့ဖြစ်ပြနေတာဝိပဿနာညာရင့်လာတဲ့ခါကျဒီလိုတော့မဆိုးရပါဘူး။မနီလာနဲ့ရေးနဲ့ကုန်းနာလေးတွေခါတဲ့တွေ့နေတာအဲ့ဒါလေးတွေကိုသဘောပေါက်အောင်တော့ခုကတော့အကြမ်းမြင်ခုတော့ဆင်ញင်ပုံလေးပြောနေရတယ်။ဆိုင်ဆိုင်ရှိရှိသောနေရှိရှိသောလာရှိရှိသောအချိန်ကာလကရှိရှိသောနေရှိရှိသောလာရှိရှိသောရေရှိရှိအချိန်ကာလကဖြစ်ခဲ့သောယုတ်တရားတို့သည်ယခုနှစ်ယခုလယခုရက်ယခုအချိန်တိုင်အောင်မရှိကြကုန်ထိုထိုနှစ်ထိုထိုလထိုထိုရက်ထိုထိုအချိန်ပိုင်း၌သာလင်ကိုယ်ပြောက်၍သွားကြသောအကြောင်းအနိစ္စမမြဲပါ၎င်းဒုက္ခမမြဲပါ၎င်းအနတ္တ
တကောင်မဟုတ်သဘောတရားများပါတကားဟောရုပ်တရားတွေအကျမ်းင်းကနေဒီဟိုဘောကဒီဘောကဒီဘောကနောက်ဘောကအကျမ်းဆုံးဘာသင်ပြလဲအဲဒီကနေဒီဒုတိယဆက်လိုက်တဲ့အခါကျတော့တနှစ်တည်းတနှစ်အကျေအားဖြင့်တော့ဒီနေ့ပိုင်းပေါ်လေပထမဆင်းနေပိုင်းကဒုတိယဆင်းနေပိုင်းမရောက်စသေးဘူးဒီလိုလည်းလုံးသွင်းနိုင်ပါလားအဲ၅နှစ်ပိုင်းကပထမ၅နှစ်ပိုင်းကဒုတိယ၅နှစ်ပိုင်းမြောက်ဒီလိုလဲပွားနေတယ်ပထမတနေ့ကဒုတိယနှစ်မြောက်ဒီလိုလဲပွားနေတယ်အဲလအားဖြင့်ဆိုရင်6လပထမ6လပိုင်းကနောက်6လပိုင်းမြောက်ပထမလကဒုတိယလဆိုမြောက်စသည်ဖြင့်အဲဒီလိုပါလေအသေးစိတ်ကြောက်ပြီးဆိုရင်တစ်ချိန်ကတစ်ချိန်မြောက်ဘူးတရက်ကတရက်မြောက်ဘူးနေ့ကဖြစ်တဲ့ရုပ်နေ့ကင်းဖြစ်တဲ့ရုပ်ညကင်းမြောက်နေ့ကင်းဖြစ်တဲ့ရုပ်ကဘူးအိုက်လို့ခုနေတာဆိုရင်ညကင်းကြရင်အေးလို့သူကရုပ်တစ်မျိုးပဲအဲဘူးတဲ့ယုတ်ကအေးတဲ့ယုတ်မဟုတ်အေးတဲ့ယုတ်ကလည်းဘူးတဲ့ယုတ်မဟုတ်ဘူးဒုခိုင်းတာတည်းသူဖြည့်ပြီးပြည့်သွားတာပဲတဲ့နာယီပိုင်းအချင်းလည်းတနာယီကတနာယီတော့မရောက်မိနစ်နဲ့ဆိုရင်တစ်မိနစ်ကတစ်မိနစ်တော့မရောက်စက္ကန့်နဲ့ဆိုရင်တစ်စက္ကန့်ကတစ်စက္ကန့်တော့မရောက်ခဏနဲ့ဆိုရင်တစ်ခဏကတစ်ခဏတော့မရောက်ဒုခိုင်းတာတည်းသူဖြည့်ပြည့်သွားတာလေတဲ့အဲ့ဒါဘာထောက်စပ်ပြီးရတော့ဆိုသူအတန်နေကြတာပဲအဲ့ဒါနဲ့ထောက်စပ်ကြည့်တော့အတန်နေဟာကြားတိုင်းကြားတိုင်းအသာအသေးသေးကြီးတယ်ပဲအောင်းနေပြန်လာတာမဟုတ်တော့မရှိဘူးအသာအသေးသေးကိုကြားတဲ့နာယုတ်ကလည်းပဲအသေးသေးတွေပဲအဲ့ဒါလိုပဲဒီကိုယ်လုံးမှာရှိတဲ့ယုတ်တွေဒီလိုပဲအသေးအောင်းနေပြောင်းလဲပြီးတော့ဖြစ်နေတာယုတ်တွေဟာဘယ်တော့ကလေးမှတည်ရနေတဲ့သဘောမရှိဘူးဖြစ်ပြီးပြောင်းသွားလို့အနေအဆမမြဲတဲ့တရားတွေဖြစ်ချင်းပြည့်ချင်းကမပြနိုင်စင်နေတဲ့ဒုက္ခဆင်းရဲတွေကြီးတယ်ပဲဘာမှအားကိုးစရာမရှိဘူးပြုတ်လို့ပြက်လို့အင်ကြီးရဲ့ဝင်းနေရတာနဲ့တူတယ်တဲ့ဒါတွေကိုကိုကောင်ကြီးလုံနေရတာဘာမှသိမချရအောင်နောက်ပြီးတော့အနာတအစိုးရတဲ့အလိုအတိုင်းဖြစ်စေနိုင်တဲ့စင်္ထာဝရတီးနေတဲ့အတ္တကောင်အသက်ကောင်မဟုတ်ဘူးသူ့ဟာသူအကြောင်းအားလျော်စွာအသေးသေးဖြစ်ပြီးပြောက်လိုက်နေတဲ့သဘောတရားတွေပဲနောက်နာကြရင်ပို့ပြီးတော့ပေါ်လာတယ်နေတာယုတ်တရားတွေအိသရုကအနတ္တအတိဏပစ္စုပ္ပန်နဲ့ပြုဖို့အဲယောဂီပုဂ္ဂိုလ်တွေမှာလက်တွေ့ကြတော့မှားရင်မှားရင်လည်းပျောက်သွားတာတွေတွေ့ရတာကွေးတယ်ကွေးတယ်ကွေးတယ်ဆိုရွေးလိုက်ပျောက်လိုက်ရွေးလိုက်ပျောက်လိုက်ရွေးလိုက်ပျောက်လိုက်ဒီလိုပြီးတော့ကြွတယ်လှမ်းတယ်ချတယ်ဆိုကြွရတာကလှမ်းရမျိုးလှမ်းရကချရမျိုးချရကနင်းရမျိုးဟိုတစ်ခါကြွရမျိုးစသည်ဖြင့်ရဲ့ရင်နဲ့ယူတဲ့ယူတဲ့ဟာအပြစ်သေးကြည့်တဲ့ယုတ်တွေဖြစ်ပြနေတာတွေကိုတွေ့ရတယ်။အဲ့ဒါညာရင်လာတဲ့ခါကျဒီလိုကိုယ်တိုင်တွေ့ရတယ်။အဲ့ဒီတွေ့အောင်လို့ပဲကူရစ်ခိုက်ကလေးတွေလိုက်ပြီးတော့မှတ်နေတာ။ဖြစ်တိုင်းဖြစ်တိုင်းမှတ်နေတော့အပြစ်သေးတွေမှန်ရင်မှန်ရင်အဟောင်းအဟောင်းတွေကပျောက်ပျောက်သွားတာတွေကတွေ့ရတယ်။မှန်ရင်မှန်ရင်အဟောင်းတွေပျောက်အစ်တီပေါ်အဟောင်းတွေပျောက်အစ်တီပေါ်တွေ့ရတော့အိစာမမြဲဘူးဆိုတာသိုးနေစရာမလိုပါဘူး။ညာထဲမှာအိစမမြဲတဲ့တရားတွေပဲရှင်းလာမိမိတဏ္ဍာကရုပ်တွေမမြဲတာတွေ့ရတော့သူတော်ဘာတဏ္ဍာကလည်းဒီလိုပဲမမြဲတဲ့တရားတွေရှင်းရင်းလာတယ်သမတနာညာအဲဒီခုပစ္စုပ္ပန်မှရင်မှရင်ရုပ်တွေပြည့်ပြည့်သောတာတွေ့ရတယ်ရှင်းကလည်းဒီလိုမမြဲခဲ့တာတွေပဲတို့မရှိလို့မသိခဲ့ဘူးနောင်လည်းပဲနောင်လည်းပဲဒီလိုမမြဲမဲ့တရားတွေကြီးတွေပြည့်ပြည့်သွားမှာပဲအနိစ္စမမြဲတဲ့တရားတွေကြီးတယ်ပဲဒုက္ခပြည့်စည်ပြည့်စည်တဲ့ဆင်းရဲကြီးတယ်ပဲအနတ္တအသက်ရှင်နေတဲ့ပုဂ္ဂိုလ်သားတော်မဟုတ်တဲ့သဘောတရားများပဲအဲဒီလိုကြည့်ပြီးတော့ပြီးရမှာဘုရားသင်ရဟုလားအဲဒီကနှလုံးသွင်းနေတာသိပြန်အောင်မှာကျန်တဲ့ရဟုလားကိုရင်သင်ရဟုလားကိုရင်သိပြန်အောင်မှာဒီအားထုတ်နေပုံနဲ့အာရုံပြုရအဲဒီတော့ကမြတ်စွာဘုရားဤသာတော်ကြီးလည်းရှင်ရဟုလားတရားထုတ်ပုံနှလုံးသွင်းပြီးခုကိုယ်ရင်လည်းကြိုးစားစရာကောင်းပါတယ်။ဒီယောဂီတွေလည်းကြိုးစားစရာကောင်းတယ်တရား။အဲဒါဆက်ချင်းနေရွယ်။မြတ်စွာဘုရားဤသာတော်မင်းသားပဲအမနာဒီပွားရေးချမ်းသာခြင်းအမနာရှိနေတဲ့ပုဂ္ဂိုလ်အဲဒီကထွက်ပြီးတော့ရှင်သာနေပြုပြီးတရားထုတ်နေတာ။ဒီလောကအနေနဲ့ပြောမယ်ဆိုဘုရားသာတော်သာရိပုတ္တရာရဲ့တတိဆိုအမနာမျက်နှာကြီးဖြစ်နေတာပေါ့။ဒါပေမဲ့လို့အဲ့ဒါဘယ်သူမှဟိုမှာကြောင်းကြဆိုင်မဲ့ပုဂ္ဂိုလ်မရှိဘူး။ကိုရင်ကလည်းပဲငါဘယ်သူမှကြောင်းကြမဆိုင်ဘူးရဲ့လို့စိတ်ဘာမှမဖြစ်ဘူးသူတရားနဲ့သူမွေးလျော်နေတယ်တရားနဲ့တခါတည်းမြတ်စွာဘုရားပြေးတဲ့အဲဒီယုတ်ကမထားနဲ့သူနှလုံးသွင်းပြီးတော့နေတာ။အ
အဲ့ဒါအတိတ်နာအတ္တဘင်္ဂလာသုံးပါးနဲ့ရှိဖို့ဣဇာတံဝါဗဟိတာဝါအတွင်းကယုံလေအပြင်တို့မရောပြင်ကယုံလေအတွင်းတို့မရောတက္ကရာဝိတုရိမေတက္ကရာပြရတယ်အတွင်းကယုံလေအပြင်တို့မရောပြင်ကလည်းအတွင်းတို့မရောသူတို့ကနမှာပင်ဖြစ်ပြည့်ပြီးသွားတော့ကြောင်းယုတ်တရားဤအနိစ္စမမြဲပါရကဒုက္ခဆင်းရဲပါရကနာတ္တအတ္တကောင်မဟုတ်တဲ့သဘောတရားများပါရကအတွင်းကယုတ်ပြင်းမရောဘူးအတွင်းကရုပ်ပဲလို့အပြင်ရောက်တယ်ထင်တော့ဆိုအသက်ရှူထုတ်လိုက်တဲ့လေတွေဟာဝန်းထဲကလေတွေပြင်းမဲ့ထွက်သွားတယ်လို့ပြောထင်ပါတယ်မဂရီပုဂ္ဂိုလ်ကြီးရတယ်အမှန်စင်စစ်တော့မဟုတ်ဘူးသူကထွက်တဲ့ရုပ်တွေဟာသူ့ညာနဲ့သူပြည့်နေတာပဲအဲတခါတည်းဟာအဲဒီအသက်ရှူတွေနောက်ကိုကျူးမိတဲ့ခါလေးဘိုက်ထဲဝန်းထဲနှာခေါင်းထဲစသည်တိုက်တိုက်ပြီးတော့တက်ရတဲ့ခါလေးပြည့်ပြည့်သွားတာတွေတွေ့ရတယ်ပြုတ်ပြုတ်သွားတယ်ခါတနည်းအားတနည်းအားမရောဘူးတချို့ဆေးလေးတောင်ရမှနေလို့ဆေးလေးတောင်တဲ့ဥစ္စာတွေညာပေါ်နေတယ်ခါတည်းကျူသွန်းလိုက်တဲ့ခါကတော့တနည်းအားတနည်းအားတိုက်ပြီးတော့ကုန်းသွားတာတွေကိုယ်တိုင်တွေ့ရထွက်လာတဲ့ခါလည်းပဲအခိုးတွေထုတ်လိုက်တဲ့ခါလည်းတနည်းအားတနည်းအားတိုက်ပြီးတော့ထွက်လာတာတွေကိုယ်တိုင်တွေ့ရဒါယောဂီပုဂ္ဂိုလ်တွေကသူတို့ပြောတာဘုန်းကြီးကဟိုတည်းဘုန်းကြီးကတော့ဆေးလေးမတော့ပါဘူးကအဲ့ဒါတော့ညီရတော့ကိုယ်တိုင်တွေ့တာတော့မဟုတ်ပါဘူး။သူများပြောတာ။အဲယောဂီတွေလည်းချိုးလဲစိတ်မတော့ကြပါဘူး။အစိတ်တော်ရင်လည်းမှတ်ဘူးတဲ့ပုဂ္ဂိုလ်ကပြောတယ်။ဒါလည်းညာ။တိုက်ပြီးတော့ဝင်သွားတိုက်ပြီးတော့ထွက်သွားတယ်။သူ့နေရာနဲ့သူတရားရင်နဲ့ပျောက်နေတာတွေသူတွေ့လာတယ်တဲ့ပြောတယ်။သဘာဝကျတယ်ဒီလိုပဲ။သူ့နေရာနဲ့သူရိတ်ကနေထိပြီးတော့ထီးရင်ပြောင်းရင်တိုင်ရင်ပြောင်းအသေးသေးတွေ။နားကြောင့်အဲဒီလိုညာတင်းနေတဲ့ပုဂ္ဂိုလ်မှာအသက်ရှူရင်ထုတ်ရင်အဲရှူထုတ်လိုက်တဲ့ထွက်တဲ့ဟာအတွင်းကအပြင်ရောက်တာမဟုတ်ဘူးအတွင်းကဟာအတွင်းနေမဲ့ထုတ်သွားတယ်သူ့ညာနဲ့သူရှုပ်သွားတယ်အပြင်မရောက်အပြင်ကရောက်ပါတယ်အတွင်းမရောက်ထွက်တဲ့ဝင်တဲ့သာမဟုတ်သေးညာလေးဒီတိုင်းပဲတွေထွက်လိုက်တဲ့ဆိုလည်းပဲအဲဗဇာထဲကတွေကနေပြီးပြင်းမဲ့ရောက်သွားတာမဟုတ်ဘူးသူကအဲဗဇာထဲကတွေဗဇာထဲနေမဲ့သူကသူဖြစ်ပြတော့တာပြင်းမဲ့လည်းပြင်းမဲ့သူကသူဖြစ်ပြနေလားတကကြီးနေစီနဲ့ကြီးလို့တော့အတူတူပဲလို့ထင်ရတယ်နာယောဂီပုဂ္ဂိုလ်ညာထဲမှာဒီလိုပဲသင်ရမှာအကုန်လုံးပါပဲကိုယ်တည်းကထွက်တဲ့အရာဝတ္ထုတွေမှမရလေပဲဖြစ်ဖြစ်အခိုးငွေပဲဖြစ်ဖြစ်အရေပဲဖြစ်ဖြစ်အဲ့ဒါတွေကသူ့ညာနဲ့သူပဲဖြစ်ပြီးပြည့်သွားလို့အတွင်းကရုပ်ဟာအပြင်တို့မရောက်ပြင်ကရုပ်တဲ့အတွင်းတို့မရောက်အဲဒုက္ခိတာနဲ့သူဖြစ်ပြည့်သွားတော့ကြောင့်ယုတ်တရားဟူသမျှအနိစ္စမမြဲတဲ့တရားဒုက္ခဆင်းရဲတဲ့တရားအနတ္တပုဂ္ဂိုလ်သတ္တဝါကောင်အတ္တကောင်မဟုတ်တဲ့သဘောတရားများပဲလို့ဒီလိုကိုယ်ပိုင်ညာနဲ့ကိုထင်မြင်ရမယ်နောက်ဆုံးကြတော့အခုတော့အကြမ်းမြင်မယ်အဲဆိုရမယ်အတွင်းကရုပ်သည်အပြင်တော့မရောက်အပြင်ကရုပ်လည်းအတွင်းတော့မရောက်လားထိုးထိုးခဏမှာပင်ထုတ်ပြက်သွားတော့ကြောင်ရုပ်သည်အနိစ္စမမြဲပါရကဒုက္ခဆင်းရဲပါရကအနတ္တအတ္တကောင်မဟုတ်သဘောတရားများပါရကဒါဣဇတံဝဗိဓံအတွင်းကအပြင်မရောက်အပြင်ကအတွင်းမရောက်ဟောလာဒီကမှာသူဆုံးမှာအကျမ်းကအမှုမဖြစ်ဘူးတဲ့ယုတ်ကြံတွေကယုံနုယုံနုတွေကယုတ်ကြံဗေဒီပုဂ္ဂိုလ်တွေတော့အဲ့ဒီလိုပဲထင်တယ်အဲယုတ်ကြံသားတွေယုတ်ကြံသားတွေအလုပ်တွေဘာတွေလုပ်တဲ့ခါကလာတောင်းတော့တင်းတင်းနေတဲ့ခါလဲညဉ့်ညထမ်းထမ်းနေလုပ်နေတဲ့ခါယုတ်ကြံနေဖြစ်တယ်အဲ့ဒါကနေပြီးအာရုံသွားတဲ့ခါကျယုံနုတွေမကြဘူးယုံနုညဉ့်ညဖြစ်အဲ့ဒီလိုခါမှာယုတ်ကြံကယုံနုဖြစ်လာတယ်အရင်ကရှိနေတဲ့တောင်းတင်းနေတဲ့လက်တွေကပဲပြော့ပြီးတော့နူးညံ့သွားတယ်လက်ဖြစ်လာတယ်ဒီလိုထင်တာပေါ့ပထမကနူးနူးညံ့ညံ့ဖြစ်နေရတာနေပြီးတော့စိတ်အလျောက်ယုတ်တရားတခါလဲတောင်းတင်းခဲမှာပြီးတော့ဖြစ်လာကျမ်းနာမီဖြစ်လာလို့ရှိရင်အဲ့ဒီခါမှာလည်းပဲအစကနူးညံ့နေတဲ့ယုတ်ကပဲယုတ်ကျမ်းနေဖြစ်လာတယ်ဒီလိုထင်တာပေါ့အဲ့ဒီလိုမဟုတ်ဘူးတဲ့ယုတ်ကျမ်းကဒုက္ခိတနဲ့ကျမ်းလုံးနဲ့ဖြစ်ပြီးကြောက်သွားယုံနူးကလည်းလူတုံးနဲ့ဖြစ်ပြီးတော့ကြောက်သွားတာပဲလမ်းလျှောက်တဲ့အခါဆိုလို့ရှိရင်ပိုးထင်ကြပါတယ်သာကြောက်တဲ့အခါနူးနူးညံ့တဲ့တဏှိမှုဝေလျှောက်နေတဲ့အခါကာလနူးနူးညံ့တဲ့တဏှိမှုဝေယုတ်ကလေးတွေဖြစ်တယ်မကြမ်းဘူး။တခါတည်းအောင်ကျန်းကျန်းသနာလျှောက်တဲ့အခါကျတော့ကျန်းကျန်းသနာဖြစ်။အ
အဲ့ဒီမှာလူလူညာညာရှောင်းနေကြတာကျန်းကျန်းသနာညာညာလေးပြင်းပြင်းလေးသွားတဲ့အခါမှာဘောင်းကဒိဉ္စမမှုတွေသွားနေတဲ့ယုတ်ကပဲယုတ်များများဆန်းဆန်းတွတ်တွတ်လည်းသွားတဲ့ယုတ်ကြီးဖြစ်လာတယ်လို့ဒီလိုအောင်းမိတာကိုပဂရီပုဂ္ဂိုလ်ကအဲ့ဒီလိုပဲအောင်းမိတယ်။အဲယောဂီပုဂ္ဂိုလ်အနေနဲ့ကတော့ညာကောင်းကောင်းဖြင်းပြင်းလာတဲ့အခါမှာဒုက္ခရတဲ့သူဖြစ်ပြောက်သွားတာပဲလူလူညာညာလေးဒိဉ္စမမှုတွေသွားနေတဲ့အခါလေကြွားရင်လှိုင်းရင်ချရင်ဒီကြီးနဲ့ပြောက်လိုက်နေတာနောက်ဉာဏ်သတ်သောသားတဲ့အခါဉာဏ်ဉာဏ်နာဖြစ်တဲ့အခါလဲကြွရင်လှိုင်းရင်ချရင်သူဟာဒုက္ခိတတဲ့လူဖြစ်ပြဝင်လာတယ်။အဲဒါနုညာတဲ့ယုတ်ကအဲကြာနာတဲ့ယုတ်ကနုညာသောယုတ်မဖြစ်ယုတ်ကြံကယုတ်နုမဖြစ်ယုတ်နုကလည်းယုတ်ကြံမဖြစ်ဒုက္ခိတမှာပင်ချုပ်ပြောက်သွားကြသောကြောင့်ယုတ်သည်အနိစ္စမမြဲသောတရားပါဒကဒုက္ခဆင်းရဲပါဒကအနတ္တအတ္တကောင်မဟုတ်သောတရားများပါဒကဒီလိုသိဉာဏ်မှအကင်ဆိုရမယ်ယုတ်ကြံကယုံနုမဖြစ်ယုံနုကလည်းယုတ်ကြံမဖြစ်သို့ထိုအခိုက်တ၌သာလင်ချုပ်ပြဲသွားကြသောကြောင့်ယုတ်တရားသည်အနိစ္စမမြဲပါတကားဒုက္ခဆင်းရဲပါတကားအနတ္တအတ္တကောင်မဟုတ်သဘောတရားများပါလကအောလာရိကမှာဒုက္ခမှာဟိနာဝပဏိတဝယုံညံကယုတ်ကောင်းယုံညံမဖြစ်ဘူးယုတ်ကောင်းယုံညံကလည်းယုံညံမဖြစ်ဘူးတဂရိပုဝေတွေကတော့အဲ့ဒီလိုပဲဖြစ်နေတယ်ဟောယုံညံဆိုတာကနေမကောင်းတိုင်းမှာဖြစ်တဲ့ခါကာလတွေယုံညံနေပေါ့အနာယောဂါတွေဖြစ်တဲ့ခါတွေမကြမှာတဲ့ခါတွေမှာယုံညံနေတယ်နောက်သေးနဲ့ဝါနဲ့ပြုမြင်လိုက်တဲ့အခါကျတော့ဒါယုတ်ကြံကျမ်းပါလေကျမ်းပါလားဗျာအရင်နေမကောင်းတဲ့ယုတ်ကပဲအခုနေကောင်းလာတယ်ဘယ်လိုထင်တာလဲပဂတိပုဂ္ဂိုလ်တွေဒီတိုင်းထင်တာပဲအဲနေကောင်းနေရကနေမကောင်းဘူးဆိုရင်အစားမတော်လို့ဖြစ်ပြီးကျိုးမလို့ဖြစ်ပြီးခုနကနေကောင်းနေတဲ့ယုတ်ကြီးကပဲအခုနေမကောင်းသွားတယ်မကျမ်းပါလားပဲဘယ်လိုထင်တာကိုယုတ်ကြံကယုံမှုဖြစ်တယ်ယုံမှုကယုတ်ကောင်းကလည်းယုံညာဖြစ်တယ်ယုံညာကလည်းယုတ်ကောင်းဖြစ်တယ်ဘယ်လိုထင်နေကြလားသူကမှန်စင်စစ်ကတော့မဟုတ်ဘူးတဲ့ဒုက္ခိတနဲ့လူပြောက်တာပဲနေမကောင်းတဲ့ယုတ်တွေလည်းနေမကောင်းနေရင်ပဲဒုက္ခိတလူဖြစ်ပြနေတာပဲတဖြည်းဖြည်းယုတ်သစ်တွေယူကောင်းနေဖြစ်လာတဲ့အခါကျနေကောင်းတဲ့ယုတ်ဖြစ်လာနေကောင်းနေရကယူကောင်းနေကလည်းဒုက္ခိတနဲ့သူဖြစ်ပြနေတာပဲအဲ့ဒီတည်းကနေပြီးယုံညာနေမကောင်းတဲ့နေမကောင်းတဲ့ယုတ်တွေမကြမ်းပါတဲ့ယုတ်တွေကဖြစ်လာလို့သူများလာတဲ့အခါကျနေမကောင်းယုတ်ဖြစ်သွားတာနေမကောင်းဖြစ်လာဒုက္ခိတနဲ့လူဖြစ်တယ်အဲ့ဒါယောဂီတွေနေမကောင်းတဲ့အခါနေကောင်းရကနေမကောင်းဖြစ်လာတဲ့အခါနေမကောင်းရတာနေကောင်းဖြစ်တဲ့အခါဒီတိုင်းဒီတိုင်းနေလာပြီးရှုမှတ်နေတာလေးတွေကတော်တော်ထင်ရှားတတ်ပါတယ်သူကသူခိုက်တာလည်းဖြစ်ပြနေတဲ့တရားတွေပဲထင်ရှားတတ်ပါလေအဲဒါဆိုရမယ်ယုံညာကလည်းယုတ်ကောင်းမဖြစ်ယုတ်ကောင်းကလည်းယုံညာမဖြစ်သို့တော်ခဏ၌သာလျှင်ထုတ်ပြောက်သွားကြသောကြောင့်ယုတ်တရားသည်အနိစ္စမမြဲပါတကားဒုက္ခဆင်းရဲပါတကားအနတ္တအတ္တကောင်မဟုတ်သဘောတရားများပါတကားယန္တုရေမန္တိကေဝဝေးတဲ့ယုတ်ကနီးတဲ့ယုတ်မဖြစ်ဘူးတဲ့ဝေးကအနီးပဂရီပုဂ္ဂိုလ်ရဲ့အနေကတော့အဝေးကအနိရောက်လာတယ်ထင်တာပဲဟိုလူလူပြောက်အဝေးကလာတယ်အဲ့ဒီလူကပဲဒီနာရောက်လာတယ်အဝေးကရှိနေတဲ့ယုတ်တွေကဒီတဖြည်းဖြည်းရွေ့လာတယ်ဘယ်လိုအောင်မလဲအဲနီးကနေပြီးလူပြောက်ထသွားလို့ရှင်တဲ့ဒီနာကလူဒီနာကယုတ်ကြီးကပဲဟိုရွေ့သွားတယ်ဟိုရောက်သွားတယ်ဘယ်လိုထင်တာကောအဲဒီကနေပြီးတော့မန္တလေးတွေကဘုရားဘူးသွားလို့ရှင်တဲ့အဲ့ဒီကရန်ကုန်ကနေမန္တလေးရောက်လာပြီးယုတ်ကောင်ကြီးကဟိုရောက်သွားတယ်အောင်မလဲပဲလင်းညာနဲ့သွားရင်ခဏချင်းရောက်သွားတယ်အောင်မလဲအမှန်စင်စစ်ကတော့ယုတ်တရားတွေဟာသူ့နေရာနဲ့သူဖြစ်ပြနေတာပဲအနည်းကအဝေးမြောင်လက်တွေပါလေကွေးတဲ့ခါကာလစားတဲ့ခါကာလတွေမှာအဲကွေးလိုက်တဲ့ခါအဝေးကလက်ကပဲအနည်းရွှေ့လာတယ်လို့ထင်တယ်အနည်းကစားတဲ့ခါကာလအနည်းကလက်ကပဲအဝေးရွှေ့သွားတယ်လို့ထင်တယ်အဲဒီလိုခါကာလတွေမှာပဂရိပုဂ္ဂိုလ်တွေချင်းယောဂီပုဂ္ဂိုလ်မှာတော့ကွေးတယ်ကွေးတယ်ကွေးတယ်မှတော့ရွေတဲ့ရွေတဲ့သူကတခုစီပဲရွေလိုက်ကြောက်လိုက်ရွေလိုက်ကြောက်လိုက်ရွေလိုက်ကြောက်လိုက်ပါလေပြီးရမှာအဲဆန်းတဲ့ခါလဲဆန်းတယ်ဆန်းတယ်ဆန်းတယ်မှရွေလိုက်ကြောက်လိုက်ရွေလိုက်ကြောက်လိုက်ခင်ဗျာအဲဒီကနေဒီယူတိုင်းယူတိုင်းကြောက်
။သွားရင်လာရင်မှတ်မှတ်လို့လည်းပဲသဘောကျတာပါပဲ။သွားနေစီရင်ယူရင်ပြောက်နေတာ။စားရင်တောက်ရင်လည်းပဲဒီလိုမှတ်လို့သဘောကျတယ်ရှိတာပဲ။သို့တော့အခါခါသိသဘောမကျဘူး။အခါခါသိညာကတော့ချက်အကုန်လုံးချက်ပြီးနေတယ်ဆိုတာကတော့ရှားတယ်ဒီလိုပုံကတော့။အဲတစ်ချိန်တစ်ချိန်မှသူသမารိညာအသင်သင်တဲ့အခါကလာမှဒီအပိုင်းလေးတွေပြီးတာတယ်။အင်းတင်ငါးပါးညှို့နေတဲ့အခါမှာဒီကြည့်ရင်လည်းပြောင်းနေတာကြီးတဲ့တွေ့နေတယ်ပြီးတော့အနီးကဟာအဝေးမြောင်ဆန့်နေဆိုတာလည်းအမှန်စီစစ်တော့အနီးကရုပ်တည်းအဝေးတည်းတည်းချင်းရွေ့ဖြစ်သွားတာပဲ။ကွေးတယ်ဆိုတာလည်းအဝေးကရုပ်ကအနီးကိုတည်းတည်းချင်းပြစ်လာတာပဲ။သွားတယ်ဆိုတာလည်းပဲရုပ်အဟောင်းသစ်တွေကြောင်းလဲပြီးတည်းတည်းချင်းအသစ်သစ်တွေဖြစ်သွားတာပဲ။ဒါကိုသွားတယ်လို့ခေါ်ရတယ်။ယောဂီပုဂ္ဂိုလ်ကဒီလိုသိတာပဲ။ဣဇာမိတိစိတ်တံဥပ္ပဇ္ဇတိဣဇာမိတိစိတ်တံသွားမယ်ဟုညာသောစိတ်တိဥပ္ပဇ္ဇတိဖြစ်ပေါ်လာ၏။သွားတယ်သွားတယ်လို့မှတ်ရင်ဉာဏ်ဖြစ်လာပုံကိုထားရတာကြာ။သွားမယ်ညာသောစိတ်ကလေးပါပေါ်လာတယ်တဲ့။တံဝါယံဇနိတိတံထိုသွားမယ်ညာသောစိတ်ကဝါယံတောင်းနှင်းလှူကြသောဝါယောဓာကိုဇနိတိဖြစ်စေ၏။အဲသွားမယ်ညာသောစိတ်ကလေးကဒီကိုယ်လုံးမှာလင်းညာထိုးလိုက်သလိုပဲအထူးအားဖြင့်တော့ခြေတော့စိတ်ပိုင်းနေမှာပေါ့။တောင်ကျင့်ပြီးတော့တခါလဲကြွတက်လာအောင်ရွေ့သွားအောင်တွန့်ပို့တဲ့သဘောတွေဝါယောဓာတ်ကြီးပြီးတော့ဖြစ်လာဝါယောဓာတ်ဒီကုလုံးဖြစ်စီခဲ့တယ်လားသွားခြင်းနဲ့စိတ်ကြောင့်ဖြစ်သားမှာသွားခြင်းနဲ့စိတ်မရှိတဲ့အခါဖြစ်ပါဘူးငြိမ့်နေတာပါပဲသူကတခါတည်းဟန်လှဲပြီးတော့အဲ့ဒီဘာစိတ်မှပြည်ဝင်ငြိမ့်တယ်ကနေပြီးတော့ရွေ့ခြင်းစောင်းခြင်းနဲ့စိတ်ဖြစ်လာတဲ့အခါကျတော့ဟောလှုပ်တက်လာပြီးဒါစိတ်ကြောင့်ဖြစ်လာတယ်အဲ့ဒါပဲသွားခြင်းနဲ့စိတ်ကြောင့်သွားရုပ်တောင်းနှင်းရုပ်တွေလှုပ်ရှားရုပ်တွေဖြစ်လာတယ်ဝါစိတ်စိတ်တကရိယာဝါယောဓာတုဝိဖာရေနစိတ်ကပြုပါတဲ့တောင်းနှင်းလှူရှားမှုဝါယောဓာဤပြန့်နှံ့ခြင်းကြောင့်ပြန့်နှံ့လှူရှားခြင်းကြောင့်တကလတာကာယတာတကူလုံးဤပူရာတော့အဘိနိဟာရောရှင်းပဲသို့ရှင်းစုဆောင်သွားခြင်းကိုကမဏတိသွားခြင်းဟူယောဥစ္စရိခေါ်ဆိုအာဤသွားခြင်းနဲ့စိတ်ကြောင့်တောင်းနှင်းလှူရှားရုပ်တွေတွန်းကားလို့ဒီရင်တွေ့ခြင်းရှင်းပဲရွေ့ရွေ့သွားတာကတကူလုံးမှာရုပ်တွေရွေ့သွားတာအဲ့ဒါကိုငါသွားတယ်သူသွားတယ်ယောက်ျားသွားတယ်မိန်းမသွားတယ်ဒီလိုလောကဝါဒခေါ်ရတာပဲအမှန်စစ်စစ်တော့သွားရတဲ့ပုဂ္ဂိုလ်မရှိဘူးသူခိုက်တာနဲ့သူရွေ့ရွေ့ပြီးတော့ပျောက်ပျောက်သွားတဲ့ရုပ်တရားတွေသွားခြင်းနဲ့စိတ်အစရှိတဲ့နာမ်တရားတွေဒါရှိတာပဲလို့ယောဂီပုဂ္ဂိုလ်ကသိပါတယ်အခုယောဂီတွေလည်းတကယ်အားထုတ်လို့ညာပြစ်လာတဲ့အခါဒီတိုင်းသိရတယ်ဟိုဒီနေ့တော့ညာလို့သိနေရမယ်တော့မဟုတ်ဘူးညာအကြောင်းညို့တဲ့အချိန်ပိုင်းလေးမှာတကယ်အမှန်ရမှန်ရတယ်ဒီလိုပဲရှင်းပြီးသဘောကျတယ်အဲဒီလိုသိရဒီလိုသိအောင်လို့ပဲအားထုတ်နေတယ်အားရောက်အနီးကရုပ်ပြီးအဝေးတော့မရောက်အဝေးကရုပ်လည်းအနီးတော့မရောက်ထို့တော့ခဏ၌ပင်ထုတ်ပြောက်သွားသောကြောင့်ရုပ်ပြီးရုပ်တရားသည်အနိစ္စမမြဲပါရကဒုက္ခဆင်းရဲပါရကအနတ္တအတ္တမဟုတ်သဘောတရားများပါရကတွေ့ရမယ်အဝေးကရုပ်သည်အနီးတော့မရောက်လားအဝေးကရုပ်သည်အနီးတော့မရောက်လားအနီးကရုပ်လည်းအဝေးတော့မရောက်ထိုတို့ခဏ၌ပင်ထုတ်ပြက်သွားတော့ကြောင့်ရုပ်တရားသည်အနိစ္စမမြဲပါတကားဒုက္ခဆင်းရဲပါတကားအတ္တအတ္တကောင်မဟုတ်သဘောတရားများပါတကားဒုက္ခနာတွေသူဖြစ်ပြနေတော့အတ္တပဲဟုတ်တော့မယ်အသက်ရှင်နေတဲ့အကောင်ဆိုတစ်သက်လုံးပြီးနေရမှာအ ਨੇ ဆုံးတစ်သက်လုံးပြီးရသတ္တရယူရှိတဲ့ပုဂ္ဂိုလ်ဆိုဒီဘဝနေတော့မဟုတ်ရှေးဘဝရောနောက်ဘဝရောအများရန်ကိုပြီးနေရမှာအခုဒီလိုမှမဟုတ်ပဲဒုက္ခိုက်တာနဲ့သူဖြစ်ပြီးကြောက်သွားမရှိဘူးမရှိဘူးပဲအတ္တဟုတ်မလဲနာကြောင့်အနာတအသက်ရှင်နေတဲ့အစဉ်သာဝရတည်နေတဲ့အတ္တကောင်မဟုတ်သူ့သဘောအတိုင်းသူ့ဟာသူဖြစ်ပြနေတဲ့သဘောတရားပဲအကြောင်းညို့သက်တာဖြစ်တာပဲအဲသွားခြင်းနဲ့စိတ်ရှိလို့သွားရုပ်ဖြစ်တယ်လှုပ်ခြင်းနဲ့စိတ်ရှိလို့လှုပ်ရုပ်ဖြစ်တယ်သူအကြောင်းရတယ်ဆိုတာကျည်ပြန်နေတဲ့သဘောတရားများပဲတဲ့ညာနဲ့ဒီလိုတရားအခုကတော့သဘောပေါက်အောင်လို့ဆိုပြီးတော့နှလုံးသွင်းရဒါလည်းကောင်းပါလေလူလည်းနှလုံးသွင်းမှသင်ပါတချို့ပုဂ္ဂိုလ်ကကိုယ်ပိုင်ညာနဲ့မတွေ့နိုင်တော့ဒီလောက်လည်းပဲပြုံးမှသင်ပါ
အဲဒီတော့ကျင်ရာဟုလားတနေ့လုံးဆိုတာဆုံးမမသွားပဲနဲ့ဒီနေ့ဆုံးမစားပဲနဲ့သူအားထုတ်နေတာအဲဝေဒနာပညာသင်္ခါရတွေရှိတာလဲရှိကောင်းရှိပါလိမ့်မယ်ဝေဒနာပညာသင်္ခါရဝိညာဉ်တွေအဲမြတ်စွာဘုရားတိုက်တွန်းတာကလည်းဒီရုပ်တစ်ခုပဲတိုက်တွန်းတဲ့ရုပ်၌ရုပ်ယူပကာယအကြောင်းပြုပြီးသူသာနှစ်သက်မှုတွေဖြစ်လို့သာနှစ်သက်မှုကင်းအောင်လို့ဒီထဲမှာဒုက္ခိတနဲ့သူဖြစ်ပြနေတဲ့ရုပ်တွေဘာမှအကူအညီမရှိဘူးလို့ဆင်ခြင်တဲ့ကနှစ်သက်သာမှုပြင်းသွားတာပေါ့သင်္သာကြည့်ပေါ့ရုပ်ယူပကာယငငယ်ရွယ်ရွယ်ဆိုရင်တင့်နေတယ်လှပါတယ်ဆင်ရတယ်ဟုတ်လား14နှစ်15နှစ်အဲ16နှစ်19နှစ်သာပါတော့အနည်း20အစိမ့်30လောက်ပြောင်းထားပါဦးမပြောလို့ချင်း30လောက်ပြင်နေတော့ပြည့်သွားရင်5လောက်တည်းမဟုတ်ဘူးအဲ့ဒီအတွင်းဆိုလို့ကြည့်ယောက်ျားပဲဖြစ်မိန်းမပဲဖြစ်ဖြစ်ဒီချူလို့ကောင်းတယ်လှပါတယ်တင့်နေတယ်ဘယ်လိုထင်ကြလဲကိုယ်ဟာကိုယ်လည်းပဲตายရာဖြစ်၊သူညကိုယ်လည်းตายရာဖြစ်ရုပ်ပါလေ။တော်ဟန်ကြတယ်လို့။နောက်တဖြည်းဖြည်းကြီးလာပြီဆိုရင်အဲတချို့ပုဂ္ဂိုလ်ဆိုရင်လည်း30ကျော်ဆိုတဲ့နေရာမျိုးတချို့လည်းပဲရုပ်ကနုနေလို့30ကျော်ဆိုတဲ့ကြီးလို့တော်တော်ကောင်းသေးရဲ့လို့ဆိုရသေးရဲ့။ဒါပေမဲ့လို့ငငယ်ရွယ်ပုဂ္ဂိုလ်ကကြီးလို့ရှိရင်တော့ဒါကိုအဲလူကြီးလို့ခေါ်တယ်လို့အဲဒီဥစ္စာက30လောက်ကျော်လာလို့ရှိရင်ငငယ်ပုဂ္ဂိုလ်ကကြီးရင်ဘုလူကြီးကဘုံမိမကြီးကစားတယ်ဘယ်လိုပြောရလဲကလေးတွေကလေလူကြီးချင်းလူကြီးချင်းပြီးတော့တဲမကြီးသေးဘူးအောင်မယ်တယ်အောင်မယ်ကလေးတွေကဒီလိုပြောတယ်သူက30ကျော်လောက်ဆိုရင်ကိုပြောတယ်ဘုံမိမကြီးကဘယ်နဲ့ပြောတယ်ဒီလိုပြောရတယ်သူကြီးသူတို့မြင်တော့တော်ကြီးနေအဲဘုန်းကြီးငယ်ငယ်တုန်းကလည်းစဉ်းစားကြည့်အသက်40လောက်ဆိုတော့အတော့ကိုကြီးနေတာပဲဒါတော့ဘုန်းကြီးတို့လည်းပဲအသက်20လောက်ရှိတာ40ရွယ်လောက်ပုံကိုကြီးတော်ကြီးပြီးတော့အောင်မယ်အာတော်ကြီးနေတယ်အောင်မင်းကဘုန်းကြီးတွေလည်းပဲငငယ်တွေကအဲ့ဒီလိုအသက်20လောက်ကနေပြီးဘုန်းကြီးတွေပြီး80လောက်ရတယ်ဆိုတော့အသက်40လောက်ရှိတာပေါ့အသက်40လောက်ရှိတဲ့ဘုန်းကြီးကြီးတွေကဘုန်းကြီးဦးကြီးတွေတော်ကြီးနေပြီးအောင်မင်းကနော်ကိုကကြီးလာတော့တဲကြီးမှမသိဘူးသူကအခက်ကြီးသွားသူကငငယ်ကနေပြီးတော်ကြီးတယ်တော့အောင်မင်းကအဲ့တော့အသက်ရွယ်ကြီးလာလေလေနေရာမကျလေလေပဲ40ကျော်က50ကျော်ရောက်လာရင်သိဟမကြပါဘူးသံဖြူသွားကျူစတယ်ချင်းနေရာမကြဘူး50ကနေပြီး60ဆိုတော့ဒါနေရာမကြတာ60ကနေပြီး90ကျော်ဆိုတော့ကိုကြီးပွားကြီးတို့ရောဟမကြပါဘူးနေလို့ထိုင်လို့လည်းဟမကြသားလို့တောက်လို့လည်းနေရာမကြတချို့လည်းပဲသွားရည်လာရည်တွေကိုတော့ဆက်ကုန်ပါပြီရုပ်ရည်ယူပကာယကြည့်လို့ရှိရင်လည်းနှိမ့်သက်စရာမမြင်ဘူးဆိုတာအဲငငယ်ရွယ်ပုဂ္ဂိုလ်တွေအမြင်နဲ့ဆိုလို့ချင်းအဲ့ဒီလိုကိုကြီးဖွာကြီးနာတဲတော်မနေခြင်းမှုဆိုတာတော့ဟာမကြတော့တာဒါပေမဲ့တစ်ချိန်လုံးကတော့ဆိုတာဟုတ်လား15နှစ်16နှစ်ရွယ်တုန်းကတော့ကြွားကြွားရွယ်ရွယ်နဲ့တင်းတင်းတယ်တယ်နဲ့တောင်းတော့တင်းတင်းနဲ့တွားလိုက်ဒါလိုက်နဲ့နေမနာဟာဘာမှရှိခဲ့တာပဲကိုကိုကိုလည်းပဲနှိမ့်တဲ့သဘောကြသူများကလည်းနှိမ့်တဲ့သဘောကြအမနာကောင်းတဲ့ရုပ်ပဲဒါပေမဲ့အဲ့ဒီ90ကျော်ကြတော့သိနေရမကြဘူး80ကျော်ဆိုတော့လူတဲ့သုံးလို့ကိုမရတော့ပါဘူးသူကတော်တော်ကဟာမကြတော့ဘူးသိသိကြောသူတော့လည်းပဲလူတဲ့ဝန်နိုင်တဲ့ပုဂ္ဂိုလ်လည်းနဲတော့ပါပြီအမှန်ကန်ကောင်းတဲ့ပုဂ္ဂိုလ်တွေသိသိကြောတယောက်တော်တော်တောင်းတော့တင်းတင်းသွားနေတဲ့ပုဂ္ဂိုလ်နည်းနည်းတူးတလေရှိပါတယ်အမှန်နဲတော့ပါပြီမလုံနိုင်ပါနဲ့ဟိုနားမှာဘိုးဝါးကြီးသာသာသွားကြည့်ကြပြီတော့ဥစ္စာဘယ်နဲ့နေရုံဆိုတော့တဲ့တိတရကတေချာပြည့်နေလို့ရှိရင်ကိုယ်အိမ်ကြီးဆိုတော့အဖိုးကြီးဖွားကြတယောက်တည်းမြင်ရမှာဟိုမှာအဖိုးတွေဖွားတယ်သူ့တို့အမှန်သာဒီအောင်တော့သွားကြည့်ကြစီတဲ့ကြည့်ရတဲ့တမန်ရယ်လို့သာဝဇာဖြစ်เสียကောင်းတယ်လို့သေယုံတို့ဘာလို့လဲသွားကြည့်ဒီမမာရီအမနာသာဝဇာဖြစ်เสียကောင်းတယ်ဟောသုတ္တန်တွေဘာတွေသွားကြည့်တော့တယ်အဲ့လေသေးတွေသွားရောပဲနေရာမကျတာတွေကတော့သုတ္တန်အဲ့ပါတွေကဒီရုပ်ဟာဘာမှအာမကိုရဘူးတဲ့သူ့အရွယ်ပိုင်းလေးလောက်နဲ့ပဲတော်ကောင်းတယ်လို့ထင်ရတယ်အရွယ်လွန်သွားရင်ဖြင့်တစ်ချိန်လုံးကအမတန်လှပတင့်တယ်ပြီးတော့နေတဲ့အဲသာဝတိနေပါတဲ့ဆိုပြီးတော့မိမိယုံနဲ့တဝွင့်ဝင့်တဝါဝါနဲ့နေခဲ့တဲ့ယောက်ျားပဲဖြစ်ဖြစ်မိန်းမပဲဖြစ်ဖြစ်အဲ့ဒီလိုအဲ60ကျော်90ကျော်80ကျော်လုံးကြပါဘူးတချို့အဲ့ဒီတရားနဲ့မနေရပါဘူးချို့သင်းချင်းရောက်ကုန်ပါပြီအဲ့ဒီတရားတော့မနေရဘူးအဲ့ဒီတော့ရုပ်ဟာဘာမှပါရစရာမရှိဘူးမမြဲတဲ့တရားပဲအနေစဖြစ်ချင်းပြချင်းနှိမ့်ဆက်နေတဲ့ဒုက္ခဆင်းရဲတရားပဲဘာမှအာမကိုလောက်ဘူးသူသဘောတည်းအကြောင်းအလျော်သာအကြောင်းရှိရင်သူဖြစ်တယ်။ဈာမစီရတဲ့အကြောင်းရှိတဲ့ကဈာမတဲ့ရုပ်ဖြစ်တယ်။
အနာရောဂါဖြစ်စေတဲ့အကြောင်းနဲ့သုံးပြီးတဲ့အခါကျအနာရောဂါတွေနဲ့မကြမ်းမာတွေဖြစ်တယ်။ရောဂါဝေဒနာတွေပြုတ်ပြီးပြီးဒုက္ခတွေရောက်တယ်။ဘာမှနေရာမကြပါဘူးသူက။အဲဒီတော့အနာတတရားပဲကိုလိုရှိတဲ့အတိုင်းကြမ်းမာပါစေလို့တောင်းတာလို့မရဘူး။နုနုပြူပြူစီနေပါစေတောင်းတာလို့မရဘူး။ကိုလိုရှိတဲ့တိုင်းဘာမှမပြီးဘူး။ဒီတော့ဒီရုပ်ဟာตายရစရာမရှိဘူး။အကျဉ်းရဘူးလား။မာယာမှုလေးကင်းဖို့ရတဲ့ဆော့ပြားပေးတဲ့ကမ္မထာဒီလိုကျူတော့လုံးလုံးမကင်းတော့တက်တာဟာတော့ရမှာပေါ့လေညာနာမဖြစ်သေးတော့သာမှုတော့ရှိတော့ရှိဦးမှာပါပဲဒါပေမဲ့လည်းရှုနှလုံးသွင်းနေတဲ့အခါမှာတက်တာရပါလိမ့်မယ်ဒီရွယ်မှာအဲဒီဆက်ရှင်းနေလောက်ရွယ်မှာသာစရာကောင်းတဲ့ရုပ်ပါအသက်80လောက်ရှိလို့ရှိရင်ဘာမှမကောင်းတော့ဘူးဆိုတာမှဒါအလွယ်တကူရှုတဲ့နေတာကတော့မြတ်စွာဘုရားကလည်းအဲ့ဒီလိုပဲဟောတယ်မြတ်စွာဘုရားကမဟာနာမင်းကိုအဲ့ဒီလိုဒုက္ခလက္ခဏာတရားအတုပလက္ခဏာတရားဟောထားတယ်မာနမင်းဆိုတော့ယောက်ျားဆိုတော့အမျိုးသမီးနဲ့ဟောတယ်အမျိုးသမီးဥပမာနဲ့အဲ15နှစ်လောက်16နှစ်လောက်ရွယ်ဆိုလို့ရှိရင်တဲ့နမရာလှပါတယ်နုနုနေနေပဲတဲ့ဘာသာဝေမနာကောင်းတယ်ဒီနေ့ကြတော့ရှိရင်သူအသက်80ရွယ်ရှိမယ်90ရွယ်ရှိမယ်ဘုရင်ကတော့အသက်တရားတော့အသက်80ရွယ်90ရွယ်ဖွာကြီးဖြစ်နေမယ်ဖွာကြီးဖြစ်တဲ့အခါကျတော့ယုတ်ကြီးရှိပါဦးမလားတဲ့လို့သာကြည့်လို့ကြည့်လို့လှပါပါဦးမလားဘုမသဘင်းနေလဲဖြူကုန်ပြီဘွားတွေလဲကျိုးကုန်ပြီရေတွေလဲတွန့်ကုန်ပြီအဲရေတွေတွန့်ရုံမကဘူးရေပေါ်မှာအမဲွက်တွေပါလေလဲရှိတာပေါ့လေဒီဥစ္စာတွေအဲဒီကမျက်စိကလည်းပဲမှုံပြီတဲ့မျက်စိတွေမှုံချိုးတယ်မျက်စိကောင်းကောင်းမမြင်ဘူးတဲ့ပါရေတွေလဲပိန်ချုံလို့ရိုးနေရေရှိတော့တယ်တဲ့ခါကလည်းကုံတောင်ဝေးလေးနဲ့ကုန်းကုန်းကုန်းနဲ့သွားနေရပြီးတော့ဘုရင်ကအသက်7နှစ်16နှစ်ရွယ်ရုပ်ဒီမှာရှိပါသေးရဲ့လားဘယ်နဲ့နေလို့သက်သာပြာမာနမင်းကိုဟောတယ်ဟုတ်တယ်ဒီလိုအဝေးကြီးနှမ်းကြည့်လိုက်တဲ့အခါကျသူကတော့ကွာသွားတာပဲရုပ်ဒီဘာမှသာစရာမရှိဘူးအဲမျိုးသားတွေဘက်ကနေကြည့်အဲဒီလိုမျိုးသမီးအသက်80ကျော်နဲ့သွားပြီးတော့ကြည့်လိုက်တဲ့အခါဘာမှသာစရာမရှိဘူးမျိုးသမီးတွေဘက်ကနေကြည့်လို့ချင်းတဲ့မျိုးသားဒီလိုပဲ45 6နှစ်အသက်20ရွယ်ဆိုတော့သူ့ဥစ္စာတင်းတင်းတယ်တယ်ရှင်းနေတာအဲ့ဒီ70ကျော် 90 ကျော်ကိုကြီးတွေသာညော်ပြီးတော့ကြည့်လိုက်တော့အဲ့ဒီလိုကြည့်ရမှာပဲဒီနေ့ကြတော့ကြည့်ရင်ဘာမှသာရစရာမရှိဘူးတဲ့ဒါကြောင့်ယုတ်တရားဟာသူ့ခိုင်တာနဲ့သူဖြစ်ဖြစ်ပြီးတော့ချုပ်ချုပ်ပျောက်ပျောက်သွားတော့ကြောင့်အနေအဆမမြဲတာတွေတဲ့ဒုက္ခနှစ်သက်သာရပဲမရှိအာဟုပဲမရှိတဲ့တရားတွေအနာတ္တကိုယ်လိုတိုင်းကြီးနိုင်တဲ့အတ္တကောင်မဟုတ်ဘူးအစင်သာရတည်နေတဲ့အသက်ရှင်နေတဲ့အကောင်မဟုတ်ဘူးသူ့အကြောင်းတရားရှိမှအကျိုးတရားဖြစ်ပေါ်လာတဲ့ယူတရားများပဲသူသဘောတည်းလူဖြစ်ဖြစ်နေတဲ့အနာတ္တသဘောတရားများပဲဒါမြင်အောင်ကြည့်ရမယ်စင်ញင်ယုံနဲ့လည်းတော့ဒါတော့မြင်ပါလေအဲဖြစ်ခက်ဖြစ်တဲ့ယုံနာလေးတွေရှုနေရင်တော့မစင်ញင်ရပဲနဲ့သူကသူအနေဆမမြဲတာရှင်နေမတိုင်းမတိုင်းပြုတ်ပြုတ်သွားတယ်ဖြစ်ပြီးပြောက်သွားတော့ဒုက္ခနှိမ့်သက်သွားပြီဖြစ်တဲ့ဆင်းရဲပဲဆိုတာပြီးရဲ့သူသဘောတည်းလူဖြစ်ပြောက်သွားတဲ့အနာတ္တတရားပဲဆိုတာပြီးအဲဒီလိုမြင်နိုင်ပါလေအဲဒီလိုဉာဏ်အောင်လို့ရှိဖို့မြတ်စွာဘုရားကံထမ်းပေးအဲဒီပေးတဲ့ကံထမ်းတိုင်းဉာဏ်ရဟုလားတနေ့လုံးရှိနေတာတဲ့အဲဒီအတွက်မှသုံးစားခြင်းနဲ့ဆိုရသိလည်းမပေါ်ဘူးတဲ့ဘယ်သူလာပြီးဆုံးပို့ပါမလဲလည်းမမျှော်ဘူးတဲ့မြတ်စွာဘုရားကဆုံးပို့လိမ့်မယ်လို့မမျှော်ဘူးရှင်သာရိပုတ္တရာပို့ခိုင်းနိုင်မယ်မမျှော်ဘူးအချင်းလုံးသွားလို့ဒါမှပို့တော့လည်းပဲအဲဒါသုံးစားကမှမမျှော်ပဲဟာကိုအဲမပို့ရမလားလို့လည်းဘာမှလည်းစဉ်းစားမှုမရှိဘူးအဲ့ဒီဘက်ကိုစားဖို့ရဘက်ကိုသူစိတ်ကိုမရောက်ဘူးတော့သူကပါရမီရှင်ဆိုတော့သောဟန်ကြတယ်သူတရားနဲ့သူတရားထဲမှာစိတ်ဝင်စားတယ်ဒီနေ့လို့ဆာလောင်မှမိုးသိမ်မှမသိရဘူးတရားနဲ့တခါလဲပိဋိပါမုစာကြီးဖြစ်တယ်သူတရားနဲ့သူစဉ်းစားလိုက်စဉ်းမြင်လိုက်ဒီဘောတရားတွေဒီလိုဖြစ်ပြတဲ့အိဋ္ဌမမြဲဘူးဒီလိုဖြစ်ပြသွားလို့ဒုက္ခဆင်းရဲပဲအဲဒီလိုဖြစ်ပြနေလို့အစိုးမရတဲ့အနာတ္တသဘောတရားများပဲအသက်ရှင်နေတယ်အကောင်မဟုတ်ဘူးရင်ပြီးတော့သဘောကျနေသူတရားနဲ့သူစားတယ်ဓမ္မရာဟန်ကြတယ်အဲဒီလိုတစ်နေ့လုံးနှလုံးသွင်းအားထုတ်ပြီးတော့ညနေပိုင်းကျသူကစဉ်းစားတယ်ငါဥပိ္ပဇေဆရာသေးတဲ့ရှင်သာရိပုတ္တရာအာနာပါနသတိပွားရမယ်လို့ပြောတယ်ဘယ်လိုလုပ်ပွားရမလဲအာနာပါနသတိပွားပုံအကျယ်လည်းငါမပြီးဘူးမြတ်စွာဘုရားသွားပြီးတော့မေးဦးမှာပဲဆိုပြီးတော့ရှင်သာရိပုတ္တရာဆရာခိုင်းတဲ့အလုပ်တော့မလုပ်ဖဲနေလို့လည်းမတော်ပဲဆိုတာမှမဟုတ်ဘူး။ညစွာဘုရားခိုင်းတဲ့ယုတ်ကမထာတော့ကျုပ်ပြီ။ရှင်သာရိပုတ္တရာခိုင်းတဲ့အာနာပါနာကသူကမကျုပ်ရသေးဘူးဘယ်လိုကျုပ်ရမှန်းလဲအတိအကျမသိသေးဘူး။ဒါကြောင့်
်ဆရာခိုင်းတဲ့အလုပ်လည်းလုပ်မှပဲဆိုပြီးတော့မြတ်စွာဘုရားကြီးညနေခင်းကြတော့သွားပြီးတော့အဲဒီကိုရင်လေးကမြတ်စွာဘုရားကြီးကြောက်တာရဟုလားတထံဘာဝိတာပါဏဗန္တိအာနာပါဏသတိဘဟုလီကကထံဘာဝိတာပါဏဗန္တိအာနာပါဏသတိမဟာဖလာမဟာနိသန္တာဗန္တိမြတ်စွာဘုရားကထံဘာဝိတာပဲဆိုလို့ပွားများသည်ရှိတော်အာနာပါဏသတိအာနာပါဏသတိဘာဝနာသည်မဘလာများသောအကျိုးရှိမာနိတံသာများသောအာနိသင်ရှိပြီဟောတိဖြစ်ပါသည်နိမြတ်စွာဘုရားအာနာပါနာတတိအကျိုးများဘယ်လိုပွားရပါသလဲဘယ်လိုပွားလို့ရှိရင်အာနာပါနာတတိဟာအကျိုးများပါသလဲလို့မြတ်စွာဘုရားကြောက်တာမြတ်စွာဘုရားအာနာပါနာကိုမဖြေဘူးနောက်ဆုံးမှဖြေမယ်လို့သူကယုတ်ကမထမ်းပေးတာမူလကပေးထားတဲ့ယုတ်ကမနာပြေပြွန်အောင်အဲယုတ်ကမနာဆက်ပြီးနှလုံးသွင်းနိုင်အောင်အဲဒီလိုဆက်နှလုံးသွင်းသောအားဖြင့်ယုတ်နဲ့တတ်မဲ့တဲ့သာယာတွေဟာအာနေတဲ့အာနေသွားအောင်ညဇောဗျာယုတ်ကမနာကိုဟောတယ်မိသားကအာနာပါနာသတိနေညဇောဗျာယုတ်ကမနာဟောဘယ်အစဟောတယ်ဆိုတော့ဒါလေးအဲဒါ၅ပါးစာယံကိစီယံကိစီဣဇဒံပစ္စဒံကက္ခလံခရိကတံဥပါရိဏံဝိယာတိတံကေသာလောမနခရဏာတသောမန္တနာဟုအတိအတိမိသဝကံရဇံယကနံကိလမကံပိကံပပ္ပသံအန္တံအန္တဂုဏဥဒရိယံကရိသံယံဝပနိညာပိကိဉ္စီဣဇဒံပစ္စဒံကက္ခလံခရိကတံဥပါရိဏံအယံဟုသတိရာဟုလအထဝီဓာတုရာဟုလစိတ္တရာဟုလဣဇဒံကိုဣဇဒံကိုရံသာနာ၌ဖြစ်သောပစ္စဒံအတိတိသောမိမိသာနာ၌ဖြစ်သောဥပါရိဏံငါငါဥစ္စာဟုသင်မဆွဲလန်းအပ်သောရံကိစီအလုံးစုံကကက်ခလံခက်မာသောသဘောသည်ခရိကတံကျမ်းနံသောသဘောတရားပေါင်းဤအတ္တိရှိ၏။ရောက်လာတဲ့ကိုယ်ထဲမှာအပြီးပြီကိုယ်တိုင်းကိုယ်တိုင်းလူကိုယ်တိုင်းကိုယ်တိုင်းသတ္တဝါကိုယ်တိုင်းကိုယ်တိုင်းမှာရှိရဲ့တဲ့ဘယ်လိုဟာတွေလဲဆိုတော့ထက်မှာတဲ့သဘောတွေရှိရဲ့ထက်မှာကျမ်းနံတဲ့သဘောတွေသံသာကြည့်လို့ရှိရင်ထက်မှာကျမ်းနံတဲ့သဘောတွေရှိရဲ့နူးညံ့တယ်ဆိုတာလည်းထက်မှကျန်းနံတဲ့အစိတ်ပိုင်းတွေကပဲအဲထက်မှကျန်းနံနူးညံ့တဲ့သဘောတွေဒီကက်ကလာထက်မှတဲ့သဘောခရိကတံကျန်းနံတဲ့သဘောကျန်းနံခြင်းတို့ရောက်တယ်ကျန်းနံသောသဘောပါပဲကတာကလည်းသိချူးမရှိပါဘူးအဲကျန်းနံသောသဘောတွေရှိတယ်အဲ့ဒါတွေကိုဥပါရိဏသွဲလန်းနေတယ်တတ္တဝါတွေကငါပဲငါ့ဥစ္စာပဲလို့သွဲလန်းနေတယ်ငါအနေနဲ့သက်ရှင်နေတဲ့ငါကောင်အနေနဲ့ထင်နေတယ်အဲ့ဒီငါကောင်အစိတ်ပိုင်းနေတယ်လည်းပဲဆွဲလာနေတယ်ပါရနေကြတယ်ဘာတွေတုံးဆိုလို့ရှိရင်သေရသီတံပဲနိမှုကဒေသာသမင်တို့၎င်းသမင်တွေဒါထက်မှာတဲ့သဘောတွေပဲပထူရပဲသမင်ဆိုတာဟုတ်လားသမင်ဒီသမင်ကသမင်ကြည့်ကြည့်လို့ရှိရင်အမားကအနေနဲ့ပြရတယ်အကြီးအနေနဲ့မထင်ကြဘူးအပူအနွေးအနေနဲ့မထင်ကြဘူးတောင်းတင်းတွန်းကန်တဲ့သဘောအနေနဲ့မထင်ကြဘူးအမာကန္တအနေနဲ့ပဲထင်ကြတယ်အမာကန္တထက်မှာတဲ့သဘောအဲနူးညံ့တဲ့စိတ်ပိုင်းနဲ့သွားကြည့်ရင်လို့ရှိရင်ကျမ်းနမ်းတဲ့သဘောအနေနဲ့ထင်ကြတယ်အဲသဖြင့်ဆိုတာဒီတိုင်းဆိုတော့ကြည့်လို့ရှိရင်နူးညံ့တယ်လို့ထင်ရမှာပေါ့ဒါပဲလို့အပ္ပနုလေးသွားပြီးသဖြင့်နဲ့တွေ့လို့ရှိရင်နားတယ်ရလုံးနဲ့ညာထိုးပြီးရင်ဒုက္ခပဲလို့ဆိုတာမခံနိုင်ဘူးဟုတ်လားသူနူးညံ့တဲ့နေရာသွားတိုက်လို့ချင်းသဖြင့်အကျဉ်းကြီးအမှန်တရားနဲ့ဥစ္စာကြီးအဲဒါဉာဏ်နဲ့သဘောပါပဲတဲ့ခဲမာတဲ့သဘောဉာဏ်နဲ့သဘောအမာကန္တအဖတ်တဆိုတဲ့သဘောမျိုးလည်းရှိပါတယ်အရင်အဖတ်နဲ့ဆိုရင်အဖတ်တသဘောရှိတယ်အဲမာကန္တအကျဉ်းတသဘောပဲတဲ့အဲဒါကိုဘယ်နဲ့ထင်နေကြတော့ဆိုဥပါဒိနာ
ဥပါရိဏဥပအာရိဏဆွဲလန်းအပ်တယ်ငါအနေနဲ့လည်းဆွဲလန်းနေရတယ်ငါဤဥစ္စာအနေနဲ့ဆွဲလန်းနေရတယ်ဒီသဘင်ကိုသဘင်ဟာငါပဲကိုယ်သဘင်နဲ့ကိုယ်ပေါ့ငါသဘင်ပဲဒီလိုဆွဲလန်းနေရတယ်ဒါဟုတ်တာအကုန်လုံးဒီလိုဆွဲလန်းနေတာကိုယ်သဘင်ဆိုရင်ဆွဲလန်းနေတာပဲအမျိုးသားတွေလည်းအမျိုးသားတွေလည်းအမျိုးသမီးတွေအမျိုးသမီးတွေငငယ်ရွယ်ရွယ်ပုဂ္ဂိုလ်ဆိုရင်သဘင်ကသိရကြည့်တယ်ဒီဥစ္စာသိရကြည့်တယ်အမျိုးသမီးတွေဆိုရင်ပြန်သာပြီးရကြည့်တာပေါ့လေသဘင်အဲသူ့ရှိတိုင်းကရှိတိုင်းလည်းနောက်တိုင်းကလည်းနောက်တိုင်းလည်းနောက်တိုင်းကသူ့ဟာသူသဘင်တွေဖို့လို့ခါတာသူ့ဟာလောက်တာသူ့ဟာလည်းပဲသူကြည့်ကောင်းတယ်လို့ထင်တာပဲရှိတိုင်းကလည်းရှိတိုင်းလည်းသဘင်တွေဖြည့်ထားပြီးတော့လည်းသူ့ဟာလည်းအဲ့လည်းဟိုကဒုတိယသူတွေခိုးပြီးတော့သမင်းတွေဟိုလိုထုံးပြီးလိုထုံးတာတွေပြုနေရတယ်ဗျာ။ပါရပြီးတော့တုံ့ပြန်ကြတယ်။နာလောကတွေကြတော့လည်းသမင်းတွေကသိရေကြီးတယ်ဆိုတော့သမင်းကြီးတို့တွေရေကြီးတာလည်းသူစား။သမင်းကောင်းလို့ရှိရင်ပြင်သမင်းကောင်းတဲ့ပုဂ္ဂိုလ်ကပို့ပြီးတော့လှတယ်ဆိုတော့သူကနာလောကသမင်းကရေကြီးတယ်။အဲ့ဒါငါအနေနဲ့ဆိုတာဥပါဒိနာပဲဥပအာရိနာငါပဲလို့လည်းသဘင်ကိုဆွဲလာနေငါယုစာပဲလို့ဆွဲလာနေအမှန်စင်စစ်ကတော့ပထဝီဓာတ်ပါပဲခက်မာတဲ့သဘောကျမ်းသာတဲ့သဘောပါပဲလက်နဲ့ထိကြည့်လို့ချင်းသဘင်ရှိတဲ့အခါအဲမာတဲ့နေရာချင်းပြင်ပြပါတယ်နူးညံ့တဲ့အသားနဲ့ထိတဲ့အခါကျမ်းသာတဲ့နေရာချင်းပြင်ပြပါတယ်အဲခက်မာတဲ့သဘောကျမ်းသာတဲ့သဘောခက်မာကျမ်းသာတဲ့သဘောမျှပါပဲတဲ့အကယ်၍မောင်ထဲမှာဒီသဘင်နဲ့တဏှာသွားတိုက်လိုက်မယ်ဆိုလို့ရှိရင်လေဟုတ်လားလူများသဘင်နဲ့သွားတော့ကိုယ်သဘင်နဲ့ဆိုတော့ကိုယ့်ကိုယ်ပြည့်နေပြီလူများသဘင်နဲ့ကိုယ်အသားနုနုနေရာလေးတစ်ခုကိုမောင်ထဲမှာလာပြီးတိုက်သွားလို့ရှိရင်ဘယ်နဲ့ပြီးမလဲမာတယ်လို့ပြီးမှာပဲကြမ်းတယ်လို့ပြီးမှာပဲဒါပဲပြီးတယ်သဘင်ရဲ့လို့မသိပါဘူးယောက်ျားသဘင်နဲ့တိုက်သွားတယ်ယောက်ျားရဲ့လည်းမသိဘူးမိမသဘင်နဲ့တိုက်သွားတဲ့မိမရဲ့လို့မသိဘူးသူစားအဲမှောင်ထဲမှာဒီနုညံ့တဲ့အသားလေးဝင်တိုက်တယ်ဥပမာမျက်လုံးကြီးပဲဒီသားတိုက်လို့ရှိရင်သားဖြစ်ချမ်းမှာပေါ့အဲကျမ်းနန်းတယ်ကျမ်းသာတစ်ခုနဲ့တိုက်သွားတယ်မာသာတစ်ခုနဲ့တိုက်သွားတယ်ဒီလိုသိမှာပဲအခုတော့ပဂရိမျက်စိနဲ့မြင်ပြီးအမှားသားပြုနေတော့အာသဘင်မဲ့သားယောက်ျားပဲမိမပဲယောက်ျားဆိုရင်မိမဆိုရင်မဲ့ဒီလိုသိနေကြတာမှောင်ထဲမှာလာဒီလိုတွေ့ကြည့်ရုံနဲ့သာတွေ့ကြည့်လိုက်မယ်ဆိုလို့ရှိရင်ခဲမာတဲ့သဘောကျမ်းသာတဲ့သဘောသာသိပါတယ်။ဒါခဲမာကျမ်းသာတဲ့သဘောပဲတဲ့အသက်ရှင်နေတဲ့ပုဂ္ဂိုလ်သားတော်ကောင်မဟုတ်ဘူး။အဲ့ဒါသဘောပေါက်အောင်လို့မြတ်စွာဘုရားဟောပါတယ်။ကေသာသမင်တို့ဒီ၎င်းတော့မှအမွေးတို့ဒီတော့ဒီကုလုံးပေါရောက်နေတယ်မြေကုံးမွေးစသည်တွေမွေးတွေရှိတယ်။ယောက်ျားများဆိုရင်ချင်းဒုက္ခမွေးတွေမုတ်ဆွေမွေးတွေရှိတာပေါ့လေ။ဥစ္စာသာယာကြရဲ။နာကြရဲလှုပ်ထားကြရဲ။အဲ၎င်းခြေတဲ့လက်သေးတို့ဒီ၎င်းမာတဲ့ဥစ္စာဒါလုံးမှာငါတန်တာသွားတို့လည်းကောက်တသောအကြီးလည်းကောက်တာအပြင်ကမြင်နိုင်တဲ့ဥစ္စာတွေ၅ခုရှိတယ်အဲကေသာလောမနခာတန်တာတသောသံမင်းမွေးခြင်းခြေသက်လည်းပဲသွားအကြီးဒါကအများမြင်နိုင်ပြီးနိုင်လို့ဒီဥစ္စာကတော့ပထမဆုံးမြတ်စွာဘုရားဟောခြေတုံးကသာသနာတော်မှာဝင်ပြီးရှင်ဟန်ပြုတယ်ဆိုလို့ရှိရင်သာမဏေလေးသင်္ကန်းဝတ်မယ်ဆိုလို့ရှိရင်သစ္စာပစ္စကကမ္မထံပေးပြီးတော့သင်္ကန်းဝတ်ရတယ်အခုလည်းပဲတချို့ဒီအဲ့ဒီနေ့တိုင်းသင်္ကန်းဝတ်တဲ့အခါသင်္ကန်းဝတ်ခဏနေတယ်စသဖြင့်ကကမ္မထပေးပြီးတော့ဒီလိုလုပ်ကြပါလေဒီမှာတော့အဲ့ဒါတွေမလုပ်ပါဘူးဥစ္စာတွေလုပ်ရမယ်ဆိုရင်လည်းကုသိုလ်တော့ရမှာပါတောင်းဝန်လေးနေတယ်မှာကောင်းတော့ကောင်းတဲ့ဥစ္စာပါပဲအဲ့ဒီမှာကောင်းကြီးခင်္ကာတွေကသဘင်ဝိညာဉ်ခြေသက်လက်သက်သွားအကြီးသာသင်ကြတာသဘင်ဆိုရင်သဘင်လေးသူကအဲဒီသဘင်ဟာပုဂ္ဂိုလ်သတ္တဝါမဟုတ်ဘူးသဘောတရားပဲခင်မာတဲ့သဘောတရားပဲမွေးငင်းမွေးမယ်ဒီလည်းလည်းသွားအယူကောင်းရည်လေးတဲ့အခါကျသဘင်လေးဟိုမှာကြာတယ်အဲတချို့ဘုရားလက်ထက်စီကပါရမီရှိတဲ့ပုဂ္ဂိုလ်တွေအဲဒီကောင်းရည်နေရင်သဘင်ကြာလာလားမြင်တာနဲ့ဒီဥစ္စာသဘောတရားပဲခင်မာတဲ့ပထဝီဓာတ်သဘောတရားပဲအသက်ရှင်နေတဲ့အတ္တကောင်မဟုတ်ဘူးအနာတတရားပဲဆိုတော့သဘောပေါက်ပြီးတော့ပါမိထူးတဲ့ပုဂ္ဂိုလ်တွေတခဏချင်းညာနာပြည့်စုံတာတွေရှိပါတယ်ဆရာလက်ထက်ကဒါကြောင့်အဲ့ဒီနေ့ယူပြီးတော့ခုလည်းပဲတချို့အဲရှင်လောင်းနေ
နှလုံးပဲကိတာလုံးမှာနဲ့ခါရဏတဲ့သောသဘင်မူရင်ခြေသေးလေးလေးသွားရည်လာတင်ပြီးပြီးတော့ကောင်းရင်ကောင်းတော့ကောင်းတဲ့ဥစ္စာပါလုံနိုင်ရင်ကောင်းပါရဲ့ဒီမှာများတော့မတတ်နိုင်ဘူးလို့ဆိုတာဒီမှာလိုတဲ့ကူလို့သာတော်တော်နဲ့မပြီးနိုင်လို့လို့နေအဲဒီလိုကမ္မထမ်းပြီးရင်ကောင်းပါတယ်ဆိုတာအဲဒါပထဝီဓာတ်တွေကြီးတဲ့ပဲအမာဓာတ်တွေပြီးတော့ခြေသေးလေးသွားအရေးဒီငါးခုစိတ္တလုံးမှာနဲ့ခရဏတဲ့သောမန္တာနှာဥအာတိအာတိမိဇံဝက်ကံသာအတွင်းရောက်သွားကြတယ်အပအကျော်အယုယူရင်းချင်းစီအညုပြီးငါးခုအပဒီကုလုံးမှာအသားတွေဒီကုလုံးမှာသဘာသဘာကြီးများသဘာကြီးတို့သဘာထဲတဲ့ပုတ်တို့အဲ့ဒီမှာအဲနောက်ကြီးတွေပြုတ်တင်နေပြန်တတ်ကြည့်တယ်ပြားကြတယ်မှာနောက်ကြီးတွေပြုတ်တယ်အပေါက်လိုက်ပြီးဖာသေးတာအဲဒါလိုပဲအယိုးတွေအကျော်တွေကြားထဲမှာအသားလေးတွေကဟိုနားကနည်းနည်းဒီနားကနည်းနည်းဒီကိုယ်လုံးမှာသိနေအောင်လို့လက်မောင်းဆိုရင်လက်မောင်းလုံးပြီးတော့နေအောင်ကိုယ်ဆိုရင်လည်းကိုယ်လုံးနေအောင်လုံးမဒီအသားတွေမရှိရင်အပေါက်ပေါက်တွေရှိကျိုင်းနေချင်းနေမှာသူကအဲဒီအသားတွေအကုန်လုံးလိုက်ထည့်တာလိုက်ထည့်ထားတယ်လို့သူကမှာပေါ့လေဒီလက်သူကပြင်နေတဲ့သဘောတွေပါပဲလိုက်ထည့်ထားတယ်လို့ပြင်နေတယ်အဲဒါဒီကိုယ်လုံးမှာအသားတွေအနှံ့ပြားကြည့်အကျော်တွေဒီကုလုံးအကျော်တွေတခါလေဒီကုနဲ့ဒီကုနဲ့အယိုးတွေဆက်တာဒီကျော်တွေကလည်းဒီကုနဲ့ဒီကုနဲ့ဆိုင်တာလူမရှိရင်လည်းမဖြစ်ဘူးအယိုးတွေလည်းကောင်းကနေပြီးတော့ခြေတော့ရအောင်ဒီအယိုးတွေကလည်းမရှိရင်ပြုတ်သူတို့ဒီအယိုးမရှိလို့ရှိရင်အကုန်လုံးပြကြသွားမှာအယိုးကသူအမားကမဲ့သွားအမားကပေါင်ပေါင်မဲ့သွားခန္ဓာကိုယ်ကြီးပေါင်လို့ထားတယ်သူအမားကခံရတာအယိုးသာအကျော်အယိုးအယိုးတွေကရှင်စီရှိတယ်စီရှိတယ်ရှင်စီအညို့အညို့ဆိုတာကတော့ဘာပဲမရှင်းကြဘူးလို့ဒါကတာတွေဒီကရဲပြောတဲ့ပုံကတော့ကြောက်ကလို့ဆိုပြီးတော့နောက်နေငါလူတွေလည်းကြောက်ကအကုန်လုံးကြောက်ကလို့ပြောတာအဲဒီရောတွန်းဝင်ကြတော့လေချောင်းကနေပြီးအစာမျိုးတဲ့အစာကိုဆွဲယူတဲ့တွင်းယူတဲ့လေကြောင်းစင်တစ်ခုဆိုပြီးတော့သူ့သာဟုတ်မလို့လို့တော့ရှိတယ်ကွာသူအထက်ပိုင်းကြီးအောက်ပိုင်းမရောက်သေးဘူးယောက်ကကတော့အောက်ကျတယ်အဲဒီမှာအသာအကျော်အယိုးရိုးရင်းချင်းစီအညွတ်နှလုံးအသက်အမေးအပြင်အဆုံးနှလုံးအတွင်းပိုင်းကဒါကပုံစံနဲ့ကြည့်မှသင်ကြတယ်ဒီမှာဒီမှာရုပ်ပုံတွေကြည့်ပါတယ်အဲဒါကြည့်လို့ကျင်တော့သင်ကြတယ်နှလုံးပြီးတော့အသက်ဟိုပြည့်တို့ဘဲတို့ခွဲသိပ်ပြီးတော့နေတဲ့အဲချက်ပြုတ်နေတဲ့ပုံစံတွေတော့တော်တော်တော့သူကသဘောပေါက်မယ်အဲဒီမှာတော့ရှိပါတယ်သူကဒီမှာအဲဒီမှာလည်းနှလုံးတွေပဲလူပါတာပဲလူလည်းပဲဒီလိုလိုပါပဲသိမကွာတာပါဘူးနှလုံးအသက်အမေးအပြင်အဆုံးအဆုံးဆိုတာလည်းရှိတယ်အဲဒါဟိုမှာရုပ်ပုံတွေကြီးမှသင်တယ်ဒီပြောလို့တော့နားလည်းပိုသိမ့်မလွယ်ဘူးနှလုံးအသက်အမေးပြင်ဆုံးဥမဥရိအစာသည်သာဟောဥမဆိုတာကဥမဆိုတာဥကြီးတွေပေါ့ဥရိဆိုတာကဥရိတွေခုနဲ့ခုနဲ့တွဲထားတာဥမဥရိအစာသည်ဆိုတာကတော့ဒီအစာရင်ထဲမှာအစာရင်ဆိုတာဉာဏ်ကြိုင်နာမှာရှိတယ်လို့သူကအထုပ်လေးလိုပဲစားလိုက်တဲ့အစာရင်အဲ့ဒီမှာရင်ကြအဲ့ဒီကနေပြီးတော့တော်တော်ကြည်ကျက်သွားတဲ့အခါကျတော့မှဥရဲရောက်သွားတာပေါ့မှာဥရဲအစာအောင်ဝင်နေရောက်သွားတာအဲစာသည်အစာအောင်ဥနောက်တဲ့ဥနောက်ကတော့မြတ်စွာဘုရားဝဲတဲ့တရားတွေမှာပေါ့ဒီတုတ်ထဲမှာဒီနာမှာပေါ့ဘုရားဝဲတဲ့တရားတွေမှာဥနောက်ထည့်မှတော့အဲဒီဥနောက်ကိုရိုးရွှဲခြင်းစီနဲ့သဘောတူလို့ပေါင်းပြီးတော့ဟောထားတယ်လို့သက္ကရာကပြင်းထားပါပဲယူရင်းချင်းစီအုံနောက်ကယူရင်းချင်းစီယူတဲ့ကရှိတာပေါ့။ဒါယူရင်းချင်းစီနဲ့သဘောတူလို့အဲ့ဒါနဲ့ပေါင်းပြီးတော့ဟောထားတယ်တဲ့။ဒါပဲမလို့အခုတော့နောက်တော့ထည့်ထားကြတယ်။32ပါးသိအောင်လို့ပထဝီဓာတ်အားလုံး20ရှိတယ်။သာမန်ကနေပြီးတော့အဲ့ဒီမတ်လုံကအုံနောက်တိုင်းအောင်အားလုံး20ရှိတယ်။အဲ့ဒီ20ကအမာခံသဘောရှိတယ်တဲ့။မာတဲ့သဘောအဆိုင်ခဲသဘောအဖတ်သဘောရှိတယ်။အရေးသဘောမဟုတ်ဘူး။ဘောဇာမသားရဲ့ဆူရအောင်။ဒါပဲလားဆိုတော့ဇာမပဏ္ဏံပြီးဂိဉ္စီ
ဣဇဒံပိစ္ဆတံကက္ကလံပြိကတံဥပါရိဏံဉာဏ်ပိသောကဒီမှာတပါးလည်းဖြစ်သောဥပါရိဏံငါးငါးယုတ်သောဆွလန်းဟာသောဣဇဒံပိစ္ဆတံမိမိကိုယ်တွင်ခန္ဓာသီးသီး၌ဖြစ်သောဇံဇံကိစီအလုံးစုံသောကက္ကလံပြိကတံခမကျန်းနာသောသဘောသည်အတ္တိရှိ၏ခုပြောခဲ့တဲ့20မှတပါးရောတဲ့တဲ့ဆို19ပေါ်19 20မှတပါဒီပြင်းနဲ့မာဂန္ဓာတွေရှိပါသေးတယ်တဲ့ဒါဒီလည်းငါငါဥစ္စာလို့ဆွဲလန့်နေတာပါပဲတဲ့အဲ့ဒါညမနာသိမ်မွေးတဲ့ပထဝီဓာတ်တွေပေါ်သိမ်မွေးတဲ့သိမ်မွေးတဲ့ဆက်မာတော့ပထဝီဓာတ်တွေရှိပါသေးတယ်တပါတော့အာဘောဓာတ်တွေထဲမှာလည်းအမာရကပါနေတာကိုတပါတော့စိတ်ပိုင်းနေမှာပါနေရှိပါတယ်အဲ့ဒီတခြားတပါတော့အမာဂန္ဓာသဘောတွေလည်းရှိသေးတယ်။အယံဟုစတိရာဟုလားပထဝီဓာတ်ဒုရာဟုလားစိတ္တရာဟုလားအယံဤဆွဲခဲ့ပြီးတော့ခမသောသဘောတရားအပေါင်းကိုပထဝီဓာတ်ပထဝီဓာတ်ဟုယုတ်စီဇောအီတာပထဝီဓာတ်လေဒါပုဂ္ဂိုလ်သတ်တော်မဟုတ်ဘူးတဲ့ဓာတ်ဆိုတာအခုဓာတ်တုခေါ်တဲ့အရာမျိုးလိုပဲအသက်ရှင်နေလည်းကောင်းမဟုတ်ဘူးငါမဟုတ်ဘူးယောက်ျားမဟုတ်ဘူးမိန်းမမဟုတ်ဘူးသဘောတရားပဲဓာတုသဘောဓာတုဓာတ်နဲ့သဘာဝသဘောတရားနဲ့အတူတူပဲသဘောတရားပဲဓာတ်ပဲဒါကျင်တဲ့ကောင်းနေမဟုတ်ဘူးပျောက်ဓာတ်ညည်ကြီးဓာတ်ခဲဓာတ်တန်ဓာတ်ဒီသဘောလိုပါပဲတဲ့အမာဂန္ဓာတ်တွေအမာဂန္ဓာအကျန္တဓာတ်တွေအားလုံး19ခုတရားတရားဟောတာဒါကဒါတွေကထဲထားလို့အုံတော့ပါဆိုရင်20ရှိတယ်ပထဝီဓာတ် 20 အဲ့ဒါထဲမှာတော့သဘောမျှတာရှိပြီယာဇေဝါခောပန္နသစ္စတိကာဘာသစ္စတိကာပထဝီဓာတုယာသဘာယိရာပထဝီဓာတုပထဝီဓာတုဝိဝေသသစ္စတိကာကိုရင်းသာနာနဲ့ဖြစ်သောယာဇေဝပထဝီဓာတုအခြင်းခက်မာသောသဘောတည်း၎င်းယာသဘာယိရာပထဝီဓာတုအခြင်းအပြင်ဘ၌ဖြစ်သောခက်မာသောသဘောတည်းတော်အတ္တိရှိဧသာဤအတွင်းပြင်း၌ရှိသောခက်မာသောသဘောဟုသမျှသည်ပထဝီဓာတုယေဝပထဝီဓာကြီးသာလည်းသည်ကိုယ်တည်းကအခုပြောခဲ့တဲ့သဘေမွေးခြင်းအစာရှိသည်တွေအမာရတရားလည်းဒီလိုလုံးမထုတ်ခဲ့ဖြစ်မှာလည်းဓာတ်တွေလည်းပထူရဓာတ်တွေလည်းကိုယ်ပြင်ကားရှိပါသေးတယ်ဖြစ်မှာဓာတ်တွေကိုယ်ပြင်ကားတော့အခုတုံတိုင်သစ်သားတော့ကြောက်ခဲမြေကြီးခဲတန်တို့ဒီလိုဥစ္စာတွေပေါ့အကုန်လုံးဒီအဝိုးအစာတွေမှာလည်းရှိတာပေါ့အမာရတွေအခင်းတွေအကုန်လုံးပါဒီအထေဝုဒ္ဓတွေဟူသည်များတွေပုဂ္ဂိုလ်သားတော်မဟုတ်ဘဲနဲ့ရှိနေတာတွေအထေဝုဒ္ဓဟူသည်များတွေအကုန်လုံးသာဗဟိတပထဝီဓာတ်ကြီးခေါ်တယ်အဲ့ဒါပထဝီဓာတ်ကြီးတဲ့ပဲအပြင်ဘက်ကပထဝီဓာတ်တော့ရှင်းသားပဲကြောက်ခဲပထဝီဓာတ်အသက်မရှိဘူးအသက်ကောင်းမဟုတ်ဘူးယောက်ျားမင်းမမဟုတ်ဘူးရှင်းသားပဲညီကြီးကပထဝီဓာတ်အဲ့မှာတဲ့သဘောရှင်းသားဒုတ်ပထဝီဓာတ်တုံးတိုင်ပထဝီဓာတ်အဲ့မှာတဲ့သဘောပဲအဝတ်အထည်ပထဝီဓာတ်အခင်းနေရှားနေပထဝီဓာတ်ဒီအထေဝုဒ္ဓတွေဟူသည်မြတ်စီနဲ့မြင်ရတာအသက်ကောင်တရဝါကောင်လို့မယူဆအပ်တဲ့ဟာတွေဟူသည်မြတ်အကုန်လုံးပထဝီဓာတ်တွေပဲဖြစ်မှာတဲ့သဘောတွေဒါတော့အများကလက်ခံတယ်ဒါသိနေတယ်အတူတူပဲအဲပထဝီဓာတ်ဆိုတာအလုံးကလက်ခံနေသင်ကြားနေအဲ့ဒီအပြင်ဘက်ကရှိတဲ့ပထဝီဓာတ်နဲ့တဲ့သင်ကိုယ်ထဲကရှိတဲ့သမင်မွေးညက်ဆိုင်တဲ့ပထဝီဓာတ်အတူတူပါပဲတဲ့ပထဝီဓာတ်ချင်းအတူတူပဲအပြင်ကကျောက်ခဲမြေကြီးကစားဒီမှာရှိတဲ့ပထဝီဓာတ်အသက်ကောင်မဟုတ်တယ်လို့ပဲကိုယ်ထဲကရှိတဲ့သဖြင့်မွေးခြင်းအစရှိသောရုပ်ဓာတ်တွေဟာလည်းပထဝီဓာတ်အသက်ကောင်မဟုတ်ဘူးတဲ့ဒါလေအကုန်လုံးပထဝီဓာတ်ပဲလို့ဆိုတာသိရမယ်ပုဂ္ဂိုလ်သားတော်မဟုတ်တဲ့သဘောတရားပဲသိရမယ်ဒါနေဓမ္မမနေသောအမသူနမေသောအတ္တတိယောမိတံယထာဘူတံသမပညာတတဗံတံထိုပထဝီဓာတ်ဟူသည်များကိုနေဓမ္မမာဤတရားသည်ငါယုဇာမဟုတ်နေသောအမတမိဤတရားသည်ငါမဟုတ်နမေသောအတ္တဤတရားသည်ငါယုဇာမဟုတ်ဤတိတို့တန်ထောဘဝတရားကိုယထာဘူတံဟုတ်တိုင်းမှန်သောသမတ်ပညာယာမှန်သောဤသောပညာဖြင့်တထဝံရှုရမည်အဲ့ဒီပထဝီဓာတ်ဟုတယ်များလေကိုယ်ရဲတာပဲဖြစ်ဖြစ်ကိုယ်ပြင်ကပဲဖြစ်ဖြစ်ထဲမှာတဲ့သဘောတရားအဲမှာတော့ဓာတ်တဘာဝကြီးတယ်ပဲဒီထဲမှာအင်းမြဲနေတဲ့ပုဂ္ဂိုလ်သားတဘာကောင်ရဲ့ဒီထဲဘာမှမရှိဘူးချမ်းသာနေတဲ့ကောင်းနေတဲ့သဘောတရားမရှိဘူးအိဋ္ဌာမမြဲတဲ့တရားတွေကြီးတယ်ပဲ
ပြည့်ပြည့်နေတဲ့ဆင်းရဲတရားကြီးတွေပဲနှိမ့်သက်တာပဲအကုဝယ်မရှိဘူးသူသဘောတိုင်းသူပြည့်ပြည့်နေတဲ့အနာတ္တသဘောတရားကြီးတွေပဲလို့အမှန်တိုင်းမြင်အောင်ယူပါတဲ့ဒါလေးအမှန်နေတယ်ကိုကလုံးယူရတာမဟုတ်ဘူးမြဲနေတာကိုမမြဲအောင်လို့ပြည့်ယူရတာမဟုတ်ဘူးချမ်းသာနေတာကောင်းနေတာတွေကိုဆင်းရဲတယ်မကောင်းဘူးလို့ပြည့်ယူရတာမဟုတ်ဘူးပုဂ္ဂိုလ်သားတော်ဟုတ်နေတဲ့ဥစ္စာတွေပုဂ္ဂိုလ်သားတော်မဟုတ်ဘူးလို့ဒီလိုညင်းညက်တုတ်ပြီးယူရတာမဟုတ်ဘူးအမှန်စင်စစ်ကတော့အနိစ္စမမြဲတဲ့တရားတွေပဲဒုက္ခဆင်းရဲတွေပဲအနာတ္တပုဂ္ဂိုလ်သားတော်မူတဲ့သဘောတရားတွေပဲအဲဒီသဘောတရားအမှန်တွေကိုအမှန်တိုင်းသိနေတဲ့ဉာဏ်ဉာဏ်နဲ့ကြည့်ပါရတယ်ဝိပဿနာဉာဏ်ပဲဖြည်းဖြည်းကလေးကြည့်နေလို့ရှိရင်ဒီတိုင်းအမှန်နဲ့ကိုယ်တိုင်တွေးနေပြီလားလေဉာဏ်ရင်းလာတဲ့ကသိတယ်အဲဒီလိုကြည့်ပါဧဝမေတံယထာဘူတံသမပညာယဒိဋ္ဌဝါပထဝီဓာတုယနိဗ္ဗိနတိအတ္တိဓာတုယစိတ်တံဝိရာဇေတိဒေဝံဤတို့ဧတံဤသောဘောကိုယထာဘုဒ္ဓဟူတိုင်းမှန်စွာဗမပညာယမင်္ဂလာသီသောဝိပဿနာပညာဖြင့်ဒိဋ္ဌဝါရှုမြင်ပြီး၍ပထဝီဓာတုယပထဝီဓာပထဝီဓာတုယပထဝီဓာ၌နိဗ္ဗာန်တိမြင်ဝေ၏ယေဒီလေအမှန်တိုင်းရှုလို့ခြင်းသမေမူရင်ရှိသက်လက်သက်သွားရည်သားအကျော်ယူသားရည်သဘောတရားမျှပဲယုတ်တရားမျှပဲအနိစ္စမမြဲတဲ့တရားဒုက္ခိတနဲ့သူဖြစ်ပြနေတဲ့ဆင်းရဲတရားပဲအစိုးမရတဲ့ပုဂ္ဂိုလ်သားတော်မဟုတ်တဲ့အသက်ကောင်းမဟုတ်တဲ့သဘောတရားမျှပဲကုသနာကလည်းဒီလိုပဲအနိစ္စဒုက္ခအနတ္တတရားပဲသူများသာနာကလည်းအနိစ္စဒုက္ခအနတ္တတရားပဲဗဟိတယုတ်တွေလည်းပဲဒီတိုင်းပဲဗဟိတယုတ်တွေနဲ့အစ္ဆတယုတ်အတူတူပဲပထဝီဓာတ်ခက်မာတဲ့သဘောတရားမျှတွေပဲဆိုတာညာနဲ့မြောင်ရှုပါတဲ့ပြိခက်ပြိခက်ရှုနေဒီတိုင်းမြင်ပါတယ်သင်ငယ်ရှုရင်လည်းပဲတော်တာတော့ဒီလိုမြင်တာပါပဲအဲဒီလိုမြင်တဲ့အခါကကြပထဝီဓာတ်တုယပထဝီဓာတ်၌နေပင်ရတိညင်းငွေလေတော့ဒီပထဝီဓာတ်ညင်းငွေပါတယ်အစတုန်းကယောက်ျားမိန်းမငါအနေနဲ့ထင်နေတာတွေကမဟုတ်ပါဘူးသဘောတရားတွေဆိုတော့သဖြင့်လည်းအစတော့မြင်လိုက်ရင်သာငါပဲဟာယောက်ျားပဲဟာမိန်းမပဲဟာဆိုပြီးတော့ဒါနှိမ့်တဲ့တည်းပိတ္တတော့ပထူရခြင်းအဲဒီမဲ့ကတုံးတဲ့ကြောက်ခဲမြည်ကြီးခဲ့လို့ပဲဒီလိုအတူတူပဲဖြစ်ပြီးတော့နေတော့ဘယ်သူကသာယာကြာရှိတော့မလဲပြောကြမရှိဘူးအဲသဖြင့်မွေးခြင်းခြေလက်လက်သွားကြီးအကုန်လုံးဘောသူကအသက်ကောင်တော်ဘာကောင်မဟုတ်တဲ့သဘောတရားမျှတွေပဲဆိုတာကိုကိုယ်ပညာနဲ့သဘောကြပြီးပြီလာတဲ့အခါမှာဘယ်ပြောစရာကောင်းတော့မလဲဒါရီကသဘောတရားတွေပဲလို့ပြီးတော့ညှိငွေတဲ့ညှိငွေအောင်လို့အထုတ်ရမယ်လို့ဆိုလို့တယ်ပထဝီဓာတုယပထဝီဓာမှာစိတ်ဓာစိတ်ကိုဝီဓာစေဒီတတ်မဲ့ကင်းစေဤအဲဒီလိုရှုမြင်လာရင်ပထဝီဓာမှာတတ်မဲ့ကင်းသွားပါလိမ့်မယ်တဲ့ပထဝီဓာဆိုတာတခြားမဟုတ်ဘူးအခုသဖြင့်မွေးခြင်းခြေသက်လက်သက်တွေအခုလူတွေမြင်ကြည့်ပြီးတော့လှနေတဲ့ဥစ္စာတွေအဲ့ဒါတွေကိုပြောနေတာပထမပိုင်းကသင်ရဟုလားညစွာပြကိုရောရဲ့ရုပ်တွေကြည့်သူကိုကြည့်ပြီးတော့ညစွာပြကိုရောမှာရှိတဲ့သဖြင့်သူကိုမှာရှိတဲ့သဖြင့်အဲညစွာပြကိုရောမှာရှိတဲ့ခုံမွေးတို့ပါလို့ရှိမှာပေါ့ဒီဥစ္စာအဲဒီလိုမွေးမင်းတွေအဲခြေသက်လက်သေးတွေသွားတွေအကြီးတွေအဲသင်ကြားတွေ့ရတဲ့ဥစ္စာတွေအဲဒါတွေကိုငါဖာခင်ပဲငါခမဲတော်ပဲလှတဲ့ငါလည်းပဲဘိုက်ကွေမင်းသားပဲရသော်ပြည်ဤသားတော်ပဲငါကိုယ်လည်းပဲဒီလိုပဲသဖြင့်မွေးခြင်းရှိသက်လက်ဒီဥစ္စာတွေကငါကိုယ်ပဲငါပဲငါလည်းလှတယ်ဘယ်လိုဖြစ်နေတာကိုအဲဒီလိုလှတယ်ဆိုပါရတာတွေတခါလေကျင်းတော်ရသော်ပြည်ဒီကမ္ဘာမေးတာနှံ့ကောင်းပါလေသူစဉ်းစားသိမြင်သိတော့တယ်ဂိုင်းနည်းနည်းဖူရအောင်နေရောလားဒီနေ့ဒီရက်တည်းကိုမူမရပါဘူးအမေဒီနိုင်တော့ဒီဒီတစ်ပိုက်တော့ဘုံတော့မှနောက်ဘုံမဲ့ကြံသေးတယ်အဲဒါသူကသာမင်ခက်မာကြမ်းနန်းသောပထဝီဓာတ်သာရီအနိစ္စမမြဲသောတရားဒုက္ခဆင်းရဲတရားအနတ္တအတ္တကောင်မဟုတ်သောသဘောတရားများသာရီသဗ္ဗေနကိုသဗ္ဗေနသူသဗ္ဗေနကိုမူဒီတိုင်းမဲ့သဘောတရားပဲတဲ့ပထဝီဓာတ်ဆက်မှကျမ်းနာတဲ့ပထဝီဓာတ်ပဲအသက်ရှင်နေလဲကောင်းမှုဘူးအဲမွေးညင်ဆက်မှကျမ်းနာတော့
ပထဝီဓာတ်သာရီခြေဲလည်းပဲကျမကျန်နံတော်ပထဝီဓာတ်သာရီသွားကျမကျန်နံတော်ပထဝီဓာတ်သာရီအရေးကျမကျန်နံတော်ပထဝီဓာတ်သာရီသာကဲမှာကျမ်းနံတော်ပထဝီရသာရီအကျော်ကဲမှာကျမ်းနံတော်ပထဝီရသာရီအယုကဲမှာကျမ်းနံတော်ပထဝီရသာရီကြည့်သွားကြသောသုံးပါးနေသွားကြသောဥမာကျမ်းမာကျမ်းနံသောပထဝီရသာရီဥမာမှာဟိုခက်ခက်ထားတဲ့ဟာလေးဥသိင်းလေးတွေခေါ်တယ်ဥသိင်းကျမ်းမာကျမ်းနံသောပထဝီရသာရီသာသည်သာသည်ဆိုသာလိုက်တဲ့သမင်းနေရင်နေလဲဒီမှာအသာရင်ထဲမှာသာမကြည့်သေးဘူးဥစ္စာအဲ့ဒါသာမီးတစ်ခါတခါအာထုတ်လို့ရှိရင်ခွေးအမလို့ထွက်လာတဲ့အဲ့ဒီဥစ္စာတွေပြောတာအစာသည်ကျမကျမ်းနံတော်ပထဝီရသာရီအစာဟာသာအောင်ဆိုတာကဟိုသွန့်ပြရတဲ့ရှင်ကြီးတွေပဲသာအောင်ဆိုတော့လည်းရှင်ကြီးကြီးရှိတယ်ရှင်ကြီးတို့မသိတော့ဆိုတော့ဒါတော်တော်လေးကိုမြင်ကြိုင်းကြိုင်းသွားတဲ့သဘောရှိကျမ်းနံတော်အစာဟောင်းကျမကျမ်းနံတော်ပထဝီဓာတ်သာရီအနေစာမမြဲသောတရားဒုက္ခသင်ရဲ့တရားအနတ္တအသက်ရှင်နေသောအတ္တကောင်မဟုတ်သဘောတရားမျှသာရီရမယ်ဒါတော့ကိုယ်တည်းကအဲ့ဒီခက်မှကျမ်းနံတဲ့ဒါရောအပြင်ဘက်ကဒီလိုခက်မှကြောက်ခဲလို့မြည်ကြီးခဲလို့စသည်ဖြင့်ခက်မှကျမ်းနံတဲ့အတူတူပဲတဲ့အဲ့မဲ့သက်ရှင်နေတဲ့အကောင်မဟုတ်တဲ့သဘောတရားများကြီးတွေပဲအတူတူပဲကျူရမယ်ဆိုလို့ကျူလို့ကြီးရင်မိမိသာနာမှာရှိတဲ့သဘင်မွေးခြင်းအစကြီးတော့ตายာနေတဲ့ဘွယ်တွေကဘာမှตายာဘွယ်မဟုတ်ဘူးဆိုတာသဘောပေါက်ပြီးတော့ตายာဘွယ်လုံးလုံးမကင်းတော့နည်းနည်းတော့သက်သာမှာပေါ့လေသက်သာတတ်ပါလေဒီလိုကျူရမယ်ဒါပထဝီဓာတ်နဲ့ဆက်ပြီးတော့တမ်းမဲ့ပါရမှုတွေကျင်းတော်အောင်ကျူဖို့နောက်အာဘောဓာတ်နဲ့ဆက်ပြီးတော့မြတ်စွာဘုရားဟောတဲ့ဒီသောဓာတ်နဲ့လည်းဟောတဲ့ဝါယောဓာတ်နဲ့လည်းဟောတဲ့အာကာသဓာတ်နဲ့လည်းဟောတဲ့နောက်ပြီးတော့ဘာတွေဟောတော့ကြလို့ဆိုပထဝီဓာတ်နဲ့ပထဝီမြေကြီးနဲ့တူအောင်လို့မိမိကိုယ်ကိုအဲပွားများရမယ်တဲ့ဒါလည်းဟောတယ်နောက်လာကြွယ်ရွယ်ကြမှာဟောနိုင်တော့မှာမြေကြီးနဲ့တူအောင်မြေကြီးပေါ်မှာလူတွေကမတင်နေစွန့်ပါလေစွန့်မြေကြီးကတော့စိတ်မဆိုးဘူးစိတ်မချမ်းသာတာဘာမှမဖြစ်ဘူးအဲ့ဒါလိုပဲအဲမိမိကိုယ်လည်းမြေကြီးလိုသဘောပေါက်သွားအောင်လို့ပွားရမယ်ရေလိုအာဘောဓလိုရေလိုသဘောပေါက်သွားအောင်ဒေသောမိလိုသဘောပေါက်သွားအောင်ဝါရောလေလိုသဘောပေါက်သွားအောင်အဲ့ဒါဒီလည်းပဲသူကနှလုံးသွင်းစရာမနာကောင်းတဲ့တရားတွေပါပဲအာကာသဟင်းလင်းနေရလို့သဘောပေါက်သွားအောင်နှလုံးသွင်းရမယ်ဒီတော့နောက်တစ်ခါမေတ္တာဘာဝနာပွားများရမယ်တဲ့ကရုဏာပွားများရမယ်မုဒိတာပွားများရမယ်ဥပေက္ခာပွားများရမယ်အဲ့ဒီနဲ့ပွားများပုံတွေအမှန်ကောင်းပါတယ်ဘယ်နှစ်သတင်းလောက်ဖော်ရမယ်လဲဘုန်းကြီးတရားထည့်များပြီးမလာအောင်လေအပုံမဲ့ကြံနေတရားနောက်နှစ်သတင်းသုံးသတင်းဟောတော့ပုံမမရဘူးတော့တရားတွေတော်တော်ကြံနေအဲနောက်ပြီးတော့ဥပေက္ခာပြီးတော့ဥပ္ပခါလည်းပွားများပြီးတော့ဒီအနိစ္စပညာအနိစ္စပညာလည်းပွားများရမယ်အနိစ္စပညာအဲဒီတရားညသောဗျာကိလေသာကင်းအောင်ကျင့်ပုံတွေဟောပါတယ်ပြီးတော့မှအာနာပါနာသတိသင်္သာရိပုတ္တရာဟောတယ်အာနာပါနာသတိပွားပုံကိုညသောဗျာအကျင့်ဟောတယ်အဲဒီတုပ်ကအမှန်ကမှတ်သားဖို့ကောင်းတဲ့တုပ်ပါပဲအဲ့မဲ့ဒီကနေ့တော့ပြီးအောင်မဟောနိုင်ဘူးလေဒီရအောင်မှဖြစ်တော့မှဒါလို့ဆိုရင်လည်းတော်တော်ဟန်ကြတော့ပါဘူးတော်တော်ဟန်ကြတော့နှလုံးသွင်းသင်ခြင်းမှုရတယ်ဤအများကြီးရနေ့စဉ်ကကြတော့
ဒီကမ္မဋ္ဌာန်းစီကဥဒ္ဓဇာတာကဟောလိုက်မယ်ကမ္မဋ္ဌာန်းကြရလေဟောဦးမှာနေရကြမှာမဟုတ်လားလက်ရင်းကတည်းကဟောဒါပဲခါကြတော့ကိုရကကမ္မဋ္ဌာန်းစီကဉာဏ်အနေနဲ့တရားတွေကိုကမ္မဋ္ဌာန်းမေ့စင်နေတဲ့ကမ္မဋ္ဌာန်းစီကဥပ္ပန္နီကဟောလိုက်အဲဒါပညာ၃ရက်တရားပွဲပြီးရောနောက်ပြီးတော့ဥဒ္ဓဇာတာကမန္တလေးသာသနာ့ရိပ်သာမှာစောင့်ရှောက်ဖို့ရတာဝန်ယူထားရတယ်။မန္တလေးသာသနာ့ရိပ်သာလည်းကမ္မဋ္ဌာန်းဆရာဟိုတဲ့အမြဲတမ်းရှိတာကြားပါပြီ။ဟိုပုဂ္ဂိုလ်စောင့်ရှောက်ဒီပုဂ္ဂိုလ်စောင့်ရှောက်နေကြားပါပြီ။ဟိုမန္တလေးကဝါကင်းကကုသောတိကဆိုစောင့်ရှောက်နာနှစ်တည်းတော်တော်များသူ့နဲ့သူ့ကြောင်းနဲ့သူတတိတွေနဲ့ဆိုတော့သူ့နဲ့တာဝန်လေးအဲ့ဒါနဲ့ဒါကလေးကလည်းကြောက်တာနဲ့တခြားကပုဂ္ဂိုလ်လည်းထားလို့ပြမမဟုတ်တာနဲ့ဒီကသမဏစရာတဘာဘာသွားနေတော့တဘာဘာထဲမှာလည်းကျေဥစွာဆိုရင်တော့ဥဒ္ဓဇာတာသွားနေမှာပြမပဲဥဒ္ဓဇာတာအဲ့ဒီမှာလည်းနေဘူးလေဆိုဒါကဓမ္မတွေကလည်းသူပြီးတာတော်တော်များပါတယ်အော်လည်းပြည့်ကြအဲကြောင့်ဥဒ္ဓဇာတာသွားနေလို့ရဘုညာပဲတိုက်တွန်းထားပါပဲဥဒ္ဓဇာတာကတော့အများရနေရမယ်ဆိုတော့သူနေဘူးအောင်မလေးပါဘူးတဲ့နေဘူးရပါလားဆိုတော့ဘုညာအများရတော့ဒီလိုနေလို့ဖြစ်သေးဘူးလို့ဒီမှာလည်းကျန်နေမှာဖြစ်မယ်လို့တနည်းနှစ်နှစ်သုံးနှစ်ဒီနေရကြည့်ပြီးတော့နေပြီဒီမှာတစ်လက်ဒီအပြင်ကမ္ဘာသားဆရာတစ်လက်ဒီလိုကိုယ်မှာဖြစ်မယ်အဲနောက်ကြမှာတပြည်ပြည်မှာကျောင်းသွားလေဟောသွားမြေကျင်လည်းမြေသွားမှာပဲလို့ဒါအခုနေတော့မဖြစ်သေးဘူးလို့ဒီလိုပဲပြောထားပါတယ်အဲဒါကြောင့်သူလာပြီးပြောကိုယ်ရနေဆိုလို့ချင်းဥဒ္ဓဇာတာအဲဒီမန်းလေးကိုမန်းလေးသွားဝေးရသွားပါလိမ့်မယ်မသွားခင်လည်းရှိရနေမှာဒီမှာယောဂီနှုတ်ဆက်ကြရပါတော့ဒီယောဂီတွေလည်းအဒီနေမှာကြတော့နေအောင်သူသာပြီးတော့ရှိရနေမှာသူသာတာဆက်ပြီးတော့ဟောလိမ့်မယ်အဲဒီနေ့ကလည်းဘုညက်ဒီရင်ပုဂ္ဂိုလ်ပြောတယ်ပြီးပါတယ်ဘုညက်ပြောမှပို့ပြီးတောင်းမှဘုညက်ကပြောတာလေဒီနေ့ဒီရတော့ဒီဒီမဲရဲကြောင်ဆိုတော့တင်းနေကြမှာဆက်ပြီးတော့ဟောရအောင်အဲဒီပြုတဲ့ကုသိုလ်ကောင်းမှုတွေဒါနကုသိုလ်တွေရှိတယ်သီလကုသိုလ်တွေရှိတယ်သီလကုသိုလ်တွေမေတ္တာဘာဝနာလေးတော့ပွားလိုက်ဦးမှနဲ့တူတယ်ဘာဝနာကုသိုလ်ခုနအတုပဘာဝနာကုသိုလ်တွေကဝိပဿနာဘာဝနာကုသိုလ်အတုပဘာဝနာကုသိုလ်တွေတော်တော်ပွားခဲ့မေတ္တာဘာဝနာလေးလည်းပွားကြတယ်မေတ္တာရာဟုလဘာဝနာဘာဝေဟိမေတ္တာဘာဝနာပွားတဲ့မေတ္တာဘာဝနာပွားလို့ရှိရင်ပြင်းတယ်ဗျာပါရဒေါသတွေကင်းတယ်အလုံးသားတွေပါလေနဲ့ဆမ်းမှာဆမ်းမှာကြောင့်ဖြစ်တယ်ပေါ့တချို့လည်းပဲသိညာနှွင်းဆိုတဲ့သတ္တလို့စားယူပြီးတော့သူပြင်းမေတ္တာဘာဝနာလေးပွားကြတယ်ကနေမေတ္တာဘာဝနာလေးတော့ပွားအောင်ပြီးတော့မှကုသိုလ်တွေအမျှဝေပြီးတော့တရားသိညာလားအာလောကတ္တဝါတွေဘေးရန်ကင်းကြပါစေစိတ်ဆင်းရဲကင်းကြပါစေကိုယ်ဆင်းရဲကင်းကြပါစေကိုယ်စိတ်နှစ်ပါးသံသာစွာနဲ့ခန္ဓာဝန်ကိုရွတ်ဆောင်နိုင်ကြပါစေမိမိတို့ခန္ဓာဝန်ရွတ်ဆောင်ရတာ၄တယ်သိချာစဉ်းစားခြင်းသိချာ၄ပါတယ်ဇာရီ၊တောက်ရီ၊နေရီ၊ထိုင်ရီ၊ဝူရီ၊ပေါင်းတင်ဆက်ဆံရီသက်သာရာအရေးအများကြီးရှိပါတယ်လူတို့ကလူတို့ကအများကြီးရှိတယ်ဒီရင်တိရစ္ဆာန်နေလည်းအများကြီးရှိတာတိရစ္ဆာန်နေမှာသာသနာ့ကျေကောင်းတာဒီလိုစာရေးတော်ရေးတောင်းလေးကြကြတယ်အသာတော့ချာရင်ချာရင်နဲ့ဘေးရန်အန္တရာယ်ကအများရန်ရှိနေတော့သူတို့ဘေးရန်အန္တရာယ်ကိုအများရန်ကြောက်နေရတယ်တတိတိတလန်းလန်းနဲ့ဒီထဲကနေပြီးတော့စာလေးတွေဆရာပြီးတော့စားကြကြသနာကျေသိကောင်းနေလို့အင်းအားနည်းတဲ့သတ္တဝါတွေသိကြောက်ကြရတယ်မှာသတ္တဝါတွေဒီသနာကျေမနာကောင်းပါလေဒါတော့အန္တာဝန်ရွတ်ဆောင်ရတာတောင်းလေးတယ်တဲ့ဒီတကွာမဟုတ်ဘွာတိုင်းဘွာတိုင်းဒီလိုဆောင်းနေကြတာအဲ့ဒီလေးတဲ့ခန္ဓာဝန်ကိုမပင်မပန်းချမ်းချမ်းသာသာနဲ့ဆောင်နိုင်ကြပါစေလို့ကမေတ္တာပို့ရတယ်။အာလောဘတ္တဝါတွေဘေးရန်ကင်းကြပါစေ။သိစင်ရဲ့ကင်းကြပါစေ။ကိုစင်ရဲ့ကင်းကြပါစေ။ကိုယ်သိနေပြသံသာစွာနဲ့သံသာ
နာဝံကိုဒါပေါ်တဲ့စိတ်ကလေးတွေနောက်ကနေပြီးရှိရင်ဝိပဿနာဖြစ်ပါတယ်အာလုံသတ္တဝါတွေလို့နှလုံးသွင်းတဲ့စိတ်ကလေးကအာလုံသတ္တဝါတွေဆိုပြီးတော့မရှိဘူးကြားတာတွေလည်းမရှိဘူးကြောက်သွားမမြဲတဲ့တရားတွေလည်းအဲဘေးရန်ကင်းကြပါစေလို့ဆိုလိုက်တဲ့မေတ္တာဘာဝနာစိတ်ကလေးကလည်းပြီးရင်မရှိဘူးအတန်တွေလည်းမရှိဘူးကြားတာတွေလည်းမရှိဘူးဘုံလုံးကြောက်သွားမမြဲတဲ့တရားတွေဒါကြောင့်ရုပ်ဆိုတဲ့စိတ်ရောရုပ်ဆိုတဲ့အမှန်တွေရောယူရင်းယူရင်းပြောက်ပြောက်သွားတာလေးနောက်ကလာရှိမှလည်းဝိပဿနာလည်းဖြစ်ပါတယ်သမထနဲ့ဝိပဿနာတွဲတာပေါ့လေယူကနာတာဆိုတာပြောတာလေအစုံစုံတွဲပြီးတော့ဝိပဿနာသမထနဲ့ဝိပဿနာတွဲပြီးတော့ဒါလည်းကောင်းပါလေဒါပြီးလို့အောင်ပြုရမယ်ဒီကအာလုံသတ္တဝါတွေဆိုရတာနဲ့ဆိုတဲ့စိတ်အပန်းတွေပြောက်သွားတာနောက်ကလာရှိပြီအဲဘေးရန်ကင်းကြပါစေဆိုလိုက်တာနဲ့ဆိုလဲစေနှလုံးသွင်းတဲ့စေအဲရုပ်တဲ့အပန်းတွေကြောက်တော့တာနောက်ကလိုက်ပြီးဆိုဝိပဿနာလည်းပြည့်စုံသွားမယ်အားလုံးဘဒ္ဒဝါတွေဘေးရန်ကင်းကြပါစေစိတ်ဆင်းရဲကင်းကြပါစေကိုယ်ဆင်းရဲကင်းကြပါစေစိတ်နှပြသမ္မာစွာနှင့်အနာဝံကိုလက်ဆောင်နိုင်ကြပါစေအားလုံးဘတ်တော်တွေဘေးရန်ကင်းကြပါစေကိုယ်ဆင်းရဲကင်းကြပါစေစိတ်ဆင်းရဲကင်းကြပါစေကိုယ်စိတ်နှပြသမ္မာစွာနှင့်ခန္ဓာဝံကိုဆွတ်ဆောင်နိုင်ကြပါစေအားလုံးဘတ်တော်တွေဘေးရန်ကင်းကြပါစေစိတ်ဆင်းရဲကင်းကြပါစေကိုယ်ဆင်းရဲကင်းကြပါစေကိုယ်စိတ်နှပြသမ္မာစွာနှင့်ခန္ဓာဝံကိုဆက်ဆောင်နိုင်ကြပါစေ။ယနေ့ဖို့၌ကျွန်ုပ်တို့ဤသူပွားများအာထုတ်အပ်သောဒါနာကုသိုလ်သီလကုသိုလ်ภาวนากุศลเตียฮอจีนธรรมเทศนากุศลเตียนาจีนธรรมตวนากุศลอัสสิรดีก้าวหมู่อปองอินะโพภาระโกอมิยภาเตียธรรมโรอาลกาသွေမျိုးတို့အား၎င်းဒီရနိုင်ရောက်ရှိနေသောလူပရိသတ်အပေါင်းနတ်ပရိသတ်အပေါင်းတို့အား၎င်းကျေဥစွာသုသတိံအမြဘေဝေပါကုန်၏မြတ်ဘေးဝေပါကုန်၏မြတ်ဘေးဝေပါကုန်၏အလုံးစုံသောသတ္တဝါအပေါင်းတို့အားလည်းမြတ်ဘေးဝေပါကုန်၏မြတ်ဘေးဝေပါကုန်၏မြတ်ဘေးဝေပါကုန်၏အ
မိယဖာဆရာသမားတို့မှစ၍အလုံးစုံသောဘဒ္ဒဝါပေါင်းတို့သည်ကျွန်ုပ်တို့ပြုသောကောင်းမှုရဖို့ကိုအညီမျှရကြ၍ကိုယ်စိတ်နှစရာခံသာကြသည်ဖြစ်ပါစေကုန်သတည်း